အနုဂဟံကတဝါသီလံတိထမိဗန္တိယမံဝရာမိတံဝရိထနမောတတဗဂဝါတောထတောသမ္မာသမ္ဗုဒ္ဓတရုပ်စုပူဇော်လိုက်တာဒဂါရမတွေအဲ့ဒီရုပ်စုမှုကဘာအဓိပ္ပာယ်များရှိကြလဲအဟံဘာနေတိတရဏိနာတာပိစသီလံတမယံစာမိအနုကံကတဝသီလံဒေထမေဘန္ဒီလို့မဆိုးလိုက်ဘူးလားအဲ့ဒါဘာ၄တဲ့လဲဒီဘသူဘာအဖြစ်ဖြစ်ဘောဟောဘာမှမသိဘူးနဲ့ဆိုခဲ့တာအေးအဲ့ဒါပဲသီလယူတယ်ဆိုတာဘာမှမသိဘဲယူတော့ဒီယူတဲ့သီလကဘာမှမသိတဲ့သီလဖြစ်မှာဘောအဲ့ဒါကြောင့်မလို့တို့မြန်မာနိုင်ငံမှာအနိုင်မဲ့ယတနာဟာတန်ဖိုးမရှိသလိုနော်နှိမ့်မြုပ်နေပြီးတော့တန်ဖိုးမဲတဲ့ကာမဂုဏ်တွေကရှေ့တန်းမှာတထောင်းထောင်းထားလူစားနေရအဲ့တော့ဥသိရှိမှတရားမနာမိရှိဖို့နိုင်ယောဂီတို့ဥသိရှိကဘာတောင်းတာလဲဆိုတော့ဥသိင်းတို့အမြဲတမ်းဆင်မြန်းထားတဲ့ဖရာတရားတန်ခါယရဏသုံးပါးနဲ့တကွ229တဲ့သိက္ခာပုရိယ5ပါးသီလဖရာတပြည့်တို့ကချင်းမြင်ပါပေးပါဒိဋ္ဌပေးပါပေးပါလို့မတောင်းလားတောင်းနေဆိုတာဒကာဓမ္မတွေရှိလို့တောင်းတာလားမရှိလို့တောင်းတာလားမရှိသေးလို့တောင်းတာလားရှိလို့တောင်းတာလားမရှိသေးလို့တောင်းတာအဲ့လိုဆိုမရှိသေးလို့တောင်းတဲ့သဘောတွေကိုဦးဇင်းကအခြေခံလေးတွေရှင်းပြသွားမယ်အဲ့ဒီမော့ယရဏဆိုတာမိမိတို့ရဲ့ကိုယ်ကိုယ်ရာအားထားရာပေါ့မိမိရဲ့ဒုက္ခဖြစ်လာလို့ရှိရင်ထိုဒုက္ခကိုကယ်တင်ရအဲ့ဒီကယ်တင်ရဖြစ်တဲ့အနိုင်မဲ့ယရဏအဲ့ဒီယရဏဟာဖရာတရားသံဃာယရဏတဲ့ဒါပေမဲ့အဲ့လိုပြောကြပြီနဲ့နကလေးတကြသားလောက်ရွှေတကြသားလောက်ကြောက်လေးတဝင်းလောက်မှကိုကတန်ဖိုးမထားနိုင်ဘူးဖြစ်ဦးသိင်းပြိမဲ့ယတနာကဒကာဓမ္မတွေနတ်ပြည်တရားပြည်မြမပြည်မှာရှိလားဘုရားတရားနတ်ပြည်မှာသွားပြီးတော့တဏှာကုံယူလို့ရလားမရပါဘူးမြမပြည်မှာရောရရလားနတ်တိတရားတွေမြမတွေရောလူပြည်လာယူလို့ရလားမရပါဘူးယူကျင်တိုင်းလဲယူလို့မရဘူးတဲ့နော်နတ်တိတရားတွေမြမတွေဟာကိုတဲ့ဘုံနေတကိုးတိကြီးပါတယ်ဆိုပေမဲ့သူတို့ဒီယရဏသုံးပါးကြတော့လာယူလို့ရလားမယူနိုင်ဘူးဟောပြီနော်အဲ့တော့ဒီယရဏဟာနတ်ကလည်းရှိခိုးရတယ်တရားကလည်းရှိခိုးရတယ်မြမာကလည်းရှိခိုးရတယ်ဆိုတော့ဒီယရဏဟာမထူးမြတ်ဘူးလားရွှေတွေငွေတွေကြောက်တံပရမများတွေစိန်တွေဘရက်တွေတိုက်တွေကားတွေရှိခိုးသလားရှိခိုးသလားရှိမခိုးဘူးအခုယောဂီတို့ဦးစင်းကိုရှိခိုးနေလားဘာပြီးလို့ရှိခိုးနေရလဲယရဏ3ပါးနဲ့229တဲ့သိက္ခာပုဒ်ထမ်းတော့လို့ရှင်းမခုံးနေဘူးလားရှင်းခုံးနေကြတာကဲကြည်ကြည်ဖြေကြအကယ်၍သမက်ကလေးသမီးရချောတော့သမက်ကောင်းရတယ်ဟာသူကတော့အရာရှိကြီးတော်တော်ကြီးတဲ့အရာရှိရတယ်ဆိုတော့ရောက်ကမှဖြစ်သူကငါသမက်ကငါတဲ့အရာရှိတယ်ဆိုပြီးကြော့လားမကြော့ဘူးဟောပြီနော်သားကမူးယူးနေပြီနဲ့သာသနာဘုံတက်သွားလို့ယဟန်ပြစ်သွားရင်ဘေးကမကြော့ဘူးလားကြော့တာဘာဖြစ်လို့ကြော့တာလဲကိုယ်ကသိက္ခာမရှိဘူးသားကသိက္ခာရှိလို့ဟောပြီနော်သီလသိက္ခာတဲ့သိက္ခာဖရာတရားတန်ခါယရဏယရဏသိက္ခာနှစ်ခုပေါင်းပြီးတော့ယူတော့မှာအဲ့တော့သီလမရှိတဲ့သဘောသီလဆိုတဲ့သဘောလေးကိုအနည်းငယ်ရှင်းပြဖို့အကယ်၍ရက်ခွဲထမမောင်ဥမြဆိုတဲ့ပုဂ္ဂိုလ်ကသားမောင်လားတယောက်ရှိတယ်ဆိုတော့သားမောင်လားမူယူတော့စာပြောပါအဲ့လိုနေတဲ့ဩဃာဟိကဖေးမိဆုံးမလို့မရဘူးအဲ့ဒီအချိန်မှာဖေးဖြစ်တဲ့လူကသူ့ရဲ့တငယ်ချင်းတွေနဲ့တိုင်ပင်ပြီးတော့ငါသားကတော့ဖြင့်ငါတို့ဆုံးမလို့မရဘူးအဲ့တော့ရွာဦးเจ้าဆရာတော်ကြီးသွားပြီးတော့သင်္ကန်းလေးဝတ်ပြီးပြီဆရာတော်ဆုံးမခိုင်းရင်ကောင်းပါပဲလို့နောက်ဆုံးဆုံးမလို့မရတော့သိုးပေတီလာတော့ဒကာဓမ္မတွေဘယ်ဟူလာဖို့เจ้าဖို့တယ်ဒါကြောင့်မလို့เจ้าဆိုတာမကောင်းတဲ့အရာထားတာလားမသိပါဘူးဟင်မကောင်းကြောင်းဘို့လို့ပြောကြတယ်နော်တကယ်တမ်းကျတော့သံဃာတော်တွေဟာအခုခမရတို့တောင်းတဲ့အချိန်ပေးဖို့ကရုံတုံးပြီးညနေသားငတ်ခံပြီးသီလတွေထမ်းနေရတယ်ခမရတို့လူရင်းနဲ့ကြပေးပါအောင်ဖေဟာပေးပါအောင်ဖေဟာဒေတာပေးပါအောင်ဖေဟာဆိုလာတောင်းတောင်းတဲ့အချိန်အစဉ်နဲ့စောင့်နေရတယ်ခမရတို့သားရီသမီးတွေဆိုးတဲ့ပေတဲ့အခါဆုံးမဖို့စောင့်နေရတယ်သားရီသမီးတွေကိုသာသနာပေါင်းကိုသာသနာအမွေလိုချင်တယ်ဆိုတော့ပေးဖို့အတွက်စောင့်နေရတာနော်အစားချောင်းလို့ကြောင်းမာနေတာလားစောက်ပေးမလို့စောက်နေရလားပေးမလို့စောက်နေတာဒီယရဏကြီးဟာဘယင်ကြီးရှိမှသွားတောင်းလို့ရလားမရဘူး UK တို့ United တို့ပါရလားမရဘူးမရရလဲ
သာသနာကိန်းနဲ့မြန်မာနိုင်ငံသံဃာတော်တွေရှိတဲ့နေရာမှာမှဒီရဏာကရတယ်။သီလတွေဘေးပါဘေးပါဆိုတာဒီပုဂ္ဂိုလ်တွေကမှပေးရတာ။ဟုတ်ပြီနော်။အဲ့တော့ဒကာဓမ္မတွေခုနကမောင်မြတ်ကိုဥမြတ်ကသူ့သားမောင်လာကိုသုံးမပြီးတော့မင်းဆရာတော်ကြောင်သွားပြီးတော့နှစ်လသုံးလလောက်သင်္ကန်းဝေးလို့ပြောတော့အဲ့ဒါဆဲရဲစုရဲထိုးရဲကြည့်ရဲမဲ့ခေါ်သွားတာပေါ့။ဟိုလဲရောက်ကောကရုံတုံကရုံတုံပြီးတော့သင်္ကန်းလေးလက်ဝဲကြိုက်ပြီးတော့သန္တရာဝုဒ္ဒတော်မောဇနထာယဘုရားတပည့်တော်သန္တရာမောဝုချင်းတို့ဒီလင်္ကန်းကိုပြေးပါယူပါဆိုပြီးတော့ဘုရားတပည့်တော်သာသနာပေါ်ဆိုချီးမြှင့်ပါလို့မတောင်းမှန်ဘူးလားတောင်းတောင်းမှန်မှန်ယူရတာအဲ့လိုယူပြီးတဲ့အခါကျတော့တဏ္ဏဂုံနဲ့ဆေဘာသီလလည်းပေးလဲပြီးတော့မောင်လဆိုတဲ့နာမည်ဗုဒ္ဓဦးသားကနေပြီးတော့ဝိမလဆိုတဲ့နာမည်ပြောင်းလိုက်ပြီအဲ့တော့မောင်လဆိုတဲ့ပုဂ္ဂိုလ်ရှိသေးလားဘာဖြစ်သွားပြီလဲဝိမလပညာလည်းပြောင်းသွားဘူးလားပြောင်းသွားတယ်သူ့ကောင်းမှရှိတဲ့ဆံမင်းတွေဟာသာသနာပေါ်ကိုယူသွားလို့ရလားဘာဖြစ်လို့လဲသဘင်းရှိရဲ့နဲ့သင်္ကန်းဝင်လို့ဘာဖြစ်လို့မရတာလဲမသိဘူးနာကြီးဝယ်၄နာရီလောက်ထားပြီးတော့အဲ့ဒါကိုတဲ့အမေဖေးရထားပြီးဓမင်းချက်ထားလို့အဲအဲ့တော့မှမထခြင်းလည်းထားမသွားခြင်းလည်းသွားယုံရတယ်လေမျက်နာအောင်မကြရင်မဲအောက်ကြခံရတယ်ကိုရောစိတ်ကောစဉ်းစားရစဉ်းရတယ်အဲ့ဒီလိုကာယကာမဂုဏ်တွေအဲ့ဒီလိုအစင်းရခံမှသာလင်ပတ်ဆံရမယ်ပတ်ဆံရမှစောင်းနေဝယ်စရာချမ်းစရာကြည်စရာမြင်စရာတွေသုံးဆောင်လို့ကာမဂုဏ်တွေရမှာအဲ့တော့ကာမဂုဏ်ကိုရဖို့ဆိုတာကလောဘဒေါသမောဟနဲ့ရင်းရတယ်ထိုလောဘဒေါသမောဟစီအာဟုသူတရားအဲ့ဒါဆိုဓမ္မတွေအာဟုသူတရားနဲ့နေကြတာလားကုသူတရားနဲ့နေကြတာလားအာဟုသူတရားနဲ့နေကြတယ်လေကိုယ့်အကူသိပါပခုံးတဲ့ဘက်ကြားခေါင်းပေါက်တိုင်းလူကလို့မထင်လိုက်ပါနဲ့ငါတို့ဒီလိုနေလို့တိုက်ကလေးတွေနဲ့နေလို့ခြံလေးရလို့ငါတို့တော့ဈေးကြပြီမအောင်မင်းနဲ့ဟုတ်ပြီလားငါတို့နေတဲ့စိတ်ကအာဟုသူတရားနဲ့နေပါလားသူတော်ကောင်းမကြိုက်အရိယာတွေမကြိုက်တဲ့ဥစ္စာတွေကိုငါတို့ကရှည်တန်းတင်ပြီးဖဲ့ပြဲနေကြပါလားပြန်ရဆိုင်ရပါလား तू ကတော့ဘယ်ရပြီငကရပြီတိုက်ကြီးနဲ့စီးတဲ့ဖဏကဘလောက်တန်းစီးတာနော်မိကကကိုရီးယားမိကနဲ့ရှော့ပြီးတော့အဲ့ဒါပဲအထင်ကြီးနေအဲ့လိုအထင်ကြီးတဲ့အလုပ်ကိုမျက်စွာဖျားကြိုက်သလားအဲ့တော့ဒုဒကာဓမ္မတွေဖျားကိုကွယ်ပြီးတော့ဖျားမကျက်တဲ့လို့လုံးမနေပြရဘူးလားဒါဟုတ်သီထားဟောပြီနော်အဲ့လိုဆိုခုနကတော့မောင်လာလူဘဝနေပြီးတော့သာသနာဘုံသူရောက်တယ်ဆိုတာဘာကိုသတ်မှတ်တာလဲတရဏဂုံ၃ပါးနဲ့၁၀ပါးသီလစင်မြန်းလိုက်တာကိုဘာခေါ်လဲသာမဏေတို့လူဗုဒ္ဓဘာသာတွေသိရောသိရလားမသိလူဘဝကနေပြီးတော့မြတ်တဲ့သာမဏေဘုံတို့ရောက်သွားတယ်ဆိုတာဘာနဲ့မြင့်တင်လိုက်တာလဲသိဘူးတရဏဂုံ၃ပါးနဲ့၁၀ပါးသီလကိုယူပြီးတော့မြင့်တယ်မဟုတ်ဘူးလားတရဏဂုံနဲ့၁၀ပါးသီလယူပြီးတော့ဒီဘက်ကလူလို့ပြောမလားသာမဏေလို့ပြောမလားအဲ့ဆိုဖေဖြစ်တဲ့လူကအဲ့ဒီချိန်မှာသားကိုထိုင်မကြတော့အောင်လားဘာဖြစ်လို့ကြတော့တာလဲဖေကသိက္ခာမရှိဘူးသားကသိက္ခာရှိတော့သိက္ခာရှိတာတော့အဲ့တော့မှသိက္ခာမရှိတဲ့လူကရှစ်ခိုးရတာဟုတ်ပြီနော်အကယ်၍ဘယင်ကြီးနဲ့တွေ့တော့ကဘယင်ကြီးနဲ့တာမဏေနဲ့တွေ့ရင်ဘယင်ကြီးကတာမဏေကိုကြောက်ရလားတာမဏေကဘယင်ကြီးကိုကြောက်ရလားဒါဖြင့်ဘာဟုသတ်မှတ်ပြီးကြောက်တာသိက္ခာတဏ္ဏဂုံ၃ပါးနဲ့၅ပါးသောသိက္ခာစိန်ဘယင်ကြီးနှရှိတာကိုရှစ်ခိုးတာလားဘယင်ကြီးဆိုပြီးရှစ်ခိုးတာလားဟုတ်ဘူးနော်ကုမ္ပဏီကြီးစေခုပိုင်တယ်ဆိုပြီးရှစ်ခိုးလိုက်တာလားမဟုတ်ဘူးမြတ်လာတဲ့နော်နေမူပြောင်မူရမချောင်ရှားကြလည်းမလို့နေဟိုနေဒီနေလို့လိုက်ရှားကြလည်းမလို့ငွေရင်းကြီးကြလည်းမလို့ပဲနဲ့ယူလို့ရတဲ့အလွန်မှမြတ်တဲ့သီလသိက္ခာအဲ့ဒါကြတော့အခုကတော့ဒေတာပေးပါမရှိဘူးတဲ့အခုမရှိတော့ကြုတ်ပေးရအောင်ပါဟုတ်ပြီလားအဲ့တော့မှမြတ်တဲ့ဘဝယုံနေတဲ့ဘဝနေပြီးတော့တာမဏေဆိုတဲ့မြင့်တဲ့ဘဝရောက်လာတာဘဝမြင့်တင်တာဘာကမြင့်တင်လိုက်တာလဲယုံရာရှိကြီးကမြင့်တင်လိုက်တာလားပခုံးကဘာကြီးကမြင့်တင်လိုက်တာလားသီလကမြင့်တင်လိုက်တာလားအဲမြင့်တာဘာမြင့်မှန်းမသိဘူးဟောပြီနော်မြင့်နဲ့မြင့်ပေးတဲ့အရာသီလကြတော့တန်ဖိုးမရှိသလိုလိုအလကားပဲအောင်မိတာအေးအဲ့တော့မှနေရဘဝနေမြင့်ရဘဝရောက်ချင်းရင်ဘာလုပ်မလဲနိုင်ငံညာသွားမှာလားစင်ကာပူသွားမှာလားဩသီလစောက်တည်ရမယ်ဟောပြီနော်အဲ့တော့ဘဝမြင့်ရင်သီလစောက်တည်ရမယ်ယရဏသုံးပါးနှလုံးသားထဲမှာဓမ္မနာထားရမယ်အဲ့ဒီကနေပြီးတော့နောက်နေ့လဲကြရောတိမ်တက်တော့
ကရကတံဃာ၅ပါးနဲ့ကမ္မဝညက်မြတ်စွာဘုရားရဲ့အဲသားတော်ယဟန်အဖြစ်229သတိခါဘုထမ်းလိုက်တဲ့ခါကျတော့သာမဏေဘဝနေပြီးတော့ဘယ်ဘဝပြောင်းသွားပြန်ပြီလဲယဟန်ဘဝပြောင်းမသွားဘူးလားဘဝပြောင်းပြောင်းမသွားဘူးလားဘဝပြောင်းပြီးတော့နေပြီးပြောင်းသွားတာလားမြင့်မြတ်ပြီးပြောင်းသွားတာလားဩအဲ့လို့ဆိုဘဝပြောင်းခြင်းရင်ဘာနဲ့ပြောင်းမလဲသီလနဲ့ပြောင်းမယ်ဟုတ်ပြီလားသာမဏေလည်းယရဏရှိတယ်ယဟန်လည်းယရဏရှိတယ်လူလည်းယရဏရှိတယ်အခုကတော့မရှိသေးဘူးပြရအောင်ပါအဲ့လို့ဆိုရင်မြတ်တဲ့ဘဝမြင့်တဲ့ဘဝဟာဘာကိုမြင့်ဖြင့်တင်လိုက်တာလဲဆိုတော့ဘယ်အရာမှမဟုတ်ဘဲနဲ့မိမိရဲ့နှလုံးသားထဲမှာစောင့်ထိန်မှုဆိုတဲ့အမြင့်မြတ်သိခါကသာလင်ဘဝကိုမြင့်တက်စီပါလားအဲ့တော့ဒီမှာတရားနာတဲ့ယောဂီတွေဥစဉ်မေးကြည့်မယ်ခမရတို့သေရင်အပေလေးပါလွတ်ပြီမို့လို့မြတ်တဲ့လူဘဝနတ်ဘဝရောက်မှသေကြနေလို့အေးဆေးဆေးလေးနေကြတာလားမသိဘူးဒုနနေကြတာနော်သေကြပေါ့ဥမာလူဟာသိန်းလင်းငါရှိရတထောင်တထောင်ရပြီးတော့ဝင်ငွေရနေတဲ့ပုံပုံဆိုတော့အေးဆေးဆေးပေါ့အချိန်တန်ကိုရီးယားကားလေးလာလိုက်ကြည့်လိုက်ရုပ်ရှင်လေးကြည့်လိုက်ဘောလုံးဘောလေးကြည့်လိုက်ပေါ့မကြည့်ဘူးလားကနောက်ပိုင်းမှာပြပြဝဝချမ်းသာနေပြီဆိုတော့အေးစေးစေးနေပြီကောင်းကောင်းမွန်ခံစားတာတော်ပါသေးရဲ့အခုကယောဂီတို့သေရင်နောက်ဘဝအပေလေးပါလွတ်ပြီလို့အာမခံတဲ့ပုံကိုရှိလားမရှိဘူးယုံနေတဲ့ဘဝကိုတော့ရောက်မှာတော့သေကြတယ်လူချမ်းသာနဲ့ချမ်းသာရပါမယ်လို့အာမခံချက်ရှိလားဒါကိုမေးကိုယ့်ကိုဒါကိုမေးဒါကိုစေးဟုတ်ပြီလားဟိုဟာကဘာဖြစ်တယ်ဟိုလူတွေကဘာဖြစ်တယ်ပြောမနေငါဘာဖြစ်တယ်လဲလို့ကိုယ့်ဟာကိုယ်ရာစေငါဒီသေရင်အပယ်လေးပါသွားမှာလားအထက်ဆံပြီးတော့ပဲသွားမှာလားအဲ့ဒီသွားမဲ့အလုပ်ကိုရှည်တမ်းမတင်မဲနဲ့ခဏတာလေးကိုဘဝလေးမှာရတာလေးနဲ့ကျင်းနာမရတော့လဲအဲ့ဒါဆိုးကြတိုက်ကြခိုက်ကြလူကြနော်အဲ့ဒီဩကြဟိတ်ကြနဲ့ဖြစ်နေကြတာဘဝနောင်ရေးအတွက်ထဲမတွက်ကြဘူးအဲ့လိုဆိုတရားဓမ္မတွေနောက်ဆုံးတော့အဲ့ဒီဥပ္ပမလကနှစ်လလောက်နေတော့ဆရာတော်ဘုရားရဲ့အဆုံးအမနဲ့ယဉ်ကျေးသွားတော့တပည့်တော်လူထွက်တော်မယ်ဗျာအလုပ်တွေအားလည်းရှိတယ်ဆိုတော့ဒီပုဂ္ဂိုလ်ဘာပြန်လုပ်ပြရဟင်သိက္ခာမချလိုက်ဘူးလားသိက္ခာမချပဲနဲ့ခမရတို့ရက်ွက်ထဲနေလို့ရရဲ့လားမရဘူးခမရတို့ကသိက္ခာမရှိတဲ့အရာမလို့သိက္ခာရှိတဲ့ပုဂ္ဂိုလ်တွေနဲ့မတန်ဘူးမယုံရင်စမ်းကြည့်ပေါ့ခင်ဗျားတို့လာခဲ့ပြီတရားဝဲပြီးကြောက်ကြောင်းမှာအလကားတလကျွေးနေမနေမလား အလကားကျွေးပြီးထားမှာပါကျွေးနိုင်ပါလေလာနိုင်မှမလားမစကားလာလို့ဘုန်းကြီးတခါတလေမှတနေ့မှတခါလာတနားနေ့နားလောက်စကားပြောဒီလိုပြန်မယ်ဗျာဘာလို့ပြန်တာလဲမနေအပ်တဲ့အရာကိုယ့်တဲ့မြတ်တဲ့အရာကိုကယုံနေတော့မြတ်တဲ့အရာမှာမနေနိုင်တော့နော်မိမိဒီကာမဂုဏ်နဲ့လိမ့်ကြံနေတဲ့ကာမသားကောင်ဖြစ်တော့ကာမဂုဏ်လွတ်တဲ့နော်သံဃာတော်တွေသာမရင်ရှင်သာမဏေတွေသီလရှင်တွေရဲ့ကာမဂုဏ်လွတ်တဲ့နေမိမှာခမရတို့ကာမဂုဏ်သားတွေမနေနိုင်ဘူးမနေနိုင်လို့ပြန်ရတာအော်ငါဒီလူချင်းတူပါလေသိက္ခာမရှိတဲ့ဘဝရောက်ပြီသိက္ခာရှိတဲ့အရာမှမနေနိုင်ပါလားအဲ့ဒီလိုသိရအဲ့တော့ဘဝယုံနေဖို့အတွက်229တွေတွေက219တွေနှုတ်လိုက်တော့10ပါးပဲမကြံဘူးလားကျန်တော့ဘယ်ဘဝပြောင်းသွားပြီလဲယဟန်ဘဝကနေပြီးတော့သာမဏေဘဝရှော့ချသွားသည်ဟုတ်ပြီလားရှော့ချလိုက်တာကဘာနဲ့ရှော့ချလိုက်တာလဲဩသီလနဲ့ရှော့ချလိုက်တာမြင့်မြတ်တာကလည်းဘာနဲ့မြင့်မြတ်လိုက်တာလဲသီလနဲ့မြင့်မြတ်လိုက်တာမြင့်တယ်မြတ်တယ်ဆိုတာဘွယ်ကြီးကိုပြောတာလားသီလကိုပြောတာလားဘွယ်သူဂုံသူကြည့်ပြီးတော့တက်ကြီးကုမ္ပဏီကြီးနဲ့အရာကြီးကြီးလုပ်ပြီးတော့တဏ္ဏဂုဏ်နဲ့သီလမရှိအဲ့ဒါသိက္ခာမရှိတဲ့ဟာတွေပဲဟောပြီနော်တဏ္ဏဂုဏ်မရှိယရဏမရှိသိက္ခာမရှိတဲ့ပုဂ္ဂိုလ်ကသိက္ခာမရှိတဲ့မှာပူညာပူညာဆူညာဆူညာနေရတာအဲ့ဒါသိက္ခာမရှိတဲ့ဟာတွေဦးဇင်းတို့သာသနာပေါ်မှာယဟန်နေပူညာပူညာရှိလားသီလရှိနေလဲပူညာပူညာလဲမရှိဘူးသိက္ခာရှိကြတာကိုဟောပြီလားသီလဆိုတာထိမ့်သိမ့်ကြတာကိုအဲ့တော့ယဉ်ကျေးကြတယ်သိမှုကြတယ်ကာမဂုဏ်ချင်းပြိုင်ကြသူ့နှက်ကနဲ့ကိုယ့်နှက်ကလည်းပြိုင်ကြမရှိဘူးနော်သူ့ကားနဲ့ကိုကားနဲ့သူ့တိုက်နဲ့ကိုတိုက်နဲ့ပြိုင်ရလဲမရှိဘူးနော်အကုန်လုံးဟာပြိုင်ခြင်းမဲ့ကာမဂုဏ်တွေကိုစွန့်လွှတ်ပြီးတော့မြတ်စွာဘုရားရဲ့သာသနာမှာနော်ပရိယတ်တိပฏิပတ်တိဆိုတာသာသနာအလုံးလုံးနေသိက္ခာရှိရှိအလုံးလုံးနေအဲ့တော့ဒကာနမတွေသာမဏေဘဝရောက်သွားပြီးဘဝနှိမ့်ကျသွားတယ်ဆိုတာဘာနှိမ့်ကျသွားလို့လဲ
သီလနေကြသွားလို့နော်တိုက်ကြီးဘွားနဲ့အောက်ဆင်းလာလို့မအောင်မင်းနဲ့နော်ရှိတာတွေရောင်းလဲရလို့တဲလေးနဲ့နေရလို့ငါသိက္ခာကြတယ်မအောင်မင်းနဲ့ဟုတ်ပြီလားအဲ့ဒါကမသိခင်ခဏအတိုင်းထွာကြတာတဲမှာနေပြီးတော့သီလသရဏဂုံနဲ့နေလို့ရှိရင်အဲ့ဒါမြတ်တဲ့ပုဂ္ဂိုလ်တိုက်ကြီးမှနေပြီးတော့သရဏဂုံမရှိသီလမရှိမာမာနတွေထောင်းထောင်းထားနေတာအဲ့ဒါသိရင်သွားမှာအောက်ကိုအဲ့လိုဆိုရင်တရားဓမ္မတွေဘဝအနိုင်မြင့်ဆိုတာသီလအနိုင်မြင့်တာပါတယ်ဒီသီလကမရှိတဲ့အရာရေရှားတဲ့အရာရေတူးလို့မရသလိုမဟုတ်ပဲနဲ့တို့မြန်မာနိုင်ငံကြီးမှာသီလကိုယူခြင်းတိုင်းယူဆောင်ခြင်းတိုင်းဆောင်တည်ခြင်းလို့ရတယ်ယတနာတွေကိုနှလုံးသားထဲမှာဌာပနာခြင်းတိုင်းတောင်းလို့မရဘူးလားရတယ်အဲ့လိုယတနာတွေပေါ်နေတဲ့အရာအဲ့တော့ကမှယတနာကိုတန်ဖိုးမသိကြဘူးအဲ့ဒီတော့ဆယ်ပါးသီလနဲ့ရောရထဲရွာထဲနေလို့ရလားမရဘူးရထဲရွာထဲမှာထိမ့်သိမ့်မှုမရှိဘူးမထိမ့်သိမ့်တဲ့ပုံကိုယ်တွေဆယ်ပါးလုံးမထိမ့်နိုင်ဘူးတဲ့နော်ကာမဂုဏ်စိတ်တွေမထိန်နိုင်ဘူးနေစာဂီတာဝါရိတာဝိသုကတသနာအဲ့ဓာတွေကိုမထိန်နိုင်ဘူးနန္ဒာလင်းကျင်ပန်းပါခြင်းဟာလာတီးမခြင်းမဟုတ်ခြင်းကခြင်းရက်ွယ်ထဲမှာရှိတယ်ရိတ်တာမှာရှိလားကြောင်းနေမှာရှိလားအဲ့ဓာတွေပယ်ထားတာကိုအဲ့ဒါဒီဘုက္ခောအဲ့လိုတီးခြင်းမဟုတ်ခြင်းကခြင်းဆိုခြင်းဆိုနော်စားခြင်းတောက်ခြင်းတော့ဘာလို့ရလဲဆိုထိန်ထားတဲ့သီလတွေက10ပါးတွေက5ပါးထပ်မနှုတ်အောင်လားလူဖြစ်တော့မယ်ဆိုတော့ဘယ်နှပါးနှုတ်လိမ့်လဲ10ပါးတည်းက5ပါးနှုတ်လိုက်တော့ဘယ်နှပါးကြံလဲ5ပါးကြံတော့သာမဏေဘဝမှာယက်တည်လို့ရသေးလားဘယ်ဘဝရောက်ွားလဲလူဘဝရောက်ွားပြီဟောလူဘဝရောက်ွားတော့လူတို့နဲ့မတန်တဲ့သင်္ကန်းချုပ်ခရအဲ့တော့လူဖြစ်တယ်ဆိုတာဘာကိုသတ်မှတ်တာလဲဟင်မေးပြီသာမဏေဖြစ်တာဘာကိုသတ်မှတ်တာလဲတရဏဂုံနဲ့10ပါးသီလယဟန်ဖြစ်တယ်ဆိုတာတရဏဂုံနဲ့229တဲ့သီလလူဖြစ်တယ်ဆိုတာခုနကတော့ဘေးဒေတာပေးပါမရှိဘူးဆိုတော့၅ပါးတည်းက၅ပါးထားနှုတ်လိုက်တော့ဘယ်ဘဝရောကြအောင်လဲယဟန်ဘွားက229က10ပါးကြာနှုတ်ချရတဲ့ကကြောယဟန်ဘွားနေသာမဏေဘွားရောကြမလာဘူးလားသာမဏေ10ပါးသီလတည်းက၅ပါးထားနှုတ်တော့ဘယ်ဘဝရောကြပါလဲလူဘွားရှော့ကြလူဘွားတွေက၅ဘွားထားနှုတ်တော့ဘယ်ဘွားရှော့ကြအောင်လဲ။ဟင်။ငကကြီးနဲ့ဘယက်ကြီးနဲ့စိန်ပြက်ကြီးနဲ့ဒေါခဏကြီးနဲ့ကောက်ကောကောက်ကောနဲ့အထဲမှာသီလာလည်းမရှိယရဏလည်းမရှိလူဖြစ်ပါမလား။လူဘွား၅ဘွားသီလာမရှိလူဖြစ်ပါမလား။မဖြစ်ဘူးပခုံးနဲ့ပကြခေါင်းပေါက်တိုင်းလူဖြစ်တယ်မထင်နဲ့။ခိုးတွေလည်းခန္ဓာ၅ဘွားပဲမဟုတ်ဘူးလား။မျက်စိလည်းပါတယ်နားနာလျာကိုပါတယ်ခိုးတွေလည်းကာမဂုဏ်ခံစားတယ်လူတွေလည်းကာမဂုဏ်ခံစားတယ်ခိုးတွေလည်းမကျေနပ်ကြိုက်တယ်လူတွေလည်းမကျေနပ်တိုက်တယ်ဟုတ်ပြီလားခိုးတွေလည်းကိုးစားသမီးတွေနဲ့ပျော်ပါပါသခြင်းဆိုတယ်ရန်သူလာရင်ကာဝယ်ဆောက်ရှောက်တယ်လူတွေလည်းဒီလိုပဲစီးပွားရေးပြည်လေလာလို့ရှိရင်ကာရဂူရီနဲ့တကြုံကြုံနဲ့ဆိုကြတယ်သားတွေအဖတွေဟုတ်ပြီလားအဲ့တော့သားသမီးတွေကရန်ဆွဲအန္တရာယ်ကိုကာဝယ်ကြတယ်အိတ်တရားကြီးလည်းအိတ်တယ်စားစရာကြီးလည်းစားတယ်ပျော်စရာကြီးလည်းပျော်တယ်သခြင်းလည်းဆိုတယ်ခိုးတွေလည်းရုပ်ရှင်ရိုက်တယ်မရိုက်ဘူးလားအဲ့လိုဆိုရင်ဘာထူးသလဲဟောပြီနော်ထူးတယ်ဆိုတာကတရဏဂုံ၃ပါးနဲ့၅ပါးသီလရှိတာမရှိတာဟောတာအဋ္ဌမဏဌံဇာနာတိတိမနှုတ်တော့အကြောင်းအကျိုးအကောင်းဆုံးကိုသိတာလူတဲ့ဟောပြီလားအော်ဒီသီလကင်းမဲ့ပြီလို့ရှိရင်ငါသည်လူဘဝမရက်တိမရက်တိတော့ဘယ်နဲ့တလိ္ဆံပိဋ္ဌာငရဲဘဝကြာပါရောလားလို့အဲ့ဒီလိုအကြောင်းအကျိုးကိုသိတာဘာခေါ်လဲလူအဲ့အတွက်ကြောင့်မကောင်းတဲ့ဘဝအပေ၄ပါးကြီးကိုကြာမှကြောက်တော့အပေလေးပါးကိုကာဝယ်ဖို့အတွက်သီလမဆောင်ထိန်ဘူးလားအဲအဲ့ဒီလိုသီလဆောင်ထိန်ပြီးတော့နေတာအဲ့ဒါမြတ်တဲ့ပုဂ္ဂိုလ်လောကမှာတခါခုနဥမြဆိုတဲ့ပုဂ္ဂိုလ်ကရက်ွက်ထဲမှာတင်းသလောက်ချမ်းသာတယ်သူ့အထက်ချမ်းသာတဲ့ပုဂ္ဂိုလ်တွေသူ့အထက်လွန်ကြီးတဲ့မြို့နယ်ရာအရာရှိတွေလည်းသူကဆက်ဆံနေရက်ွက်ထဲမှာရှိတဲ့ဆိုင်ကားသမားတွေနဲ့ဟောမြင်းလေသမားတွေလည်းသူကဆက်ဆံနေအဲတချို့မူးတဲ့ယူတဲ့ကောင်တွေလည်းခင်မင်းတွေရတယ်ပေါ့လေတနေ့အဲ့ဒီပုဂ္ဂိုလ်ကအလှလုပ်တဲ့အခါကျတော့အပေါင်းသင်းနေအကုန်လုံးဖိတ်တဲ့ကအရာရှိတွေရောချမ်းသာတဲ့ဘုလိုပုဂ္ဂိုလ်စိုက်ကားသမောင်းမြင်းလေသမားရောနော်ရက်ွက်တဲ့တောင်တော်မူးတဲ့ပုဂ္ဂိုလ်ရောခင်မင်းသူပေါင်းလာတာဟုတ်အကုန်လုံးတကကြီးလာရေးဆိုပြီးဖိတ်ကြအဲ့လိုဖိတ်တဲ့ခါကျတော့တထေးကြီးလာတဲ့ခါကျတော့အိရှင်ကနော်ခွေးကလေးကနေပြီးတော့လန့်ကြိုတယ်ပေါ့တကကြီးအထက်ကိုကြွားပါအထက်နာကြွားပါလို့မခိုင်းဘူးလားမခိုင်းနေဘာဖြစ်လို့လဲအထက်နဲ့တန်နဲ့ဟလာယရနာ၄ရှိလို့ဟောပြီလားနောက်တကမျိုးနဲ့အရာရှိကြီးလာတဲ့အခါကျတော့အာတကယ်ကြီးနော်မိတ်ဆွေကြီးအထက်ကိုကြွားပါခင်ဗျာအထက်နားမှာနေပါမပြောဘူးလားသေပါတယ်
နောက်တကအယက်သမားစိုက်ကားသမားလေးလာတော့ဘယ်ထားလဲတကယ်ကြီးအထက်မှာနေပါလားအောက်မှာခဏနေကောင်းလို့ပြောလားအောက်မှာထားတာပဲဘာဖြစ်လို့လဲအောက်နဲ့တန်နဲ့အကျင့်စိတ်တွေမွေးထားတော့အောက်မှာနေရသည်အထက်နဲ့တန်နဲ့အကျင့်တွေယရဏအရင်းယရဏတွေအာနာတွေရှိတော့အထက်မှာနေရသည်အဲ့တော့ဒကာဓမ္မတွေအထက်နဲ့အောက်နဲ့ဘယ်လိုသတ်မှတ်မှာလဲဘယ်ဟာနဲ့သတ်မှတ်မှာလဲဆိုရင်ဘဝပြောင်းတဲ့အခါမှာစိန်ဘရကြီးနဲ့သတ်မှတ်လို့ရပါမလားလင်းဦးစားကားတွေနဲ့တိုက်တွေနဲ့ကုမ္ပဏီတွေနဲ့အရာရှိကြီးကိုသတ်မှတ်တာလားဘာကိုသတ်မှတ်တာလဲတရဏဂုံနဲ့ငါးပါးသီလဟောပြီနော်ခုနအလွန်ချမ်းသာတဲ့တရေကြီးကိုရှစ်ခိုးလို့ရလားဘယင်းကြီးရောရှစ်ခိုးလားအဲဝင်းကြီးရောရှစ်ခိုးလားမရှစ်ခိုးဘူးအခုပဲမူးယူနေတဲ့ကောင်ဖြစ်နေပြင်းနေပါစေတဏ္ဍာရကငါးပါးသီလယူပြီးတာနဲ့အဲ့ဒီပုဂ္ဂိုလ်မရှိခိုးဘူးလားပူဇာစပူဇာနေရတော့အဲ့ဒါရှိခိုးတိုက်တဲ့ပုဂ္ဂိုလ်ရှိခိုးတာဘာလို့ထိုက်တာလဲထိုက်တန်နဲ့တဏ္ဍာရကနဲ့သီလကိုခေါ်တာဟောပြီနော်အခုပဲမူးယူပြီးတော့သူအထိုးငါအထိုးဆဲနေကောင်ကအခုပဲတဏ္ဍာရကနဲ့ဆယ်ပါးသီလယူတာချက်ချင်းအဲ့ဒီပုဂ္ဂိုလ်ကောင်းထိုးရသေးလားအဖေဖြစ်သွားအရင်တော့ထိုးလိုက်ချဲလိုက်ဆဲလိုက်နဲ့တာမီလည်းဖြစ်သွားကုန်းကြော်နေရတယ်ဟောပြီလားချက်ချင်းပဲသီလရဲ့အစွမ်းပေါ်မလာဘူးလားအေးအဲ့တော့တရားဓမ္မတွေတဏ္ဍာကုံနဲ့သီလယူတယ်ဆိုတာပေါ့ပေါ့ရှော့ရှော့နဲ့ခဏမယူကြပါနဲ့တဏ္ဍာကုံသီလနဲ့နေကြပါတဏ္ဍာကုံသီလနဲ့ဖက်ပြီးတော့သေးကြပါဒီတဏ္ဍာကုံနဲ့သီလကမိမိရဲ့ဘဝချင်းပေါ်ချင်းဖက်ပါမိမိဒီပြစ္ဆုတ်ဘံမှာလဲချမ်းသာသေးတော့လဲချမ်းသာသေပြီးတော့လဲချမ်းသာတဲ့နေရာသွားမယ်ဟောသေကံဒီလဲကြာရောနမိတ်ဒီပေါ်လာရောဗျာနော်တိုက်ဒီကားဒီနဲ့အာယုံကာမကုံဒီနဲ့ຢາດູດີ ને ອ້າຍມາສိတ်ດີຫະຊ່ວຍນີ້ເດີ້ອຸປະດັນຊ່ວຍປີເດີ້ອ້າກຸດຸດີຍາເຕການນີ້ຈະເດີ້ຄ້ອຍນີ້ຈີດີລູເມຍຈີດີຫຼັ້ນຈີດີກາຍປີເດີ້ລາປີເດີ້ອ້າກູຈ້ວບໍ່ອ້າກູຈ້ວບໍ່ລາຂໍບີຫໍບີລະຄຸນະຕັນຕະນະກຸນແລະທີລາກູອະແຕນແລະເລປີເດີ້ຖິ້ງປີເດີ້ນີ້ດິນສောက်ຊောက်ນີ້ເດີ້ປົກກະຕີລຸຊິນນັບປານຍະຖາດີຫະຈະລາປີເດີ້ໂຄບົງກູລາວ່າຕົກຕີດາບົງກູລາວ່າຕາວລິນດາກູລາວ່າຫັ້ນລະຍາມາບົງກູລາວ່າအဲ့အလိုအပြည့်သူ့ဘုံလာပါငါ့ဘုံလာပါလို့မလာမခေါ်ဘူးလားခေါ်တယ်အဲ့လိုဆိုရင်အထက်ကလာခေါ်ခြင်းအောက်နဲ့တဏ္ဍာတွေစွန့်လိုက်ပါဟောပြီနော်ငါသည်ဆင်းရဲတာချမ်းသာတာဟာဘဝအတိတ်ကပြုခဲ့တဲ့ဒါနသီလဒါနပဲတက်တန်းရှိတယ်ဆိုတာကသီလပဲအဲ့တော့နောင်ဘဝချမ်းသာဖို့နဲ့နောင်ဘဝတက်တန်းရှိဖို့နောင်ဘဝမြတ်တဲ့နေရာရောက်ဖို့ဟာမိမိရိတ်ခါနဲ့မိမိစောင့်သိမှုမိမိရဲ့နှလုံးသားထဲမှာဌာပနာထားတဲ့ယရမယရနာမတပါအခြားမရှိပါလားလို့အဲ့ဒီလိုအကြောင်းအကျိုးကိုသိပြီးတော့မှတဏ္ဍုံနဲ့သီလကိုယူတဲ့အရာကိုတဒါနုတာတိသောတာပန်ပုဂ္ဂိုလ်ခေါ်တယ်။ဘာပုဂ္ဂိုလ်ခေါ်လဲ?တဒါနုတာတိသောတာပန်ဟုတ်ပြီလား?တဒါဆိုတဲ့ယုံကြည်ချက်နဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့ဘုရားတရားတန်ခါယုံကြည်ခြင်းဒီတရားမှတပါဒီဘုရားမှတပါဒီတန်ခါမှတပါဒီသီလမှတပါငါကိုနေရမှာမြင့်ရသူမြင့်ရမှာအမြင့်ဆုံးဖြစ်တဲ့နိဗ္ဗာန်သို့ဆွဲဆောင်တာအခြားမရှိတော့ပါလားဒီသီလဒီယရဏမတပါကိုးကွယ်ရအားထားရမရှိပါလားလို့ကဲတင်ရမရှိပါလားလို့အဲ့ဒီလိုပိုင်ပိုင်နိုင်နိုင်သိပြီးတော့စောင့်ထိန်းတဲ့ပုဂ္ဂိုလ်ကိုအဲ့ဒါကိုတရားနုတာရီသောတာပန်ပုဂ္ဂိုလ်လို့ခေါ်တယ်ဟုတ်ပြီလားလောကကြီးကိုမေ့ထားလိုက်ပါလောကကြီးကိုဘာလို့ရမလဲမမေ့လဲသေတော့မေ့မသွားဘူးလားအများတို့ကြောက်တော့မမွေးခင်တီဘောမင်းတို့မင်းတို့မင်းတို့လက်ထက်တုန်းကလည်းအဲ့ဒီနိုင်ငံမှာနန်းလွင်အရေးတွေနဲ့စူပွားပြီးပြဿနာတက်ပြီးစကားမပြောကြဘူးလားအဲ့ဒီပုံကိုယ်တွေရှိသေးလားမပြောတော့ဗဇတ်တွေပိတ်ငြိမ်းကုန်ပြီအင်္ဂလိပ်မြန်မာစစ်ပွဲမှာလည်းသူကနိုင်နေငါးရနိုင်နေနဲ့အဲ့လိုနိုင်တာတွေရှုံးတာတွေပြောကြအဲ့ဒီနိုင်တဲ့ကောင်ရောရှိသေးလားရှုံးတဲ့ကောင်လည်းအဲသူကဘလို့လော့မယ်အင်္ဂလိပ်ဘလို့တော်တန်းလာမယ်ဂျပန်ဘလို့တော်လာမယ်ဆိုတော့ပြဿနာတွေစီမံဆောင်ရွက်မှုတွေစီစဉ်မှုတွေတိုက်ခိုက်မှုတွေအဲ့ဒီကောင်တွေရှိသေးလားသွားပြီအကုန်ငိမ့်တာပဲဘာမှလုပ်မလဲအချိန်တန်း level ပဲအကုန်သွားမှာဟုတ်ပြီလားအခုလည်းဒုဒရာဓမ္မတွေဒုရောက်နေတဲ့ခေတ်မှာလဲသူများအကြောင်းမပြောနဲ့ကိုယ်အကြောင်းတာကိုပြောဟုတ်ပြီလားနောက်ဟာဒီတရားနာတဲ့ပုံကိုယ်ဒီအခုခေတ်အခုခါမှာအခုပြဿနာတက်တဲ့ပုံကိုယ်ဒီနောက်နှစ်ပေါင်းတရားကြရင်ရှိသေးလားသွားမှာပဲအကုန်သေးအကုန်ရက်အကုန်ပါဇပ်ပိတ်ဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့သို့တော်လည်းပဲမသေးခင်နေ့ကအာစိဏကံအဖြစ်လောကီအာယုံကာမဂုဏ်တွေဆွဲတဲ့ပုဂ္ဂိုလ်သည်အာဟုသူအာယုံဆွဲတဲ့အတွက်ကြောင့်အာဟုသူဘဝကိုရောက်တော်မယ်အဲ့ဒီတော့သူများနဲ့မညှိနဲ့
ရောက်ရဘဝမှာဘယ်ရောက်တဲ့ဘဝဖြစ်ဖြစ်ပြဿနာဆိုတာရှိမရှိဘူးလားဒုက္ခဒုက္ခနိဒံပတနာပိသမယောဒုက္ခအာပိဝိပယောဒုက္ခလောကထဲမှာနေရင်ဘယ်တော့မှမငြိမ်းချမ်းပါဘူးလောကထဲမှာမနေရင်ဘယ်တော့မှစီလုံးမှုမရဘူးပြုတ်ကွဲမှုတွေနဲ့အမြဲတမ်းတိုးနေမှာပဲကောင်းပြီတဲ့ယောဂီတို့မနေ့ကသမင်းစားတာတတ်တက်လို့စားသလားအသားငါးနေနဲ့စားတာအသားငါးနေနဲ့စားတာအစားခံနဲ့ကြက်တို့ဝက်တို့ဟာအပြည့်ရှိလို့ပုံမှန်တက်ပြီသေမင်းကြလို့သူ့ကိုသတ်စားတာလားအပြည့်မရှိဘဲနဲ့သတ်တာလားအပြည့်မရှိဘဲနဲ့သတ်တာလို့နာစရာကောင်းတော့ပဲရှိဦးမလဲဟုတ်ပြီနော်အေးအဲ့ဒီလိုပဲဒုက္ခာရမတွေအပြည့်မရှိဘဲနဲ့အသက်ခံရမယ်ဘဝမှာလွတ်မြောက်ဖို့လိုတယ်နော်အဲ့တော့အကျော်လောခံမဲ့ငရဲဘဝပိတ်တာဘဝတွေအဲ့ဒီမှာလွတ်ဖို့လိုတယ်ငါတို့တွေဒီလောဘဒေါသမောဟတွေထူပြောပြီးတော့ယန္တနာနဲ့သီလမေ့သမျှတော့ဒီပုံတွေသွားရတော့မယ်အဲ့တော့လူဘဝနေရတာခဏလေးပြောရင်းဆိုရင်နေရင်ထိုင်နေတနေ့ကုံသွားတာပါပဲတော်ကြမကြခင်အိုနာသေးသွားတာပါပဲအဲ့တော့ရှေ့ဆက်ရမယ်ဂီပုပ်ပိစကတဗုံညတာနောင်ဘွားနောင်ဘွားတွေမှာမျက်ရမျက်ရနေအမျက်ဆုံးနိဗ္ဗာန်ရောက်ဖို့အတွက်ပြင်ဆင်ဖို့လိုတယ်အဲ့ဒါပုပ်ပိစကတဗုံညတာဆိုတာနောင်ဘွားမရောက်ရင်အခုလိုဝိဘုဒ္ဓယုဂကအနတ္တသာသနာတပတ်ပြန်လဲနေတဲ့အချိန်မှာတဏ္ဍကုန်းတဲ့သီလတိဥသောယတနာတွေကိုနှလုံးသားထဲမှာဌာပနာပြီးတော့နေပြီးတော့သေဝိုင်းမမြတ်ဘူးလားအေးအဲ့တော့ဒကာဓမ္မတွေနှလုံးဌာပနာတကားလေးဖွင့်လိုက်ပါဦးဇင်းရှိရယတနာ၃ပါးပြီးမယ်ယောဂီတို့ကယတနာ၃ပါးနှလုံးသားထဲမှာဌာပနာကြသူသာသနာတော်နှစ်2555ခုနှစ်ကောဇာတက္ကိ1383ခုနှစ်နေတော်လိုက်ပြီးကျော်10ရက်20ရက်22လ2017အင်္ဂါနေ့ရွှေဘရောက်ရိမ့်မွန်အိမ်ယာတတိယအကြိမ်မြောက်ဓမ္မပူဇာသဘင်ဓမ္မဒါနအလှူရှင်ရွှေဘရောက်ရိမ့်မွန်အိမ်ယာမိသားစုကောင်းမှုနှင့်နဘတော်မိဘများအမှုထား၍ဥတင်ရွှေတော်အောင်မောင်ဝင်းမိသားစုကောင်းမှုတို့ဖြစ်ပါれမိဒီမှာအလူရှင်များနဲ့တကွကြွားရွေးတရားနာကြတဲ့အဘိဓိပောင်းသူတော်ကောင်းတို့အားပြန်လည်ဟောကြားမယ်တရားတော်မှာနောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးပြဿနာဘာတရားလဲနောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးပြဿနာအားဒါလေးကိုရှင်းဖို့ဧကရံဆိုတော့ဥစဉ်အရင်တရားမဟောပြီးမိတ်ဆက်ပြသည်ဥစဉ်သည်ဓမ္မကတိကမဟုတ်ပါဘူးဓမ္မဂောဒကဖြစ်ပါတယ်ဓမ္မကတိကဆိုတာပရိယတ္တိသာပေတိတက်ပြီးတော့တရားဓမ္မတွေကိုနီးမျိုးမျိုးနဲ့ဘုရားဝတ်ဒေသနာတွေနဲ့လက်ပတ်ပြီးတော့လောကအမြင်နဲ့သုံးသပ်ပြီးတော့တရားဓမ္မတွေကနှလုံးသားတကာပိတ်သို့နေရာတွေကိုဖွင့်ပေးတာအဲ့ဒါကဓမ္မကတိကဥစဉ်ကဓမ္မဂောဒကတရားကျင့်ဖို့နှိုးစော်တာနော်နှိုးစော်တဲ့အတွက်ကြောင့်တခါပဲလာနှိုးစော်တယ်နောက်မလာတော့အကယ်၍ဥစဉ်တဏှာကိုဟောရင်နှညသုံးညအလုံးစုံအဲ့လောက်ဟောတယ်နှညသုံးညပဲဟောရလဲတစ်ကြိမ်ပဲလာဟောတယ်တညလည်းဟောရလဲဒီနေ့ကနှစ်ကြိမ်လာမဟုတ်ဘာကြောင့်မဟောရတာလဲဆိုတာနဲ့တရားနဲ့ဆက်ဆက်သွားမယ်ဥစဉ်ကခေပညာတအကြောင်းသားပဲဖြစ်တယ်ပရိယတ္တိဇာတိလုံးဝမတတ်ဘူးယတ္တ ानु ဘဝတော်တပုတ်တော့စွန်စားကွန်စားအတွက်တော့ကျဲမှတ်ထားတော့ဘောဒါဘိနဲ့ကြံတာကတော့လိလာမသားတယ်တရားအားထုတ်တယ်ကိုကိုယ်တိုင်ပေါင်းမြောက်အောင်တရားအားထုတ်တယ်ငကိုယ်ရဲကရောင်တောင်တောင်နဲ့အလုတ်ဟာယောက်ျားလေးတစ်ယောက်ကရောင်နေတဲ့အလုတ်ကလူညံ့သားပဲကိုယ့်ကိုယ်လည်းလိန်နေသူများကိုလိန်နေဆိုတာကလူလိန်ကြီးပဲကိုယ်လည်းမလုပ်သူများလုပ်ဖို့ခိုင်းတာလည်းညာတာပဲအဲ့တော့ကိုယ်လုပ်ကိုလုပ်ပြီးတော့တရားရှာထွက်ခဲ့တာပါအဲ့လိုတရားရှာထွက်ခဲ့တော့တရားတွေကျင့်ကြံခဲ့တာကတဲ့တဲ့ပြောလို့ရှိရင်အရာစကားပြောမယ်ဆိုအမီးမြောက်လေးဤပေါက်လေးနဲ့လှုပ်လာတာမဟုတ်ဘူးအယိုးကြည်ကြည်အေးခန်းခန်းအသာဆုပ်ဆုပ်ဆုပ်စောက်တာပဲထိုင်ထားတဲ့အောက်ကခြေခွင်းလေးဟာမီးတွေလောင်ပြီးတော့တေဇောတွေလောင်ပြီးတော့ကျွံပြီးကြွတ်ပြီးတော့ပလင်မောင်ပြင်ပေါ်မှာပလင်းနဲ့ကျင်ရင်အမုံဖြစ်တယ်ပေါင်တာမုံဖြစ်တယ်တရားထိုင်လို့ဖြုတ်တော့မယ်ဆိုလို့ရှိရင်ဒီလိုထဖြုတ်လို့မရပါဘူးတတွေးဆော့ရသေးတယ်တင်မာတွေပေါက်ပြီးတော့အသားရေပေါက်တဲ့သင်္ကန်းနေရာရဲ့အောက်ကပြင်ရဲ့စီးကပ်ပြီးဇွဲနေလို့ချိတ်ချိတ်လို့ချိတ်ထားတော့အဲ့ဒါတဖြည်းဖြည်းတတွေးနဲ့နှုတ်ရသေးတယ်နှုတ်ပြီးတော့ခွာတဲ့အခါမှာအနာနေရာကြလို့ရှိရင်အသေးကိုအားနဲ့ဆွဲချစ်လို့ဖြည့်ပြီးတော့ခံစားအဲ့ဒီနေရာမှာအစည်းလွတ်တဲ့သင်္ကန်းစားလေးနဲ့ပြန်ခု
ခုပြီးတချမ်းမြန်ဆောင်ကြံတဲ့တစ်ဖက်ကိုသရွေးနဲ့ဆုတ်ခွာအဲ့ဒီလိုတရားဖြုတ်ခဲ့တာသူများကိုပြောတဲ့သူများကိုဟားတယ်ဆိုတော့ကိုကိုယ်တိုင်မကြင့်မကြံမဲနဲ့ရှောက်ပြီးတော့တရားပြနေတယ်ဆိုတာကိုလုံးတဲ့အလုပ်ကိုကိုအသိဆုံးပဲငါတိလို့ပြတာလားမတိပဲနဲ့ရမ်းပြတာလားသင်တန်းတက်ပြီးတော့ကိုလည်းမတိသူများရအောင်ပြနေတာလားနဂိုရီကတရားပြဖို့လည်းမပါဘူးတရားဟုတ်လည်းမပါဘူးကျောင်းထိုင်ဖို့လည်းမပါဘူးနဂိုရီကကျောင်းထိုင်တာကျောင်းရတယ်ပဲဦးသိန်းလက်မခံဘူးကျောင်းထိုင်ရင်လို့ဘုန်းကြီးကလာတယ်လည်းမဟုတ်ဘူးကိုအလုပ်ကိုလုပ်ပြီးကိုကြီးကိုချို့ကိုမီးကိုတတ်ဖို့ကိုအလုပ်ကိုလုပ်လာတာတပိတ်လုံးသင်္ကန်းသုံးနဲ့တော်ထဲမှာနေလာကြတယ်မြို့ထဲလက်ကိုမကြည့်ချင်တာဘယ်သူကိုယ်ခေတာကောင်မှမခံနိုင်ဘူးဘာဖြစ်လို့ဆိုကတုံးကြီးနဲ့ငတုံးကြီးဖြစ်နေဘာပြောပြောကတုံးကြီးပဲအဲ့ဒါကြောင့်မလို့ကိုယ့်လိုကိုယ်လို့ဖို့လာရင်ကနေပြီးတော့အချိန်တန်လာတဲ့အခါကျတော့လွန်ဆန်လို့မရတဲ့အကြောင်းတရားတွေပေါ်လာပြီးတော့ဟောပါအောင်ဖျားပြောပါအောင်ဖျားနေပြီးတော့တစနဲ့အခုတော့လို့ဖြစ်ပြီးဓမ္မဂရိကလည်းဘာလာမှမသိဘူးကိုယ့်ဘာကိုဓမ္မဂရိကပြောင်းလို့တာမဟုတ်ဘူးဟောကြွားပါအောင်တရားဟောပါအောင်နဲ့အဲ့လိုဟောကဟောပါအောင်ပြောပါအောင်နဲ့ပဲကဘာဓမ္မဂရိကဖြစ်အခုတို့ဥစဉ်တက်ပြားလေးလမ်းဘေးတောင်ရောက်လို့ဖြစ်နေ။ဩငါတဖြည်းဖြည်းနဲ့တော်ရရနေလမ်းဘေးရောက်သွားပါလားကော။ကဲရောက်ချင်ရလဲရောက်ပေါ်။သူ့ဘာသူလုံချင်ရလဲလုံကို။အဲ့တော့ဥစဉ်ကမေးပြီ။လောကမှာယောဂီတို့ဘာဟာအရေးကြီးဆုံးလဲ။ဟာလား။ရှားမယ်ပေါ့။လောကမှာဟာအရေးကြီးဆုံးဟာသမင်းစာနေတဲ့လူတယောက်ကအဲ့ဒီအချိန်မှာရေးတိုက်လို့ရပါမလားအေးအဲ့ဒီအချိန်မှာသမင်းကအရေးကြီးဆုံးပဲသမင်းစာနေပြီအလွန်ပင်မမနဲ့ဟာရတို့စာနေပြီအဲ့ဒီအချိန်မှာကောမင်းသမင်းမစားနဲ့ကွာအဲ့မှာရွှေတကြသားလက်စုပ်လေးမျိုးဝတ်လိုက်ဆိုသမင်းစာပြောက်ရဲ့လားသူအဲ့စာနေတဲ့အချိန်မှာရွှေတကြသားဝတ်တော့ချမ်းသာပါမလားမချမ်းသာဘူးဒီချိန်ကအရေးကြီးနေတယ်အဲ့ဒီအရေးကြီးတဲ့ရေးကြီးတဲ့အချိန်အရေးကြီးတဲ့နေရာမှာသူရောက်နေတဲ့နေရာအရေးကြီးတဲ့ပြဿနာတက်နေတဲ့ကသမင်းစာလားအကိအဲ့ဘုကတငကချင်းတယောက်တော်ရဲသွားတယ်သွားတော့စင်းရဲတူတယောက်ကသူကသမင်းနေမြန်မာထုတ်နှင်းနေမြန်မာထုတ်ပြီးတော့လာချမ်းသာတဲ့ရွှေတွေငွေတွေဝတ်လာတဲ့ကောင်ကတော့ပေါ့ပေါ့ပါပါပဲငါရန်နာလည်းရှိတယ်ခီးပေါင်းသွားပြီးတော့နေဟိုကြမှာဆိုင်တွေစားမယ်ပေါ့အဲ့လိုနဲ့ခီးထွက်တာကားစီးတာလမ်းကတော်ရည်တဲ့ဖြတ်သွားတဲ့ကားလမ်းဆိုတော့တော်ရည်လည်းရောက်တော့ကားကဘိန်းပေါက်ပြီးတော့ဆက်ပြဲ့ရောဆက်ပြဲ့တော့မြို့မရောက်ဘူးမြို့မရောက်တော့လမ်းမှလည်းဖြစ်နေတော့ဘဲမှလည်းသွားလို့ဆိုက်ကားလည်းမလဲမရှိတော့အချိန်ကြာတော့ထမင်းစားလာတော့ဘလို့လို့ဆင်းရဲတဲ့ပုဂ္ဂိုလ်ကထမင်းကများများထဲ့တာလေနှစ်ယောက်စာလောက်ထဲ့တာလေဟင်းလည်းအသိအသိနဲ့ထဲ့လာတယ်တကယ်လို့ကသူ့ဟင်းကိုမြို့ထဲမှာရွာထဲမှာဝယ်မယ်ဆိုလို့ရှိရင်900လောက်တမ်းမယ်ဆိုမှတော့အဲ့ဒီမြို့တဲ့တော်မှလည်းကားလည်းပြက်တော့ခုနကတော့ချမ်းသာတဲ့ကောင်ကရွှေတွေငွေတွေရှိတဲ့ကောင်ကငါ့ကိုလည်းသမင်းကြွေးပါဆိုငါမကြွေးနိုင်ဘူးမတော်လို့ကားကမပြက်နိုင်လို့ညောင်ညနေထိနေငါညနေစာမရှိဘူးကွာဟာဟောပါအောင်ကွာမင်းသမင်းတထုပ်ငါ့ကိုခေါ်ပြီးပါမင်း900ဆိုငါ1000ပေးပါမင်းမလို့ချင်မှုနဲ့မင်း1000ကဒီချိန်တန်ဖိုးမရှိဘူးတဲ့ငါသမင်းတို့ကတန်ဖိုးရှိတာဟုတ်ပြီလားတန်ဖိုးတန်ဖိုးဆိုတာကအမြင်နဲ့ရှိတယ်မဟုတ်ပါဘူးသူ့နေရာနဲ့သူရှိတာပါအဲ့တော့တောထဲမှာအကယ်၍ညမိုးချုပ်တဲ့ဒီကကားပြင်းလို့မရလို့ဘေးကလည်းအကူမရလို့ဆိုလို့ရှိရင်မနေ့ကထမင်းစားတဲ့ကောင်ဆင်းရဲမနေဘူးလားညနေစားလဲကြောက်ဟိုကောင်ကညနေတီစားတော့မယ်လဲကြောက်ဟိုဘုတ်ကရွှေတင်ငွေတင်ငါဆွဲကြိုးပေးပါမယ်ကွာမင်းထမင်းတို့ပေးပါဆိုတော့အဲ့တော့မင်းဆွဲကြိုးတော့ငါမလို့ခြင်းဘူးငါထမင်းတို့နဲ့ငါစားမယ်ဆိုတော့ဆွဲကြိုးတမရငါလက်စွပ်ပါထည့်ပေးပါမယ်ဆိုတော့တကယ်တမ်းကျတော့တန်ဖိုးဆိုတာဒီနေရာမှာပေါ်မလာဘူးလားအေးအခုလဲဒီလိုပဲဒုရကာဓမ္မတွေယနေ့စီးပွားရှာနေကြတာသည်ဘာအတွက်ရှာနေကြတာလဲဘာလုပ်နေကြတာလဲဆိုယနေ့ပြတနာယနေ့ရှင်းနေတာဟုတ်ပြီလားရေချိုးခြင်းတဲ့အချိန်မှာခန္ဓာကိုယ်ကြီးကပူလောင်လာတော့အဲ့ဒီပုဂ္ဂိုလ်သည်ရေချိုးဖို့မတောင်းတဘူးလားအဲ့ဒီတောင်းတရမရတော့စိတ်ထဲမနဲ့နေလေစင်းရဲဟုတ်ပြီနော်အဲ့ဒီကျမရေကပြတ်နေပြီရေမလာတော့ဘူးဆိုလို့ရှိရင်အလွန်ပူလောင်နေတဲ့ပုဂ္ဂိုလ်ကရေတဘုံကို၅ကြက်တန်တဲ့ပုဂ္ဂိုလ်15ကြက်နဲ့ပြီးဝင်ဝင်တော့မှာအဲ့တော့အရေးကြီးတဲ့အချိန်အရေးကြီးတဲ့နေရာအရေးကြီးတဲ့ပြဿနာရေမချိုးရတာပဲဟုတ်ပြီနော်အဲ့ဒီလိုနဲ့တရားဓမ္မတွေစီးပွားရှာရတယ်ဆိုတာလေဒီလိုပဲတဲ့ဘဝတစ်ခုကိုအပြေရှာရတော့တဏိတာတဏိတာ
ဟာဒီခန္ဓာကိုယ်ကြီးယက်တီမှုရဖို့အတွက်လိုအပ်တဲ့အချိန်မှာလိုအပ်တဲ့ပြဿနာတွေကိုရှင်းနေရတာအဲ့ချိန်နဲ့လူကလည်းအိပ်ဖို့ရှင်းနေရပါသည်ဟုတ်ပြီလားစားခြင်းနဲ့လူကလည်းစားဖို့ရှင်းနေရတယ်ထိုင်ခြင်းနဲ့လူကလည်းထိုင်တဲ့နေရာရဖို့ရှင်းနေရတယ်ယူခြင်းနဲ့လူကလည်းယူစရာမရှိလို့ယူစရာကိုရှာပြီးတော့ယူပြီးတော့ရှင်းနေရတယ်မရှင်းရရင်ဒုက္ခဟုတ်ပြီလားအဲ့တော့တနေ့တနေ့တရားဓမ္မတွေဘာဖြစ်နေတာလဲလို့မေးရင်ဟာဒီခန္ဓာကြီးရလာလို့ဒီခန္ဓာရဲ့ဒုက္ခကြီးကိုဒုက္ခဖြစ်အောင်ခဏတာခဏတာဖုံဖုံပြီးတော့သိမဲ့အချိန်သိမဲ့နေရာရောက်တဲ့အထိအောင်ကိုယ်မသာကိုရှာကျွင်းရင်းနဲ့ဘုရားတပည့်တော်တို့ခྱི་လျှောက်လမ်းလျှောက်အဲ့လေစားလေသွားလေလုံနေရပါတယ်ဗျာတည်တည်ချာချာစဉ်းစားမင်းတည်တည်ချာချာခေါင်းထဲထည့်ပါဟုတ်ပြီလားယောဂီတို့အခုတရားနာနေတာရှင်လို့နာလာလားသိလို့နာလာလားရှင်လို့နာလာလားတကယ်ရှင်နေသလားနေပြီဟုတ်ပြီနော်တရားဆိုတာတတ်တတ်ကြီးမဟုတ်ဘူးကိုယ်နဲ့မမီမကန်းရုပ်တည်နံနေသွားမပြောနဲ့ဘာမှမမြင်နိုင်ဘူးမြင်နိုင်နဲ့ရှုနိုင်တဲ့သုံးသနိုင်တဲ့ထဲကပြောတာအကောင်းဆုံးပဲမမြင်နိုင်တဲ့အာရဏတွေရှောက်ပြောတော့ဘယ်ရမလဲဒါတွေကပါဇက်ကပြောရတာပေါ့စောက်ထဲရေးရတာပေါ့အပြောနဲ့အဟောနဲ့တော့ရတာပေါ့လက်တွေမှာမလွယ်ဘူးယုံနံမပြောနဲ့မြင်နိုင်တဲ့တမာတိတစ်ခုရဖို့တော့မလွယ်ပါဘူးဗျာဟုတ်ပြီလားအဲ့လို့ဆိုတရားဓမ္မတွေငါတို့ဘဝသည်စဉ်းစားစစ်ပါငါတို့တနေ့တာအိတ်နေတာဘာဖြစ်လို့အိတ်တာလဲလို့အဲ့ချိန်ရောက်လို့ရှိရင်သုံးသပ်လိုက်ပါငါအိတ်တော့မယ်ဆိုတဲ့အချိန်မှာမိမိကိုယ်ကိုမိမိသုံးသပ်လိုက်ပါအဲ့ဒီလောက်ပေါ်တင်နေတဲ့တရားကြီးကိုမှမသိဘဲနဲ့မျက်စိကြီးမိတ်ပြီးသွားမရှာနဲ့ဘာမှမမြင်ဘူးအဲ့တော့ဟာရိခန္ဓာကိုကြီးကလေးလံထိုင်မှိုင်းပြီးတော့မျက်စိကလည်းမဖွင့်ခြင်းနားကလည်းမထောင်ခြင်းနဲ့အောက်ထဲမှာပြိချပြီးလွတ်ချထားခြင်းနဲ့အဲ့လိုလွတ်ချထားခြင်းနဲ့ပြဿနာပေါ်လာပြီးအဲ့ဒီနေရာအဲ့ဒီချိန်မှာအဲ့ဒီပြဿနာတက်ပြီးအဲ့ဒါဘာဖြစ်လို့တက်တာလဲမသိဘူးပေါ့ဇာလန်းကမတန်ဟာရိခန္ဓာဒုတ်ကြီးရလို့ဘာရလို့လဲမရေအဲ့ဒါမသိတာပေါ့ဟုတ်ပြီလားဖျားသိကျင်တာဒါဓာရီသိနေတာနိုင်ငံကြီးဘာဖြစ်နေတယ်ဟိုကဘာကြီးဘာဖြစ်သူ့အဆူဘာဖြစ်ဖြစ်ကိုယ့်အဖြစ်ကိုယ်သိလောရမှာအဲ့တော့မိမိသည်အိပ်ပြီဆိုရငါဘာကြောင့်အိပ်တာလဲကဲမအိပ်ချင်ဘူးဆိုပြီးတော့တားလို့ရလားအဲ့လိုဆိုအချင်းတဲ့သဘောဆောင်တာဒီအတ္တသဘောလားအနတ္တသဘောလားအနတ္တဒီခန္ဓာရတော့တိတ်ပြရတာမြေကြီးပေါ်သွားပြစ်ချတာလို့ရလားမရဘူးဟောအဲ့လိုဆိုယောဂီတို့ဘာလို့ပြရမလဲအိမ်ဆောက်ပြရဘာဖြစ်လို့အိမ်ဆောက်ရတာလဲမသိဘူးနော်ဒါလေးဥပဲသိအောင်ကြိုးစားပါဦးဘာဖြစ်လို့အိမ်ဆောက်တာလဲဆိုတော့လမ်းပေးဒီဟုတ်ဒီခန္ဓာတို့ကြီးပြစ်ချပြီးအဲ့လိုရပါမလားမိုးရွာလာရင်မိုးတွေကျွဲလာလို့ရှိရင်ဖျားပြီးနာပြီးသိမသွားဘူးလားအဲ့ဒီအတွက်ကြောင့်မိုးတံကာဝယ်ဖို့ဟောပြီလားဒါပေမဲ့ဘေးကဘာဖြစ်လို့ကာထားတာလဲလေတိုက်လို့ရှိရင်အေးပတ်ပြီးဖျားသေးမှကြောက်လို့ကာပေးဖို့ကာပေးဖို့ရဲ့မိုးပေးဖို့ရဲ့ဒီရုပ်ကြီးချဖို့ခင်းဖို့ရဲ့နဲ့လှုပ်လိုက်တာအိမ်လေးသဘောတဲလေးသဘောဖြစ်မသွားဘူးလားဖြစ်သွားတာအဲ့လိုဆိုရင်တဲလေးသဘောဆောက်တယ်ဆိုတာဘာဖြစ်လို့ဆောက်တာလဲအဲ့ဒီအချိန်အဲ့ဒီနေရာမှာပြဿနာတက်တာကအဲ့ချင်းနဲ့အဲ့ချင်းတော့ယုတ်ကြီးလဲကြတာတယ်လဲကြတဲ့ယုတ်ကြီးကလည်းမြေကြီးတွေလဲထားတော့မဖြစ်ဘူးနော်ဂေါ်ရင် PSC တွေကြိုက်မယ်ငုတ်တွေထိုးမယ်မွေကင်းသန်းရှိမယ်အဲ့ဒီအတွက်ကြောင့်အောက်ကပြင်ခင်းပေးရတယ်ဝါးလေးတွေခင်းပေးရတယ်လေတွေတိုက်တော့လည်းအေးပတ်လို့ဖျားမှကြောက်လို့ဒုက္ခရောက်လို့ကာပေးရတယ်အမိုးမိုးတဲ့ဆိုတာလည်းနင်းနေကြမိုးတွေရွာမှကြောက်လို့ကာပေးရတယ်ဩငါဘဝရတယ်ဆိုတာဘာလို့ဒါလဲလို့သူ့ဘဝကိုသုံးသပ်တော့မသာကြီးတတ်မဲ့သေမင်းကြီးဒုက္ခဒုံကြီးကိုဒုက္ခဖြစ်အောင်တနေ့ဒုက္ခခဏဒုက္ခဖြစ်လာရင်ခဏဒုက္ခဖြစ်အောင်ခဏလေးဖုံးလိုက်ရတယ်ခဏဒုက္ခဖြစ်လာရင်ပြဿနာတက်လာရင်ဒီနေရာစားမဲ့နေရာမှာပြဿနာတက်ရင်စားဖို့ကြွရတယ်ယူမဲ့နေရာဘိုက်ကနာလာပြီဘိုက်ကနာလာပြီဆိုတော့အဲ့ဒီချိန်အဲ့ဒီနေရာမှာဘိုက်နာတဲ့ပြဿနာတက်မလာဘူးလားတက်လာတက်လာတော့သူ့အတွက်လမ်းပေါ်တက်ပြီးအောင်စွန့်လို့ရပါမလားအဲ့တော့လူမမြင်အောင်လို့꽌ပြီးတော့နေရတယ်အလုံးအားရအလုံးတွေအားရတွေအိန္ဒာကန်လုတ်ပေးရတယ်။ဟောငါဘာဖြစ်လို့အိန္ဒာကန်လုတ်ပေးရတာလဲဒီခန္ဓာကြီးရှိတော့ရှက်တတ်တယ်ယွံတတ်တယ်ဒီခန္ဓာရတော့စွန့်စရာလိုက်လုံတတ်တယ်အားရတွေကြောင့်မသားကြီးခိုင်းနေလုံလုံရင်တနေ့တာငါနေနေရပါလားလို့ကိုယ့်ကိုသုံးသပ်နေတာသူများမပါဘူးဟုတ်ပြီလားမင်းဘာလဲငါဘာလဲပါသလားအဲ့ဒါကလောကပေါ့ဟုတ်ပြီလားလောကမှာလွန်မြောက်တဲ့ပုဂ္ဂိုလ်ဟာ
မင်းပါလဲငါပါလဲမဟုတ်ဘူးငါပါလဲလို့ပဲတွေ့တယ်ငါဒီအတ္တသဘောလားအနတ္တသဘောလားဒုက္ခသဘောလားသုခသဘောလားငါလိုလားသူ့လိုလားအဲ့ဒီပြဿနာတက်နေတာကိုအဲ့ဒီပြဿနာကိုရှင်းတယ်အပြင်ပြဿနာကိုဆွန့်လွတ်တယ်အဘိဓါသောဒေါမနတာဝိနည်းဘလောက်ပဲတက်နေတဲ့အာယုန်တွေပဲပြည့်ပြည့်ဆွန့်လွတ်လိုက်တယ်ဆုံနစ်တဲ့အာယုန်တွေမကြည်နတ်တဲ့အာယုန်တွေပေါ်လာရင်လည်းနော်ဆုံနေလေဆုံလုံးလိုက်တယ်မြတ်စွာဘုရားခိုင်းတာကအဘိဓါဒေါမနတဝိနည်းခြေသားခြေသမီးတို့လိုချင်တတ်မဲ့တဲ့လိုချင်ဟာလှုပ်ချင်ရရဲ့လိုရမရလို့တနှုံနှုတ်ဆင်းရတာရဲ့ဝိနည်းတရင်ငါဝိခာမနာပွဲခွာပြိလိုက်တဲ့လိုချင်တာကိုထပ်လိုချင်အောင်ဒေါသဖြစ်တာကိုထပ်တိုးပေါင်းခိုင်းတဲ့ထက်မှဘုရားပါသလားမပါဘူးဘုရားခိုင်းတာကမိမိစိတ်ထဲမှာရှိနေတဲ့လိုမလိုဆိုတဲ့လောဘဒေါသအဲ့ဒါကိုဆွန့်လွတ်လိုက်ပါခွာထားလိုက်ပါအဲ့ဒါကိုခွာထားပြီးတဲ့အခါကျတော့တတိညာကပ်ပြီးတော့မိမိရဲ့ခန္ဓာနဲ့မိမိဘဝရတာဘာလဲလို့ကိုယ်ပြဿနာကိုရှင်းပြီးကိုယ့်အဖြစ်ကိုရှာပါလို့ဘုရားခိုင်းတယ်။ဘုရားအဲ့လိုမခိုင်းဘူးလား။ခမားတို့ကအဲ့လိုခိုင်းနိုင်လို့ရဲ့လား။မလုပ်ဘူး။ဟုတ်ပြီလား။သားလေးဘူသမီးဘူအလုပ်တွေရဖို့ယာရုတွေရဖို့နိုင်ငံသားဖို့ကုမ္ပဏီထူထောင်မှုဟုတ်ပြီလား။သူများတိုက်ကလုံးဆောင်တွေကိုယ်ကနှလုံးဆောင်နိုင်ဖို့သူများဒီကားစီးသူ့တဲ့ငါကားစီးနိုင်ဖို့အရာပဲအဲ့ဒီပြဿနာပဲရှင်းနေကြတယ်မြတ်စွာဘုရားအဲ့လိုရှင်းခိုင်းတာမဟုတ်ဘူးမြတ်စွာဘုရားရဲ့ညီတော်နန္ဒသရူသာစဉ်းစားမယ်ညီတော်နန္ဒသရူသာမင်္ဂလာဘိသိက်ခံနေတဲ့အချိန်ဥရှောင်းထုံးမင်္ဂလာခီးပြူဆောင်တဲ့မင်္ဂလာနော်လက်ထပ်မင်္ဂလာဆိုတဲ့အဲ့မင်္ဂလာတွေကျင်းပနေတဲ့အချိန်မှာမြတ်စွာဘုရားကညီတော်တဲ့သဘိတ်ယူပဲဟိုမှာတက်နေတာကဟိုမှာဖြစ်နေတဲ့ကိစ္စကမင်္ဂလာဆောင်မဲ့ကိစ္စဗိသိက်သုံးမဲ့ကိစ္စအထီးပြုဆောင်မဲ့ကိစ္စတွေလုံနေတာမြတ်စွာဘုရားကသွားပြီးဟဲ့ညီတော်တဲ့တပိတ်ယူခဲ့တယ်မင်္ဂလာဆောင်ကနေသရိုးသားကိုကြောင်းတပိတ်ယူခိုင်းနေမြန်ခမားတို့စဉ်းစားရမယ်နော်စဉ်းစားပါသုံးသပ်ပါဥစဉ်ဟောတဲ့တရားကိုညံနဲ့ခွဲခြားပြီးနာပါအဲ့တော့ဒီလောက်အရေးကြီးတဲ့နိုင်ငံတော်မှာဒီလောက်အရေးကြီးတဲ့ကိစ္စဆိုတာရှိသေးလားမရှိတော့ဘူးနော်ဘရင်ပြင်းမဲ့ပုဂ္ဂိုလ်ဘရင်ပြင်းမဲ့ပုဂ္ဂိုလ်အတွက်ဗိသိက်လောင်းတဲ့အလုတ်လောက်ကြီးတာနိုင်ငံတော်မှာဘာရှိတော့လဲအဲ့ဒီလောက်အရေးကြီးတဲ့အလုတ်ကိုမြတ်စွာဘုရားကဟဲ့ညီတော်သပိတ်ယူခဲ့ဆိုပြီးတော့ဘရင်ပြင်းပြင်းသပိတ်ဘရင်မဗိသိက်လောင်းမဲ့ကောင်မြတ်စွာဘုရားကသပိတ်ယူခိုင်းနေဗျာအခုကိစ္စဘယ်လိုပြောအောင်လဲစဉ်းစားကြည့်စမ်းထပြီးတော့မရရင်တမျိုးပဲမင်္ဂလာဆောင်နေတော့မှဘုန်းကြီးကကြွလာတယ်ပြီးလဲပြီးဟဲ့သရိုသားငါကြောင်းသပိတ်လိုက်ဖို့ပါဆိုတော့ဘယ်နဲ့နေမလဲဟင်ဘယ်ဘုန်းကြီးလက်သီးနဲ့ထားမလို့တမျိုးရှိမှာအရှင်ပြားရဲ့ဒီလောက်မင်္ဂလာဆောင်ကနေကြီးကိုတော်မွတ်လို့လာရှုပ်တယ်မြန်မြန်ကြွမြန်မြန်ကြွတယ်တပည့်ကမလွယ်ဘူးဒီလိုလာမှာဗျာအခုမြတ်စွာဘုရားကညီတော်သပိတ်ယူခဲ့ဆိုဟင်းအင်းလို့ညင်းသလားမညင်းဘူးလူတော့လူပဲဘလို့လူတွေကြွားနေတော့မသိဘူးဟုတ်ပြီနော်မြတ်စွာဘုရားကခိုင်းနေညီတော်ကလည်းလိုက်တင်မဲ့သေးလာတယ်။သေးလာပြီးတော့နန်းတော်ရှိသွားတဲ့အခါမှာဗဒ္ဒကလျာဏီကမောင်တော်မြင်မြန်လာပါဆိုအတန်လေးကလည်းအသေးများနဲ့ထိုးသူစူးထားတယ်။ကျောင်းတော်လည်းရောက်တော့မြတ်စွာဘုရားကဟဲ့ညီတော်တဲ့မင်းယဟန်မွေးချင်ဘူးလားတဲ့ကြည်စမ်းလုံရက်လေးရင်တော့တက္ကရာမတွေစဉ်းစားတော့ငါတို့လုံနေတာနဲ့ရှားနေတာနဲ့ငါတို့လူကြီးတွေကလူငယ်တွေကိုခိုင်းနေတာနဲ့နော်ကိုအဖေကသားတွေခိုင်းနေတာနဲ့ကြီးတဲ့လူကငယ်တဲ့လူခိုင်းနေတာနဲ့အခုမြတ်စွာဘုရားနဲ့ညီတော်အနန္ဒတို့တတိတော်ရင်တို့ခိုင်းနေလုံနေတာနဲ့ခိုင်းတဲ့လူနဲ့လုံနေတာနဲ့နှိုင်းရှင်ရအဲ့တော့တက်ကြသာဝင်မျိုးတွေမှာမြတ်စွာဘုရားမရှိတော့ဘူးမရှိလို့ရှိရင်နန္ဒသရိုသဘုရင်ဖြစ်ရမှာအဲ့တော့ဘုရင်မျိုးသုံးတော့မယ်ကွာအချင်းမျိုးတို့ရောက်လာပြီအဲ့ဒီလိုနဲ့အကိုကိုမလွန်စားနိုင်တော့အလိုက်တင်းတင်းနဲ့ပဲဟင်းအင်းလို့မပြောရဲဘူးအခွေကမင်းပါလဲငါပါလဲချမသမလို့ဘာကောင်းမှမထမ်းအဲ့ဒါတော့ဥစဉ်တော့မသိဘူးရမ်းပြောတာအကောင်းပြောလဲဘာလဲမင်းကလဲငါလားပြောရလားဒီလိုဖြစ်နေတဲ့ကိစ္စတော့အသာလေးငုံနေရတယ်ကောအဲ့တော့စဉ်းစားကြည့်သမှတိုင်းပြည်အတွက်အထိုးထိပ်ဖြစ်တဲ့ဒီမင်္ဂလာဆောင်ပွဲကြီးကိုမြတ်စွာဘုရားဖြစ်တဲ့သဘောရောက်မသွားဘူးလားဟုတ်ပြီနော်မင်္ဂလာဆောင်မရှိတော့ဘူးကြောင်းလဲရောက်တော့ညီတော်တဲ့တော်ပြီကွာမင်းပြန်ဖို့ကျေးဇူးပါပဲလို့မပြောပဲနဲ့ညီတော်တဲ့ယဟန်မွေးချင်ဘူးလားဟောလုတ်ပြီးစဉ်းစားမယ်ရှေ့ပုံကိုယ်တွေလူတော့လူပဲဘာဒီလုံနေတာလဲသူတို့ဘာဒီလုံနေတာလဲကိုသူတို့ရည်ရွယ်ချက်တွေဘာလဲဆိုတာကိုနည်းနည်းအကဲခတ်ကြည့်အောင်အဲ့တော့မှဟင်းအင်းလို့မငြင်းဘူးတပိတော့ဝှေ့ချင်ပါတယ်ခင်ဗျာတဲ့မွေးချင်မယ်နဲ့လည်းဝှေ့ချင်တယ်ပြောရတာအကိုကိုမလွန်စားနိုင်ဘူး
လူကြီးကကောင်းတဲ့အထိဟင်းအင်းလို့မငင်းကြဘူးအဲ့လိုနဲ့ကရုံတုံကြီးဘုံဝေးပြီးတော့သင်္ကန်းနဲ့တရားအထုတ်ခိုင်းတယ်နန္ဒမထေဘယ်တရားအထုတ်လို့ရမလဲဗဒ္ဒကလျာဏီစိတ်ဆွဲအဲ့လိုစိတ်ဆွဲနေမှသိတော့မြတ်စွာဘုရားကတာဝရိန္ဒာခေါ်သွားတာဝရိန္ဒာခေါ်သွားပြီးတော့တာဝရိန္ဒာလည်းရောက်ကနတ်သမီးလေးတွေလာပြီးတော့ကြော့တော့နတ်သမီးလေးတွေကအလွန်မှလှပတာဗဒ္ဒကလျာဏီနဲ့ဇာလို့ရှိရင်နှိုင်းဇာလို့မရအောင်လှပတယ်ခြေတော့ကရေရေပြီးတော့ခိုးသွေးလေးခိုးချီသွေးလေးလို့ရဲနေတယ်အလွန်မှမျက်ခုံးမျက်လုံးနေနဲ့လက်မောင်းကိုယ်လုံးနေနဲ့အလွန်လှပတော့အဲ့တော့နန္ဒသရုသာငေးပြီးတော့စိုက်ကြည့်ငေးပြီးစိုက်ကြည့်တော့ဒကာရမတွေအဲ့ဒီချိန်မှာနန္ဒသရုသာဗဒ္ဒကလျာဏီကိုသတိရသေးလားမရတော့ဘူးနော်လောကမှတာချစ်တယ်ချစ်တယ်ဆိုတော့တကယ်ချစ်ပါတယ်နင်းမငါချစ်မဟုတ်ဘူးตายင်ပါသွားအောင်မှာဟုတ်ပြီလားစိတ်မချနဲ့အခုဒီမှာနန္ဒသရုသာအရင်တော့ဗဒ္ဒကလျာဏီစိတ်ဆွဲနေအခုတော့မရှိတော့ဘူးနတ်သမီးစိတ်ပြောင်းသွားပြီဗျာအဲ့တော့မြတ်စွာဘုရားကငါညီတဲ့နတ်သမီးလေးတွေမလိုချင်ဘူးလားတဲ့ဟာလိုချင်တာပေါ့ဗျာတဲ့လိုချင်မင်းငါပေးတဲ့ကာတာကိုရုပ်လုံးပေါ်အောင်မင်းရောတဲ့ဟာအဲ့လိုဆိုရင်ရွတ်မယ်ဆိုပြီးတော့ကြောင်းပြန်လာပြီးတော့ဣမသမိန်ကာယေကိတာလောမနာကာဒါနာတဇောသမိန်မွန်းင်းအသာအကျော်ယူနှလုံးကြောက်ကဥဝသေးဆိုပြီးတော့ခန္ဓာရဲ့ဖွဲ့ထားတဲ့ဟာဒီ32ကောဋ္ဌသားကိုတဇသင်းနော်စာမေးဆိုလဲမင်းစိတ်ထဲမှာစာမေးနေပေါ်လာအောင်အသားဆိုလဲအသားတွေပေါ်လာအောင်အယိုးဆိုလဲအယိုးတွေပေါ်လာအောင်အဲ့ဒီအာယုံကမ္မထာအယုံတွေကိုကိုယ့်ရဲ့ကွင်းပေါ်အောင်မင်းပွားတဲ့အဲ့လိုပွားလို့မြည်မီဆိုရင်မင်းကငါပေးစားမယ်နော်ရှေ့လူကြီးတွေလှုပ်ရက်နဲ့လူငယ်တွေလှုပ်ရက်ကိုပြန်ကြည့်အဲ့တော့မှနန္ဒသူရဒီချိန်ဒီခါမှာတော့နတ်သမီးလိုချင်တဲ့အချိန်ပထမကတော့ဗဒ္ဒကလျာဏီကိုလိုချင်တဲ့အချိန်အဲ့ဒီအချိန်အဲ့ဒီမှာအဲ့ပြန်လာတဲ့အခုတော့ကြောင်းရောက်တော့ဘုန်းကြီးပြရတော့စိတ်ဆင်းရဲတဲ့ပြဿနာတက်နတ်ပြည်လဲရောက်တော့နတ်သမီးရမယ့်ပြဿနာတက်လာဟောသူကိစ္စနဲ့သူပြဿနာပြောင်းသွားတော့နောက်ဆုံးကြတော့32ဝဇ္ဇကမ္မထံစီးပြန်းမဲ့အဲ့ဒီနေရာအဲ့ဒီချိန်မှာအဲ့ဒီပြဿနာမပေါ်လို့မရဘူး32ဝဇ္ဇကမ္မထံဘောမှာနတ်သမီးရမှာဆိုအဲ့ဒီချိန်အဲ့ဒီနေရာမှာအဲ့ဒီပြဿနာရှားနေရနောက်ဆုံး32ဝဇ္ဇကမ္မထံလဲမြင်ရောဩယုတ်တရားကြီးဟာအနစ်မရှိမခိုင်းမပါလားဆိုပြီးတော့သုံးသပြီးတော့စင်ရှင်လေးတကသူမရှိငါမရှိပုဂ္ဂိုလ်ဖြစ်တတ္တဝါမိယုတ်တရားဖောက်ပြန်တာပဲရှိပါလားနန္တရားခံစားသိပါလားယုတ်နဲ့နာမတပါအခြားမရှိပါလားဗဒ္ဒကလျာဏီလည်းမရှိပါလားအထဲမှာဥရေအသေးတွေချွေးတွေတလိတွေနှတ်တွေပြီးတွေချွေးတွေတွေတွေတန်နေလောက်တွေတုတ်တွေကောင်းနေနဲ့အရိယာကြီးကိုဖွဲ့ထားတဲ့ပါးပါးနဲ့တူတဲ့အေးပြားလေးနဲ့ထုတ်ထားတဲ့အပြင်းမန်းလေးကိုကြည့်ပြီးတော့ငါနှလုံးသွင်းမနေပါလားငါနှလုံးသွင်းနေတာကအပြင်းမန်းရှားရှိနေတာကဥတုအသေးတို့ချွေးတို့တလိတို့အချွေးတို့ပိုးတို့လောက်ထုံတန်ထုတ်ကြည့်ပါလားအရာကြီးမစင်းနေထုံစီးတွေတို့ဝင်းနေထုတ်တာတဲ့မသာတို့မသာယုံကြည့်ပါလားအော်ယုံစရာကောင်းပါလားဆိုတော့ဗဒ္ဒကလျာဏီရောလိုချင်တဲ့စိတ်ရှိသေးလားနတ်သမီးရောရှိသေးလားဥရေအသေးတွေချွေးတွေနတ်တွေပြီးတွေချွေးတွေပဲရှိတော်တယ်နတ်သမီးလည်းမလိုချင်တော့ဘူးအဲ့ဒီလိုကြောက်အောင်နန္ဒသရုသာကာမဂုဏ်အာယုံမလွတ်မသွားဘူးလားလွတ်သွားတော့ဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်အော်အဲ့ဒီချိန်အိုင်းနေရနောက်ဆုံးမြတ်စွာဘုရားကပွဲဖြစ်တာလားငိမ့်ငေးအောင်ကယ်တင်လိုက်တာ။အော်ဒုဗုဒ္ဓတရားကပွဲပြစ်အောင်ပွဲဆူအောင်လုပ်တာမဟုတ်ဘဲနဲ့ဆူလာတဲ့ပွဲတော်မှာငိမ့်အောင်ဘယ်လိုနီးနဲ့ငိမ့်မလဲငိမ့်ဖို့ပဲလိုတယ်ငိမ့်အေးတာအကောင်းဆုံးပဲ။မကောင်းဘူးလား။ငိမ့်အေးတာအကောင်းဆုံးပဲ။အဲ့တော့ခုနဦးဇင်းဟောခဲ့တဲ့အတိုင်းပဲပြဿနာတက်တာပဲ။စားတဲ့ချိန်မှာစားတဲ့ပြဿနာဝတ်တဲ့ချိန်မှာဝတ်တဲ့ပြဿနာမွေးရရင်ပြဿနာမအေးရရင်ပြဿနာမချိုးရရင်ပြဿနာစားပြန်တယ်မတည့်တော့စီတို့သွေးတော့တဲ့ခါကျတော့ဇေယဝန်ရှိဆေးသွာကူပါမယ်ပြဿနာတက်လာပြန်ဘူးလားဒါပြဿနာတက်တာပြန်ကြည့်တော့ဒကာဓမ္မတွေဘဝတစ်ခုမှနေတာဘဝရပြီနေရတာဘာရင်းများနေတာလဲလို့ဘဝအဖြေကိုသေးသေးချာချာစင်းစင်းစင်းစစ်ပြီးထုတ်ကြည့်တမ်းဘဝတစ်ခုရဲ့အဖြေကိုသေးသေးချာချာစင်းစစ်ထုတ်ကြပါဘဝရတယ်ဆိုတာသေမဲ့မသားကြီးနေလို့ရသလောက်နေနိုင်အောင်မသားကိုရိတ်ခါကြွေးမသားခိုင်းတာလုံးနေတာပဲရှိပါလားစဉ်းစားလေကို့ဘိုးဘွားတွေရောဘာဖြစ်ကုန်ပြီလဲရှိသေးလားမရှိဘူးတီဘောခေတ်ကပြဿနာတက်တဲ့အကောင်ကြီးရောပြဿနာတက်ပါတယ်စကားရှိသေးလားဂျပန်တက်တော့အဲဂျပန်မကြည့်တတ်တဲ့ပြဿနာတွေပြောမဲ့ပြီရှိသေးလားနိုင်တဲ့လူကရှုံးတဲ့လူကအကောင်သေးတာပဲဘယ်သူမှမရှုံးဘူးအကောင်လုံးလဲပဲပဲသရေပဲအင်္ဂလိပ်စပေါ်ဒီဖြစ်လာတဲ့ရှုံးတဲ့လူကနိုင်တဲ့လူနဲ့အောင်မောင်းမောင်းနေစီးပြီးတက်မလာဘူးလားအဲ့တက်လာတဲ့လူတော်ရှိသေးလားသေတာပဲရှုံးတဲ့လူလည်းသေနိုင်တဲ့လူလည်းသေတာပဲအဲ့ပြဿနာတက်တယ်
နောက်တန်တန်ရှင်းဒီမြဲဆိုပြီးတော့တကားတဲ့စနစ်တွေပေါ်မလာပြန်ဘူးလားအဲသူ့မငါမတကားတဲ့ပြညာဆိုင်ညာပြဿနာတွေတက်ကြတယ်အခုအဲ့ပုံကိုရှိသေးလားအဲပြီးသွားပြန်ပြီတခုအဲ့ဒီလိုနဲ့ပြဿနာကတော့လောကထဲနေလောကဒဏ်ရှိမှာပဲလောကထဲနေလောကဒဏ်ရှိပြဿနာဆိုတာဘယ်တော့မှမငြိမ်းဘူးဟုတ်ပြီလားမိမိစိတ်ထဲမှာမှအမှန်တရားတွေကိုမရှုမိမိစိတ်ထဲမှာရှိတဲ့ပြဿနာရှာမဲ့လောဘဒေါသကိုမသိသိသိဘယ်တော့မှငြိမ်းချမ်းမှာမဟုတ်ဘူးဟုတ်ပြီလားအခုတော့ဦးဇင်းတို့အရေးကြီးဆုံးအချိန်အရေးကြီးဆုံးနေရာအရေးကြီးဆုံးပြဿနာကိုရှင်းတော့မှာအဲ့ဒီလိုနဲ့ဆရာဝန်ကြီးဆေးသွာထိုးတဲ့အခါကျတော့ချမ်းသာတဲ့ပုဂ္ဂိုလ်ကကားလေးနဲ့သွားပြီးနဲ့ဆင်းရဲတဲ့ပုဂ္ဂိုလ်ကစိုက်ကားဆောင်အောင်သေးတယ်နော်အောင်းနေအောင်းနေနားတယ်နားတယ်မူးတယ်ဆိုပြီးနဲ့ချက်ချင်းမရောက်သေးဘူးကိုလဲရောက်တော့ဈေးကမ်းမဖွင့်သေးတော့ဈေးကမ်းဝမှာအောင်းနေအောင်းနေမူးတယ်မူးနေနဲ့နေနေရဆရာဝန်လဲလာတော့နောက်ဆုံးပါလို့လဲအတဲထက်ပြီးအကြီးနဲ့တစုံထိုးထဲတာအားဆရာဝန်ရဲ့ကျွန်တော်မူရတဲ့ခမအကြီးနဲ့ထိုးရလားဆိုထပြေးသလားမပြေးဘူးအဲ့ဒီချိန်အဲ့ဒီနေရာမှာအဲ့ဒီပြဿနာအဲ့လိုရှင်းရတာပဲဟုတ်ပြီလားပြဿနာတက်တက်နေလို့ရှင်းရှင်းနေရတာဒါပြင်အဲ့လိုကနေပဲစားစီစားလိုက်ပြန်နေသွေးတူလို့နဲ့တော်ကြစားရမြင်တော်ကြစားရမြင်ဩဘဝဆိုတာဘာလဲလို့ပြန်သုံးသပ်လိုက်တဲ့အခါမှာသေမဲ့မသားကြီးကိုကျွေးတယ်မသားကြီးနဲ့ပြန်ရင်းတယ်ဟုတ်ပြီလားအလုတ်သွားလုတ်တယ်ဆိုတာဘဒူသွားလုတ်တာလဲသမဲ့မသားကြီးနဲ့ရင်းပြီးတော့သူ့ကိုကျွေးဖို့သူ့ကိုဝေးဖို့ဟုတ်ပြီလားသူ့စားဖို့သူ့ယူဖို့တဲ့ဒီမသားနဲ့ရင်းပြီးတော့ကျွန်တော်ကိုလာကဘလောက်ပေးပါကျမကိုလာကဘယ်နှသိမ့်ပေးပါနဲ့ဘဒူကိုပြောတာလဲဟင်ယောဂီတို့ထိုင်နာနေတာဘာကြီးလဲသိမင်းမြင်မှုလားလောကမှာဥစဉ်တို့အားလုံးကမသေးရဘူးလားသေးတယ်ဆိုတာဘာဖြစ်လို့လဲအတ္တခံရလို့ပေါ့တတ္တဆရာမရှိဘူးလားအဲ့တော့တတ္တဟိုဘာခေါ်လဲသေမင်းပေါ့သေမင်းဆိုတာဘာမှရှိလဲမသိဘူးအဲ့ဒါတွေမသိဘူးဟမ်လူတယောက်ဈေးဝင်တက်ပြီးတဲ့ကိစ္စယောဂာနေတဲ့သေပြီးတဲ့အဲ့ဒီကိစ္စယောဂာဘာမှဖြစ်တာလဲဒါရင်အဲ့ခန္ဓာမှာဖြစ်တဲ့ကိစ္စကမတတ်ဘူးလားတိုင်းတတ်တတ်တယ်ဆိုတာဘာတရားကြီးလဲဟာဒီယုတ်တရားကြီးယုတ်တရားကြီးကမတတ်ဘူးလားအဲ့ဒါသေမင်းကြီးပဲဟုတ်ပြီနော်ဒီယုတ်ကြီးတတ်တာဒီယုတ်ကြီးဖြားတာဒီယုတ်ကြီးနာတာဒီယုတ်ကြီးပဲစည်းုံတက်တာသေတာလည်းဟာဒီယုတ်ကြီးတွေမှာရှိတဲ့ယောဂါပဲတတ်တာမဟုတ်ဘူးလားဩဘဝရတယ်ဆိုတာဒကာဓမ္မတွေကောင်းရင်ထားပြီးစဉ်းစားဒီဟာလေးတောင်မှနောင်တရအောင်တန်ဝကရအောင်သဘောပေါ်အောင်မသုံးသပ်နိုင်မဲနဲ့ရိတ်သာသွားပြီးမျက်လုံးကြီးမိတ်နေလို့ကတော့ဘာမှမြင်မှာမဟုတ်မှောင်နေပါပဲဖြစ်မှာပဲမြင်တွေ့နေရတဲ့လောကရဲ့အနစ်မရှိပုံမခိုင်းပါဘူးကိုယ်မသာကိုရှာပြီးတော့ဘဝတစ်ခုကိုမသာတစ်ခုကိုတိဆောက်ရတဲ့မသာကိုမသာခိုင်းတာလို့မသာကခြူတာပေးပါဆိုခြူတာကျွေးရပြီးခြင်နာလို့ခြင်းခြင်နာမသာကအေးပြီဆိုရင်ဝဲအနှွေးတယ်လေးနဲ့ဝဲပေးရပြီးဟုတ်ပြီလားမသာကခြောက်သေးသွားတော်မယ်ဆိုနေဘူးတဲ့သူပန်သာကိုခြောက်စီးပေးရပြန်ပြီပတ်စံရတော့မယ်ဆိုတော့ပတ်စံရှာဖို့တယ်မသားနဲ့ရင်းရှာပြန်ပြီဟုတ်ပြီလားပြီးတော့မသားကိုပဲပြန်ကျွေးရပြန်ပြီတော်ကြကျွေးပြီးတဲ့အခါမသားပြန်ယူပေးရပြန်ပြီဟုတ်ပြီလားဒီမသားနဲ့ရင်းလိုက်မသားကိုရှာကျွေးလိုက်မသားယူပေးလိုက်ပေါက်ပေးလိုက်အဲ့ဒီလိုနဲ့ပဲတနေ့တနေ့သွားနေကြပါသည်တရားဓမ္မတွေတနေ့တာတနေ့တာဖြစ်တဲ့ပြဿနာဆိုတာစားတဲ့ချိန်သွားတဲ့ချိန်ယူတဲ့ချိန်အိပ်တဲ့ချိန်ပေါက်တဲ့ချိန်အဲ့ဒီအချိန်တွေမှာပြဿနာတွေတက်တက်မနေဘူးလားအဲ့ဒီနေရာအဲ့ဒီချိန်အဲ့ဒီမှာပြဿနာတက်တာကိုအဲ့ဒီပြဿနာကိုရှင်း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 နဲ့ဘာလုပ်နေတာလဲသေမဲ့နေသေမဲ့နေရာသေမဲ့အချိန်ကိုသွားနေကြတာဘာလုပ်နေတာလဲသေမဲ့နေရဲ့သေမဲ့အချိန်ရဲ့သေမဲ့နေရာရောက်အောင်ဟာရိခန္ဓာကြီးကိုသွားနေရတာသွားဖို့အတွက်ရိတ်ခါထဲ့ထဲ့ပြီးသွားကာယဒီဒီကနေမလေးသွားပြီးတော့စီကုံလေးထပ်ထဲ့လေးစီကုံလေးထပ်ထဲ့လေးအဲ့လိုထဲ့သွားရတယ်လို့တနေ့တာမနေ့ပိုင်းစီကုံသွားပြီးတဲ့ထမင်းကျွေးလိုက်။အာဒီကားကြီးကကာနာကားနဲ့တူတဲ့ဒီခန္ဓာကိုယ်ကြီးကသေမဲနေကိုသွားနေလိုက်။ညနေစာကြတော့အာဟာရချိုးတဲ့သွားလိုက်။ချိုးတဲ့သွားရင်ထမင်းပြန်ထည့်ကျွေးလိုက်။ရိတ်ခါရွာလိုက်မသားကြီးရှေ့ဆက်သွားလိုက်နောက်နေရောက်လိုက်။ညကြတော့အိတ်လိုက်အေးယူကအိတ်တဲ့ခါကျတော့မသေးသေးဘူး။မသေးသေးတော့ထားတော့အစာမရှိဘူးမရှိတော့မသားကြီးကိုရှေ့ပြီးတော့တရက်နှစ်ရက်နေနိုင်အောင်လို့နောက်တစ်ခါထမင်းကျွေးပေးလိုက်ရေတိုက်ပေးလိုက်စားပေးလိုက်သောက်ပေးလိုက်စားပြီးတော့ပြီးတဲ့ဟာတွေပူရာလေးယူပေးလေအဲ့လိုဆိုဘဝဆိုတာဘာလုပ်နေတာလဲသေမဲ့မသာတို့ရခြင်းပဲဟုတ်ပြီလားဘဝဆိုတာသေမဲ့မသာတို့ရခြင်း
ရရှိလာတဲ့မသားရဲ့တက်တန်းရောက်အောင်ကို့မသားကိုတက်တန်းရောက်တဲ့ထီအောင်သဲသေးသွားနေရတာခေါ်ခေါ်သွားနေတာဖြည့်ဖြည့်သွားနေတာမသားချွန်ခံပြီးမသားသေးမဲ့နေရာရောက်အောင်တို့သွားနေပါလားအဲ့လိုသဘောပေါ်မလာဘူးလားအဲ့လိုဆိုရင် तू နဲ့ငါနဲ့ပြိုင်ရာရှိသေးလားပြိုင်ရာမရှိတော့ဘူးနော်အေးအဲ့ဒါကြောင့်မလို့တရားကျင့်နေဆိုတာပါလေတဲ့ဘာဒီမြန်တရားကျင့်ပါလေလို့မေးရင်တရားဆိုတာဒါပါပဲဒီခန္ဓာကိုယ်ကြီးယူလာပြီဆိုရင်ဟဲ့မယူနဲ့လို့တားလို့ရလားယူတဲ့တဲ့သဘောပေါ်လာတာဒီငါဆောင်လားသူ့သဘောသူ့ဆောင်လားအဲ့ဒါဓမ္မပဲအဲ့ဒါအဲ့ဒါမျက်လုံးကြီးမိတ်ဖို့လို့သေးလားအဲ့ဒါဓမ္မပဲဓမ္မဆောင်လာတဲ့အခါမှာဆောင်လာတဲ့ဓမ္မကိုကြည့်တော့ဩငါသဘောမဟုတ်သူ့သဘောပါလားဆာလာပြီတလက်လက်ဖြစ်လာပြီဆောင်ငါလောက်တာလားသူ့သဘောသူ့ဆောင်လားလားဩအဲ့ဒါတရားပြပြီဆာတဲ့ဂျင်မာတရားပြပြီအဲ့ဒါသူသဘောသူဆောင်တယ်လို့မကြည့်ပဲနဲ့ငါသဘောငါဆောင်ပြီငါသမင်းစားပြီငါစားပြီအဲ့ဒါဒိဋ္ဌိကပြီဟုတ်ပြီလားဒိဋ္ဌိပြုတ်တယ်ဆိုတာတသက်ကြီးမှမဟုတ်တာကနေတဲ့ဒိဋ္ဌိကိုပြန်ခွာတာကိုဒိဋ္ဌိခွာတာဒိဋ္ဌိပြုတ်တယ်လို့ခေါ်တာပေါ့စားတဲ့အချိန်မှာသူသဘောသူဆောင်ပြီဖောက်ပြန်လာတာကိုသူသဘောသူဆောင်ပြီဖောက်ပြန်တယ်လို့မသိပဲနဲ့ငါစားတယ်လို့သွားကတာဒိဋ္ဌိကမသွားဘူးလားစားတာနဲ့သဘောဖောက်ပြန်တာကတက်ကာရငါပိုက်ငါစားတယ်လို့သွားဆွဲတာဒိဋ္ဌိဒိဋ္ဌိပြုတ်ခြင်းရင်စာလောင်တဲ့သဘောကိုသိကြည့်တဲ့အခါသူ့သဘောသူ့ဆောင်နေတားလို့မရစီးလို့မရပါလားတားလို့စီးလို့ရရင်ကိုယ်သဘောကိုလိုက်ရမှာပါဘူးကိုယ်သဘောကိုမလိုက်တဲ့အတွက်ကြောင့်သူ့သဘောသူ့ဆောင်တာသူ့လို့ငါမဟုတ်ယောက်ျားမင်းမပုဂ္ဂိုလ်မဟုတ်နော်သူ့သဘောသူ့ဆောင်တဲ့မသားယုတ်ကြီးပါလားဓာတ်တုံးကြီးပါလားနှိစစ်တတ်တဲ့သဘောကြီးပါလားလို့အဲ့ဒီလိုမြင်ရင်ဒိဋ္ဌိအကြမ်းသားပြုတ်မပြုတ်ဘူးလားအဲ့အဲ့ဒီလိုဒါဟုတ်မှဟုတ်ပါမလားဆိုတာရှိသေးလားကဲကောင်းပြီဝင်သွားခြင်းနဲ့ယူခြင်းတဲ့အခါမယူဘူးဟာဆိုပိတ်ထားလို့ရလားအဲ့လိုဆိုရင်အတ္တသဘောလားအနတ္တသဘောလားအနတ္တသဘောရေချိုးခြင်းလာတယ်ဆိုတော့ယောဂီတို့ပူအောင်မလုပ်ဘူးလားရေချိုးခြင်းလာတော့ခန္ဓာပူမလာဘူးလားပူလာတယ်ဆိုတော့ရေမချိုးခြင်းနဲ့အဲ့ဒီမှာမပူအောင်တားလို့ရလားအဲ့ဆိုအတ္တသဘောလားအနတ္တသဘောလားအခုယောဂီတို့တရားထိုင်တာနေတဲ့အခါမှာဝင်လေထွက်လေရှူဆိုင်မနေဘူးလားငါဆိုင်တာလားသူ့ဘာသူဆိုင်တာလားအဲ့ဒီတော့အဲ့ရတာတမျိုးသေမာကြောက်လို့ရှူဆိုင်ရတာတမျိုးလို့ရှိသလားအဲ့လိုဆိုရှူဆိုင်နေတာဒီအတ္တသဘောလားအနတ္တသဘောလားတရားနော်အဲ့တော့မိခင်ဗျားတို့စားရတဲ့အစားအစာစီဟာလားစီးတွေဝင်နေအသွေးတွေအသားတွေဖြစ်အောင်ကိုလို့တာလားသူ့ဘာသူလို့တာလားအဲ့လိုဆိုအတ္တသဘောလားအနတ္တသဘောလားအနတ္တသဘောအခုတရားထိုင်နေရင်နဲ့သွေးမလဲဘဲနဲ့သွေးရသွားကြည့်တမ်းအသက်ရှင်မမလားအဲ့တော့သွေးတွေလည်ပတ်နေအောင်နှလုံးအိမ်ကနေတစ်ထစ်ထင်းနဲ့ညှစ်မနေဘူးလားတရားနာတာတမျိုးသီမာကြောက်လို့နှလုံးအိမ်ညှင့်နေရတာတမျိုးလို့ရှိသလားအဲ့လိုဆိုသွေးလည်ပတ်နေတဲ့နှလုံးကျင်းနေတာဒီအတ္တသဘောလားအနတ္တသဘောလားအနတ္တသဘောထင်ရှားခင်ဗျားတို့လက်မှာကြည့်ရင်လက်သေးတွေရှိတယ်ကိုလှုပ်ထားလားသူ့ဘာသူဖြစ်တာလားသူ့ဘာသူဖြစ်ပြီးသူ့ဘာသူရှိမလားဘူးလားငါလှုပ်တာလားသူ့ဘာသူဖြစ်တာလားအဲ့လိုဆိုရင်အတ္တသဘောလားအနတ္တသဘောလားဟောအနတ္တသဘောနေပြည်သွားတဲ့အခါကျတော့ခန္ဓာကရည်တွေထွက်မလာဘူးလားရည်တွေရှိတာလူတွေရှိတာခန္ဓာတွေကဘာတွေထွက်လာလဲဖြူမို့ရည်တွေထွက်လာတာဘာရှိလို့ထွက်လာတာလဲရည်ရှိလို့ထွက်လာတာဒါပေမဲ့ရည်ရှိတဲ့ရုပ်ကိုဘာရုပ်ခေါ်မလဲရည်ရုပ်ဟောပြီနော်ရည်ရုပ်ကိုရည်ရုပ်လို့သိလို့ရှိရင်လူပဲလို့ဆွဲသေးလားမဆွဲဘူးအဲ့လိုဆိုရင်တရားဓမ္မတွေအဲ့ဒီလိုနဲ့ဝိပဿနာရှင်ရင်းနဲ့တနေ့တာခန္ဓာတို့ရဲ့သွားရတဲ့အလောက်ကလည်းပြဿနာရှင်းနေတာကြားတဲ့အလောက်ကလည်းပြဿနာရှင်းနေတာစားတယ်လို့လည်းပြဿနာရှင်းနေတာယူတဲ့အလောက်လည်းပြဿနာရှင်းနေတာအိတ်တဲ့အလောက်လည်းပြဿနာရှင်းနေပါလားဟိုသွားဒီသွားသွားတယ်ဆိုတာလည်းပြဿနာရှင်းနေပါလားအဲ့လိုရှင်းရှင်းနဲ့ဒီခန္ဓာအင်းကြီးကနောက်တော့အိုပြီးတော့နာလာပြီအိုတဲ့အချိန်ရောက်တော့အိုတဲ့ဒုက္ခခံရပြီခါကိုင်းနာတိုင်းခါနာပြီသွားနာပြီမျက်လုံးနေနာပြီနားကိုက်ပြီဆိုတော့အဲ့ဒီဘက်ကိုစည်ရင်လာချမ်းသာလားအဲ့ဒီချိန်မှာအဲ့ဒီပြဿနာတက်ပြီဟောပြီနော်အဲ့ဒီချိန်အဲ့ဒီနေရာမှာအဲ့ဒီပြဿနာတက်တော့ဒကာဓမ္မတွေစင်ရင်လာချမ်းသာလားစင်ရဲတယ်ဘယ်လိုလုပ်ချမ်းသာအောင်လုပ်မလဲဟောပြီနော်အဲ့ဒီပြဿနာအရေးကြီးလာပြီအဲ့ဒီလုံနဲ့ယောဂီတို့အကုန်လုံးသိပါတယ်အိုတဲ့ဒုက္ခစီဘယ်လိုမစားရတာတမျိုးနော်ကြည်ကြံမကြည်ရတာတမျိုးမကြည်ကြံကြည်ရတာတမျိုးသွားတွေကျတော့ကောင်းကောင်းလေးစားခြင်းနဲ့မစားရတာတမျိုးတောင်းတာတယ်မရစင်ရဲပြန်တဲ့တမျိုးမျက်လုံးကမုံတော့မြင်နေတယ်အော်အရင်လိုကြည်ရင်လေးလေးနဲ့ငါကြည်နာလို့တောင်းတာတယ်တောင်းတာပြီနဲ့တောင်းတာတိုင်းမရဘူးစင်းရပြန်နေအရင်လိုနားကကောင်းမလို့လင်းရှင်းရှင်းလင်းကြားကျင်နေဒီတခါကျတော့နားကလေးတော့တဲတဲကွဲမကြတော့တဲတဲကွဲကြားကျင်နေကြားကျင်ပြီနဲ့ကြားလို့မရလို့စင်းရတယ်
ကြားပါလို့တောင်းတာတော့လဲစင်းရဲတယ်ပေါင်းညင်တာနဲ့မပေါင်းမပေါင်းညင်တာနဲ့ပေါင်းနေရပါလားဘဝဆိုတာငါတိတတ်တဲ့ရွယ်တွေကနေပြီးတော့ငါဘာလုပ်နေတာလဲကြည့်လို့ရှိရင်မသာဤသေမဲ့နေသေမဲ့အချိန်သေမဲ့နေရာရောက်ဖို့တဲ့မသာကားကြီးမောင်းပြီးဟာဒီခန္ဓာကားကြီးကိုမောင်းပြီးတော့ကိုယ်မသားနဲ့ကိုယ်ရင်းပြီးတော့ကိုယ်မသားကိုကိုယ်ကျွေးရပါလားကိုယ်မသားကိုသိပ်ပေးရပါလားကိုယ်မသားကိုအလိုလိုက်ပင်းနဲ့အဲ့ဒါသိမဲ့နေရာသွားနေပါလားလို့အဲ့ဒီလိုတရားဓမ္မတွေကြာကြာနာနာသုံးသပ်လိုက်ပါဟုတ်ပြီလားကြံတဲ့အရေးတွေကကိုယ်အရေးမဟုတ်ဘူးဟိုဘဝဟိုအရေးပဲဒီဘဝဒီအရေးပဲအဲ့ဒီအရေးကဘာဖြစ်လို့ကြီးတာလဲခန္ဓာရှိလို့ခန္ဓာမရှိတဲ့ပုဂ္ဂိုလ်အရေးကြီးတာရှိသလားပြိုင်ဆိုင်တာရှုပ်တာရှင်းတာရှိသလားမြတ်စွာဘုရားရှိတဲ့ရှင်သာရိပုတ္တရာရှင်မောဂလန်တို့အခုရှုပ်တာရှင်းတာရှိသလားကျေနပ်တာမကျေနပ်တာမရှိဘာဖြစ်လို့လဲဘဝမရှိလို့ဘဝရှိလို့ခန္ဓာရှိရင်ပြဿနာရှိမယ်ဟုတ်ပြီလားဘလို့နေနေပြဿနာတက်မယ်ကျုပ်တို့ခမရတို့တက်တဲ့ပြဿနာကထားပါတော့ခမရတို့မနေ့ကစားတဲ့ကြက်သားကအပြည့်မရှိဘဲနဲ့ဘုတ်ဆိုရိုက်တာပြီးစားတာဘုရုသွားတိုင်းပဲအဲ့ဒီလောက်မခံကျင်စရာကောင်းတာဘယ်ရှိပါမလဲဗျာဘာအပြည့်မှမရှိဘဲနဲ့သူများအကြောင်းလည်းမပြောဘူးသူများလည်းမဖြစ်စည်းပဲနဲ့သူ့ဘာသူအစာလေးစားပြီးနေတာအဲ့ဒါဖန်းခေါ်ပြီးဂုတ်သူရိုက်ချပြီးချက်စားပြီးကဲမခံကျင်စရာတွေပေါ်မလာဘူးလားဒါပေမဲ့အဲ့ဒီလိုလောကထဲမှာနေလို့ရှိရင်အဲ့ဒီလိုအကျဉ်းချက်ဆင်းရဲတဲ့ဒုက္ခတွေလည်းရှိတယ်တာတာလည်းရှိတယ်နာတာလည်းရှိတယ်ဘာပဲဖြစ်ဖြစ်ဘာမှမမြဲဘူးအခုလည်းဒီလိုပဲပြဿနာတွေတက်ကြပဲဘလို့ပဲပြဿနာတက်တယ်မိမိရှားမှာကမိမိစိတ်ထဲမှာတက်နေတဲ့ပြဿနာကိုသာရှင်းပြလိုက်ပါဟုတ်ပြီလားမိမိရှင်သာရိပုတ္တရာတို့ရှင်မောကလာတို့အတွင်းပြဿနာရှင်းသွားတော့ရှုပ်နောက်တစ်ထပ်ရှုပ်သေးလားမရှုပ်တော့ဘူးအဲ့တော့ဒကာဓမ္မတွေရှင်းကျင်ရင်ဘာနဲ့ရှင်းမလဲနံပါတ်1မေတ္တာနဲ့ရှင်းမှာဟုတ်ပြီလားမေတ္တာနဲ့ရှင်းမှာနံပါတ်2ကရုဏာနဲ့ရှင်းမှာနံပါတ်3မုဒိတာနဲ့ရှင်းမှာနံပါတ်4ဥပေက္ခာနဲ့ရှင်းမှာအဲ့လိုရှင်းမှာမိမိအတွင်းထဲမှာလည်းရှိလို့ရှိရင်လည်းမိမိစိတ်ထဲမှာဖြစ်လာရင်လည်းဒေါသဖြစ်လာရင်မေတ္တာနဲ့ရှင်းမှာမြစ်တာဂယုဏနဲ့ကိုယ့်ကိုယ်လည်းသနာပါမုဒိတာကိုယ့်ကိုယ်လည်းရှိသူတော်ကောင်းလေလို့နော်နိဗ္ဗာန်ကခန္ဓာလွတ်ကြောင်းရရရနိုင်ပါစီရမယ်ဆိုတဲ့အဲ့လိုမုဒိတာပွားပါဥပိ္ပခာဩဘဝနေရတာဒီဘလို့ပဲနေနေရှိဘိုးဘွားတွေသွားတာလဲဘလို့ပဲရှာရှာဘလို့ပဲဂျင်းနဲ့မဂျင်းနဲ့မှုတွေထတွေ့တွေ့ပြည့်စုံတာလေးမပြည့်စုံတာလေးလဲကြုံခဲ့တယ်နောက်ဆုံးတော့သေတာပဲအဖတ်တင်ပါတယ်မသေးခင်ကိုယ်မသာကိုရှာကျွေးရင်းနဲ့သီမဲနေသွားရင်းနဲ့ပြဿနာတွေရှာကြပြဿနာတွေတက်ကြဝမ်းသာတော့လဲဝမ်းမြောက်စရာတွေနဲ့တွေ့ကြဝမ်းနေတော့လဲဝမ်းနေစရာတွေတွေ့ကြခွဲတဲ့ခါကျတော့အသေးနာကြခွဲခွာကြမြေကြီးကြကြသေတဲ့လူကိုကြံတဲ့လူကငိုကြအဲ့ဒါနဲ့ပဲဘဝဇက်ခုံကြီးဟာတနေ့တနေ့လူတွေကကနေကြတာဒါအပြင်ဘာမှမရှိပါလားဟုတ်ပြီလားအဲ့တော့ဒကာနမတွေနောက်ဆုံးပဲအချိန်ကြောက်လာမယ်အခုဒီမှာတရားနာတဲ့ပုဂ္ဂိုလ်တွေနောက်ဆုံးဒီခန္ဓာကိုယ်ကြီးကိုကြွေရင်မွေရင်သူနဲ့ရင်သူ့ပြန်ကြွေရင်သူ့ခိုင်းတဲ့အတိုင်းသူ့အလုပ်ပေးရင်နဲ့အိုရင်းနာခြင်းနဲ့နောက်ဆုံးတော့ပြန်ကုလို့မရတဲ့ယောဂါရောက်ပြီဆိုပါတော့အဲဒီယောဂါရောက်ပြီဆိုတော့ပြင်းထန်တဲ့ဒုက္ခဝေဒနာတွေခံစားရတော့ဒကာဓမ္မလေးစိတ်ချမ်းသာမှုရှိရဲ့လားအဲ့တော့အိမ်မာနေလို့ရရဲ့လားမရတော့ဘယ်သွားရလဲငွေဆောင်ရံသွားရသည်ဘယ်ကိုသွားရလဲစည်းုံတက်တာငွေမပါဘဲနဲ့ရလားမရဘူးဟိုငွေဆောင်ရသူများတကာခေါ်မယ်ဆိုအလကားလိုက်လို့ရသေးတယ်ဈေးုံကြတာငွေတုပ်ကိုများများဆောင်သွားရတာပြုဟုတ်ပြီလားအဲအဲ့ကြတော့ဈေးုံမှာဆရာဝန်နဲ့ပတ်စံပေးပြီးတော့ယောဂသေမင်းနဲ့သေမင်းကယောဂနဲ့ဆင်ဆင်ပြီးတော့တိုက်တယ်ကင်စာလက်နဲ့တိုက်တယ်အစုပ်ကင်စာအသေးကင်စာဦးစင်းအခုဈေးုံနေလိုက်ခဲ့လိုက်တာကင်စာကြီးပဲအမတန်းနေအကုန်လုံးရှိပါတယ်နော်ဟိုတော်တော်ဖတ်စားပါလားတခါကြီးတယောက်89နှစ်သမီးကအင်္ဂလန်မှာသားဖွားနဲ့မိရပါတယ်ကူဆိုတော့ဘွယ်သူကြီးတွေနဲ့ပေါ့သမက USA မှာနဲ့အရင်တော့ငါသားတွေငါသမီးတွေနိုင်ငံခြားစတာလင်တွေပေါင်းပြီးဒေါ်လာတွေနဲ့အိုးပြောရွှင်နေတာပေါ့အသေးကိစ္စနဲ့လည်းရောက်တော့ရန်ကုန် BOC ဈေးုံရောက်လာအဲ့ဒါဦးစင်းကလာပြီဦးစင်းကလည်းတွေ့ရငိုရောဟာတခါကြီးဘာဖြစ်လို့ငိုရတာလဲခမရမှာသားတွေသမီးတွေကဒေါ်လာတွေပေါင်းစရာလေးလေးရနေခမရဘာဖြစ်လို့ငိုရတာလဲဗျတပည့်တော်အသေးကင်စာနဲ့သိရတော့မှာပါဗျာစဉ်းစားတော့ယောဂီတို့နောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးပြဿနာပေါ်မလာဘူးလားမှတ်မိရဲ့လားနောက်ဆုံးအချိန်နောက်ဆုံးနေရာအဲ့ဒီမှာထိုင်တဲ့ပုံကိုယ်နေနောက်ဆုံးပြဿနာနဲ့နောက်ဆုံးမတွေ့ရဘူးလား
ေးအဲ့ဒီနောက်ဆုံးအချိန်ကိုကြောက်စဉ်းစားကြစို့အဲ့တော့ဘာဘီယိုစီလဲရောက်လာတော့တကာကြီးလို့ခမဒေါ်လာတွေပေါင်စတာလေးတွေအများကြီးရတာပဲလို့အဲ့ဒီနိုင်ငံမှာနေပါလားလို့ဆိုဒီဒေါ်လာတွေဘာမှသုံးလို့မရတော့ပါဘူးကဲကိစ္စယောဂါကိုဒေါ်လာတန်ပေါင်းများစွာနဲ့အာမခံကုမဲ့ဆရာဝန်ရှိလားမရှိဘူးဟောပြီနော်အဲ့ဒီကိစ္စဖြစ်လာတော့စိန်ဘရကြီးနဲ့တန်ဘူးကြည့်လိုက်တာစိန်တပွင့်ကိုသိန်း3000နဲ့စိန်ဘရကြီးတစ်ခုလုံးကိုအမုံထောင်းပြီးတော့အဲ့ဒီလူတိုက်လို့ရှိရင်ငြိမ်းချမ်းမှုရပါမလားမရဘူးအရင်တော့အစိမ်းပြေကြီးမှဒေါ်လာကြီးမှဘာကြီးမှညာကြီးမှချမ်းသာတာတန်ဖိုးရှိတာဂုံရှိတာလို့ထင်ထားတဲ့ဟာတွေကိုချမ်းသာတဲ့တန်ဖိုးရှိတဲ့ဆိုတဲ့ဟာတွေမိမိခန္ဓာကိုယ်ရလှိမ့်နောက်ဆုံးသတ်တော်မယ်ဆိုတဲ့အချိန်ကျတော့အဲ့ဒီတန်ဖိုးရှိတဲ့ချမ်းသာတွေနဲ့အသုံးချလို့ရသေးလားဘယ်ရတော့မလဲအသုံးချမယ်ပုဂ္ဂိုလ်ကမှအသုံးမကျတော့တာအရင်တော့အသုံးချမယ်ချမယ်လို့ကအသုံးချနိုင်ဖို့အတွက်ရှာထားတာအခုတော့အသုံးချမယ်ပေါ့ကွာသူ့ကိုယ်သူတောင်သေတော့မယ်ဆိုတော့အသုံးမကျတော့သူရှာထားရလေသူ့အတွက်အသုံးမကျတော့ဘူးနည်းနည်းပါးပါးတော့အကူအညီရတယ်အောက်ဆီဂျင်ပိုက်အောက်ဆီဂျင်ပိုက်လေးတွေတက်ငယ်သေးလေးတွေတော့ရတယ်ဗျာနတ်စမအငားလောက်လောက်ပဲရတခါကြီးလို့တရားလေးပါးတွေမထိုင်ဘူးလားဆိုတပြီးတော့ဒါနာလေးပါးတွေတော့လောက်ခူးပါတယ်ဗျာတဲ့တရားတော့အာမထုတ်ဘူးဟောတော်တယ်နော်ဗုဒ္ဓဘာသာတို့မြန်မာလူမျိုးတွေဘုရားသာသနာပွင့်နေပြီမင်းတမက်တဖို့တော့ရအောင်မယူဘူးသားတွေသမီးတွေတမက်တွေတော့တဖောကြီးသားတွေသမီးတွေကတော့တဖောကြီးပဲတမက်တဖို့ရလားဆိုတော့မရဘူးအဲ့ဒါတင်းနေရင်မလို့ဘူးအဲ့တော့မှဒကာဓမ္မတွေနောက်ဆုံးအချိန်ထိသေတဲ့နေရာသေတဲ့အချိန်သေတဲ့ပြဿနာအဲ့ဒီကြတော့ပြင်းပြင်းထန်ထန်နဲ့သေရပြီသေကန်ဒီဥစဉ်နဲ့တာမတွေ့ခဲ့လို့ရှင်အဲ့ဒီပုဂ္ဂိုလ်ဒီလူးလိမ့်ပြီးသေရမှာအဲ့ဒါဥစဉ်တို့၃နာရီတခါတည်းပြသုံးနိုင်ပြတော့သူ့သမီးကအရှင်ပြားတဲ့တပြိတော့ဘုရား10မိနစ်တောင်နေရင်မနေနိုင်ဘူး။ဒါကြောင့်စကင်စာယောဂါဆိုတော့အထဲထဲမှာအသေးကိုမိစာထည့်ပြီးတော့မှုင်းသလိုဖြစ်နေတော့ခေါင်းနည်းနည်းကုပေးပါအောင်။ဘုကကနည်းနည်းကြွပေးပါအောင်။စောင်းလေးနည်းနည်းအုပ်ပေးပါအောင်။အပေါ်ကနည်းနည်းလေးလျှော့ပေးပါအောင်။အောက်ကနည်းနည်းလေးတော့ပတ်ချက်ကိုလဲနေတယ်။သူ့ပဲပြန်ထည့်ခိုင်းတယ်၊သူ့ပဲပြန်ထည့်ခိုင်းတယ်၊စောင်းမဲသူ့ပဲခင်းနေတယ်၊သူ့ပဲပြန်မှဆောက်တရားမရဖြစ်လာပြီ။ဆောက်တရားမရဖြစ်လာတဲ့အချိန်မှာတခါကြီးလို့တရားတပတ်ခါတရားထိုင်ရမယ်လို့ဦးစင်းဟိုတရားဝဲသွားမှာမအားဘူးအဲ့လိုနဲ့အောက်ဆင်းလာတဲ့ခါကျတော့သမီးကြီးကအရှင်ဘုရားတဲ့တရားဗန္ဒနာကြီးပြမှာလေကြော်၃နာရီပြမှာလေဦးစင်းနေရကြော်ပြီးတော့တစ်ချက်ထိုးကိုလာကျူးလို့ပြောထားတဲ့ဥစ္စာသူ့သမီးနဲ့သားလာတယ်အရှင်ဘုရားတဲ့တပြည့်လို့အဖေက10မိနစ်တောင်ငင်းငင်းမနေနိုင်တော့၃နာရီတရားကျင့်လို့ရပါမလားတဲ့တခါကြီးလို့ခမရတို့သားဖားတွေကအင်္ဂလန်အမေရိကန်မှာပေါင်းစတာလင်းရှာနိုင်တာတဲ့ရှာနိုင်တာတော့ကြောက်ချီးကျူးပါတယ်ဗျာသို့တော်လည်းမြတ်စွာဘုရားပြီးတဲ့သာသနာအမွေဘာမှမသိတာတော့ကြောက်ဝမ်းနေပါလေအဲ့တော့ခမရတို့သာဖာအတွက်ကတော့ဘုရားအလကားဘုရားဖြစ်ပြီဘာမှအာမကူတိုက်တော့လို့ခမရလာပြောနေတာဗောသွားလို့ကြောက်ကြောင်းမောအချက်ချင်းစင်းစုမောင်းချတယ်ခတ်မှန်မှန်နဲ့မောင်းချလိုက်တာလို့ချင်းသဝေထိုးနေမဆိုကြောက်ကားနဲ့ကြောက်လိုက်မယ်ဆိုပြီးတော့အဲ့ဒါသွားဟိုမှာ3နာရီကြာတယ်မလှုပ်ဘူးနှစ်နာရီခွဲလောက်ကြတော့ဒကမကြီးကဆရာအောင်သွားခေါ်တယ်သူ့ယောက်ျားသေးပါပြီဆိုပြီးတော့နော်ဒီမှာဘဝင်ကြာပြီးတော့ပြိဿသမုပ္ပါရပ်ပြီးခွာပြီးလွှတ်ထားတဲ့အခါကျတော့10နာရီနေခြင်းလည်းမလုပ်တော့ပါဘူး။နာရီ20ခြင်းလည်းမလုပ်တော့ဘူး။အဲ့ဒါကိုတရားရဲ့အရသာတရားဂုံလူမသိပဲနဲ့သူ့ယောက်ျားကြီးသေးပါပြီဆိုတော့သေနေပြီတကယ်ဆိုအသက်မရှိကြတော့ဟာအသက်ရှိတဲ့တောင်မမြင်ရတော့ဘူး။အဲ့ဒါကိုသူကတရားမကျင့်တာတော့တရားအကြောင်းမသိတော့သေပြီထင်နေဆရာအောင်သွားခေါ်တယ်နောက်တော့မှဦးဇင်းတို့ရှင်းပြရတော့မှဒါဘဝင်ကြနေတာပါပရိစ္ဆသမုပ္ပါရပ်ပြီးမနောဒွါရမှာရှိတဲ့ဒုက္ခဝေဒနာမှာဒေါသတက်တာအောင်ယုံကြည်နေလောဘအဘိဇ္ဇာနဲ့မင်းနဲ့စိတ်မှာအလဲပဲလုပ်ပြီးခွာထားလိုက်တာလို့ကြည်ဦးဇင်းတို့၃နိုင်ပြီးဦးဇင်းတို့ပြန်နှုတ်ပေးမယ်လို့၃နိုင်လည်းပြောတကယ်ကြီး၃နိုင်ပြီးထားတော့ဆိုပြီးတော့နော်သူ့ကိုပြန်ပြီးဖြုတ်ပေးတာတခါလေလန်းဆန်းတက်ကြပျော်ရွှင်ဝမ်းသာနေရနောက်ဆုံးသေတဲ့အချိန်ကျတော့သေးမှန်းတော့မသိရဘူးအဲ့ဒီပုံကမျိုးသေလို့ရှင်နှာခေါင်းတွေပါးစပ်တည်းကသူ့ရီထွက်ရှံကြပြီးအော်ဟဲ့လီလူးလိမ့်ပြီးပစိမ့်လေးပစိုးတွေထမင်းလေးချွတ်လူးလိမ့်ပြီးအရှက်မရှိတဲ့ဘက်သေးတာအဲ့ဒါအသေးကင်စားပဲအဲ့လိုဦးဇင်းကင်စားသမားတွေအများကြီးအဆက်စီတို့အာရှတော်ဝင်တို့ဒုက္ခကဘာ green crow နောက်တကနေ့စီကုန်ဈေးဝင်နေအမှတ်တက် green 900တံပတော်ပြီးသူဈေးဝင်နေနော်ဗိုလ်ချုပ်ခမမေးရောက်ခမဦးဇင်းသွားယူခဲ့တယ်သူ့ရောက်ဖဒုက္ခကဘာအရင်တော့အော်ဟစ်နေတာပဲလူရောငါရောအဲ့ဒါဦးဇင်းတဏှာကြီးပဲပို့ချရှုပဲလေးပြလိုက်တယ်
သိမဲ့နေကြတော့အမတွေလက်မထောင်ပါတယ်အမတွေငါ့အတွက်မပူနဲ့သေသွားတဲ့အေးစီစီပဲပုံချင်းပွားချင်းတောင်းချင်းအယောင်ပြင်းချင်းအနမ်းထွက်ချင်းမရှိဘူးအဲ့ဒါတွေကပြမယ်ဆိုရင်ဥစဉ်ရှိမှလာချင်းတဲ့ယောဂီတိုင်းယောဂီတိုင်းကတယောက်မှမပုတ်ပါဘူးတယောက်မှမပုတ်မပွားမတောင်းမသိရဘူးအဲ့လိုဒကာဓမ္မတွေတနေ့သေမဲ့အချိန်သေမဲ့နေရာသေအောင်တတ်မဲ့ပြဿနာမှာဘ ᱹ ဒုမြခံမဲ့လို့ရှိတယ်လဲရှိရလားမိမိကိုချမ်းသာဖို့ဝိုင်းဝန်းပြီးတော့ငါအရင်တော့ငါအပေါင်းအသင်းတွေငါကူညီခဲ့တယ်ဟဲ့ဆိုပြီးအဲ့ဒီအပေါင်းအသင်းတွေကလာမျှခံလို့ရလားငါသားတွေငါသမီးတွေငါတာဝန်ကြီးအောင်လုပ်ကျူးခဲ့တယ်ဟဲ့သားတွေသမီးတွေကမျှခံသလားခံနေငါယာဒူကြီးကကြီးတယ်ဆိုပြီးယာဒူကြီးနဲ့ရောတက်ပြီးလို့ရသေးလားကဲခန္ဓာကနှိမ့်ဆက်ပြီးဆိုတော့လောကဘာနေမြန်ကယ်လို့ရသေးလဲဒါပေမဲ့ယောဂီတို့တနေ့သေတော့မသေးရဘူးလားသေးတဲ့ခြင်းဟာလောကမှာအပြင်းထန်ဆုံးနဲ့အကျဉ်းကျဆုံးဖြစ်တဲ့အချိန်ပဲဟောပြီနော်အဲ့ဒီလိုအကျဉ်းကျဖြစ်တဲ့အခက်ခဲဆုံးဒုက္ခအဖြစ်ဆုံးအဲ့ဒီပြဿနာကိုရှင်းရဒီပြဿနာတော့အနေနဲ့မသားရအကုန်သိမှာဟောပြီလား तू ကဘာဖြစ်တဲ့ तू ကြည်နာတယ်ငါမကြည်နာ तू ထောက်ခံတယ်ငါထောက်ခံတယ်လို့အနေနဲ့ကိုယ့်အောက်ကိုထောက်ခံနိုင်အောင်ကြိုးစားငါသေးရင်ငါရဲ့သေခြင်းစင်းရင်မှလွန်မြောက်ဖို့ဒီအရှုပ်တော်ပုံကြီးဒီပြဿနာကြီးဒီဆင်းရဲမှုကြီးအဲ့ဒါကိုငါဘယ်လိုရှင်းရမလဲလို့အဲ့ဒီရှင်းရမယ့်ပြဿနာကိုမရှင်းမနဲ့ဘေးပြဿနာတွေလျှောက်ရှင်းတော့ရှင်းလဲနောက်ဆုံးအရှင်သမားတွေအရှုပ်သမားတွေရှင်းရှုပ်ရင်းနဲ့ပဲအကုန်သေးကုန်တာပါပဲရှင်းနေဆိုတာရှိသလားရှင်းနေဆိုတာရှိရင်ကဘာကြီးတည်တာကြာလာပြီရှင်းရောပေါ့ဟုတ်ပြီလားအေးဘာဖြစ်လို့လဲဆိုတော့မိမိရဲ့စိတ်ထဲမှာလောဘဒေါသမာနမစ္စရိယာတွေကုတ်ကုတ်စာတွေအာရီအာဟုဇုတရားတွေဟာအထဲမှာရှိနေသည်အဲ့ဒီလိုအာဟုဇုတရားတွေလက်နဲ့တွေရှိနေသည်အဲ့ဒီကဘာကြီးအဲ့ဒီလူသားတွေကဘယ်တော့မှမငြိမ်ညာဘူးဘယ်တော့မှမငြိမ်ညွတ်ဘူးကဘာကြီးမှာအမှုပြုလက်နဲ့နဲ့ပြစ်ချလိုက်လို့ရှိရင်ကဘာကြီးမှာနိုင်မယ်ဆိုပြီးတယောက်သောသူဆိုနိုင်ရလားမဆိုနိုင်ဟိုနိုင်ငံလည်းရှိဟိုနိုင်ငံလည်းရှိနောက်ဆုံးအကုန်နာသေးသွားမှငြိမ်ညာမှုမရဘူးဟုတ်ပြီလားလက်နဲ့နဲ့ဖြည့်ရှင်းလို့ကဘာငြိမ်ညာလို့ရပါမလားဆက်လက်နဲ့ပစ္စည်းတွေနဲ့ရောအင်အားနဲ့ရောပြပြီးရှင်းလို့ရပါမလားမရဘူးဟိုဆိုတွင်းသွင်းဒီဆိုတွင်းသွင်းနဲ့ရောရပါမလားမရဘူးနော်ပစ္စည်းနဲ့လည်းမရဘူးရွှေနဲ့လည်းမရဘူးငွေနဲ့လည်းမရဘူးလက်နဲ့လည်းမရဘူးသိပ္ပံပညာနဲ့လည်းမရဘူးအနုပြုဘုံနဲ့လည်းမရဘူးဘာနဲ့ရမှာလဲမေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပိ္ပခာရဲ့ဟုတ်ပြီလားအဲ့ဒီ၄ချက်အာဟုသူတွေကိုပယ်ခွာတဲ့အချက်ဒီ၄ချက်လောဘဒေါသတွေတောင်းချမ်းလို့ပြဿနာတက်ကြအဲ့ဒီပြဿနာတက်တဲ့လောဘဒေါသကိုလောဘနဲ့ဒေါသကအဘိဇ္ဇာဒေါမနသာပဲအဲ့ဒါကိုဥပိ္ပခာလှိမ့်လူရှုလိုက်တာဟုတ်ပြီလားမေတ္တာကရုဏာမုဒိတာဥပိ္ပခာဆိုတာစွန့်လွတ်လိုက်တာပြောတာမဟုတ်ဘူးလှိမ့်လူရှုလိုက်တာဝမ်းမြောက်တာကိုလည်းအာမပီတော့ဘူးဝမ်းနေတာကိုစုံနေဘူးလည်းမခံစားတော့ဘောနေနေတယ်ဝမ်းနေဝမ်းတာနှစ်ခုလုံးကိုစွန့်လွတ်ကြည်ပြူစွာစွန့်လွတ်လိုက်တာအကယ်၍လူတယောက်ကကိုယ့်ရဲ့အသားကိုလာပြီးအနဲ့ထိုးမယ်ဆိုရင်ကိုယ့်ရဲ့ခန္ဓာမှာပြင်းထန်တဲ့ဒုက္ခဝေဒနာပေါ်မှာလဲဒေါမနတမဖြစ်စေဘဲနဲ့ဖြစ်လာမဲ့ဒေါမနတကိုစွန့်လွတ်လိုက်တယ်အခြားသူတယောက်ကလည်းမင်းငါအသားကိုအနဲ့လာထိုးရလားဆိုပြီးတော့သူ့ကိုမကျေနပ်တဲ့ဒေါသကိုလည်းစွန့်လွတ်အောင်ထိုးရတဲ့အာကြီးကိုဆွဲနှုတ်ဖို့စေလောဘအဲ့ဒါကိုလည်းစွန့်လွတ်ပြီးတော့ဝမ်းနဲ့ဝမ်းသာနှစ်ခုကိုမဖဲ့ထားဘဲနဲ့ကြည်ပြူသွားစွန့်လွတ်တာကိုအဲ့ဒါဥပိ္ပခာလို့ခေါ်တယ်အဲ့ဒီလိုတာမေတ္တာကရုဏာမုဒိတာဥပိ္ပခာရိတာကိန်းနေမယ်ဆိုလို့ရှိရင်ပြိုင်ညာဆိုင်ညာတိုက်ကြခိုက်ကြရှိသေးလားအဲ့ဒါကပငြိမ်းချမ်းရေးဖျားပေးတဲ့ဤပဲသို့တော်လည်းပဲမိမိခန္ဓာကိုယ်ကြီးမိဟုံတောက်တဲ့အခါဓာတ်လေးပါးပြင်းထန်စွာဖောက်ပြန်တဲ့အခါမှာမေတ္တာထားလို့ရသည်လားဟင်မေတ္တာဒီပွားစံရပါမလားမေတ္တာကရုဏာထားတော့ရသည်လားအဲမုဒိတာရောရသည်လားမကောင်းကြီးလိုက်တာသူများလည်းကမရဘူးဥပိ္ပခာနဲ့မှရပါသည်ဘာနဲ့မှရမလဲအေးမေတ္တာအားကောင်းရင်ရတယ်မေတ္တာအားကောင်းရင်အာရောဒဖြစ်တယ်ကရုဏာအားကောင်းရင်ဖြစ်တယ်နော်အဓိကကတော့ဥပိ္ပခာမသာလင်ပိုင်တယ်ဥပိ္ပခာဆိုတာအဘိဇ္ဇာဒေါမနတဝိနည်းဒုက္ခဝေဒနာနဲ့တက်လာတော့ဒေါမနတကိုလည်းဆုံးလို့တယ်ဒုက္ခဝေဒနာနဲ့ပတ်သက်လာတဲ့လောဘကိုလည်းဆုံးလို့ပြီးတော့တွေ့ဝေတဲ့ဥပိ္ပခာဝေဒနာမှာတတိလေးနဲ့ကြံနေတာအဲ့ဒီတာကိုစတုဒ္ဒဇံသမာဓိလို့ခေါ်တယ်ဘာသမာဓိလဲစရုဇဇံသမာဓိတို့ရောက်တဲ့သူတော်ကောင်းများမှသာလင်အဘိဇ္ဇာဒေါမနတာကိုစွန့်နေမြတ်စွာဘုရားရှင်က
ဖြစ်လာတဲ့ပြဿနာကောင်းကောင်းဆိုးဆိုးအကုန်လုံးကိုသိမ့်ကြုံပြီးတော့တခုတည်းအဖြေပေးလိုက်တယ်ရှစ်သားချစ်သမီးတို့အဘိဇ္ဇာဒေါမနတဝိနေယမှတ်ထားနော်အဘိဇ္ဇာဒေါမနတဝိနေယကိုမျက်မှောက်မပြုတ်မကျင့်သုံးထားတဲ့ပုဂ္ဂိုလ်သည်អော်ပြီးကြော်လော်ခံရသလိုသိရလိမ့်မယ်မသေးခင်မှာလဲလောဘလျောက်ဒေါသလျောက်တိုက်ကြခိုက်ကြပြီးပြဿနာတက်မယ်ဘယ်တော့မှချမ်းသာဘူးပြိုကွဲမယ်ပျက်စီးမယ်ဟောပြီနော်အဲ့လိုဆိုလောဘဒေါသသည်ပြိုကွဲပျက်စီးလောင်ကျွမ်းစေတဲ့တရားခံဖြစ်တယ်အဲ့ဒီလောဘဒေါသကိုပယ်နှုတ်နိုင်တဲ့ပုဂ္ဂိုလ်သည်ငြိမ်းချမ်းတဲ့ပုဂ္ဂိုလ်ဖြစ်တယ်သဘောပေါက်ပြီလားငြိမ်းချမ်းခြင်းရင်ဘာလုပ်မလဲကိုတယောက်တည်းငြိမ်းချမ်းဖို့လိုတယ်ကိုတယောက်တည်းငြိမ်းချမ်းဖို့အတွက်နော်အဘိဇ္ဇာဒေါမနတကိုစွန့်ဝအဘိဇ္ဇာဒေါမနတဝိနေယဆိုမြတ်စွာဘုရားသည်မဟာဒီဗန္နာတော့မှာတခုတည်းသောเนาะသာသနာ့မွေပေးခဲ့တာကခြေသားခြေသမီးတို့ငါဘုရားသည်မင်းတို့အတွက်တောကပရိဒေဝမိတွေငြိမ့်ဖို့ကိုဤဆင်းရဲခြင်းစိတ်အဆင်းရဲမှငြိမ့်ဖို့အရိယာမက်ကိုရောက်ဖို့နိဗ္ဗာန်ကိုအောင်ပြုဖို့ဆိုဒီတဲ့ကောင်းတာပါရှိသေးလေဗျာကဲခမရတို့ရက်ွက်ထဲမှာတောကပရိဒေဝငြိမ့်ဖို့ပါလားမပါဘူးကိုဤဆင်းရဲခြင်းစိတ်အဆင်းငြိမ့်ဖို့ပါလားအရိယာမက်ကိုရောက်ဖို့လည်းမပေါအောင်နိဗ္ဗာန်ရောက်ဖို့လည်းမပေါအောင်တော်တယ်ဟုတ်ပြီလားမြတ်စွာဘုရားကတော့ကျမကြီးလိုဒုရဂါရမရိယဘယ်လေးလိုဖြစ်နေတယ်ကျမကြီးနဲ့တူတယ်ဟာလားမြတ်စွာဘုရားကအာသဝတရားထဲမှာမျောနေတဲ့ဘယ်နဲ့တူတယ်သတ္တဝါတွေတိုက်လိုက်ခိုက်လိုက်စိတ်လေးကြီးကိုသနာလုံးလုံးတကုတ်ကုတ်နဲ့သွေးပါအောင်ခေါ်ပြီးနဲ့ရေထဲမှာနေတဲ့ဘယ်လေးကမိဘရဲ့နော်ပင်မစင်းရင်ပြီးတော့လွတ်လည်နေတဲ့မြေတားနဲ့စေတနာကိုမသိဘဲနဲ့ရေထဲမှာပျော်နေကြတယ်နောက်ဆုံးတော့ကျမကြီးပြိဋိဘံပြူသွားပြီရေထဲမှာရှိတဲ့ဘဲတွေကတော့တကောင်မွေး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 တိုက်လိုက်ခိုက်လိုက်သတ်လိုက်နေကြတယ်ဟုတ်ပြီလားဒကာဓမ္မတွေဒါလေးကိုသိလိုက်ပါငါသေးတဲ့အချိန်သေးတဲ့နေရာသေးတဲ့ပြဿနာကြရင်ငါဘာငါဘယ်လိုရှင်းမလဲဩအဲ့ကြတော့တရားကျင့်တာလားယောနော်တရားကျင့်တဲ့အခါကျတော့တရားကျင့်တာကတခြားသေးတာကတခြားမဟုတ်ဘူးတရားကျင့်နေဆိုတာအတိတတ်ဖို့ကျင့်မှာလောကမှာစည်ရဲချမ်းသာမရှိကြဘူးလားချမ်းသာတဲ့လူကလည်းစည်ရဲအောင်မလုပ်ဘူးစည်ရဲတဲ့ဘုရားချမ်းသာအောင်လုပ်ပြီနဲ့ရရဲ့လားအတိတ်ကဒါနသီလကောင်းတဲ့ဘဝမူတည်ပြီးတော့နော်ချမ်းသာတဲ့ဘုရားချမ်းသာတဲ့ဘိုက်ထဲသွားမွေးဒါနအနေတဲ့ဘုရားစည်ရဲတဲ့ဘိုက်သွားမွေးအဲ့လိုသွားမွေးကြတာအခုမှဓမြအတိုက်ဖွဲရိုက်အဲ့မရဘူးအေးအဲ့ဒါကြောင့်မလို့ဒုဒကာဓမ္မတွေတေကန်ကြီးရဲ့အချိန်မှာနောက်ဆုံးခံစားမယ်ပြဿနာကိုဖြေရှင်းဖို့အတွက်အဘိဇ္ဇာဒေါမနတာကိုပယ်ရမယ်မာသီမာတော့မှာပယ်ရမယ်အဲ့လိုပယ်ဖို့အတွက်ဘာလို့ ਆ လဲဆိုတော့ကာယိစကာယ ानु ပသနာမှာအာနာပါနပထမဇံကိုပြီးတယ်ဒုတိယဇံပြီးတယ်တတိယဇံပြီးတယ်သုတဇံပြီးတယ်အဲ့ဒါကိုအခြေချဲဟောမယ်ဆိုတညနဲ့မရဘူးအဲ့တော့ဆိုလိုရင်းပြောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားရှင်ဒီသတ္တဝါတွေကိုမင်းတို့လိုမလိုပေါ့လိုခြင်းလောဘမလိုခြင်းဒေါသခြေသားတို့တတ္တဝါကိုလောကကြီးကိုမှုေနှောက်နေတာလိုမလိုပဲတဲ့အဲ့ဒီလိုမလိုကိုရှိနေသေးအဲ့ဒီလောကကြီးကဘယ်တော့မှမငြိမ်းချမ်းဘူးမိမိလည်းမငြိမ်းချမ်းဘူးတဲ့ဒကာဓမ္မတွေသေကံကြီးကြောက်ငြိမ်းချမ်းပါမလားအဲ့လိုဆိုဒကာဓမ္မတွေဘာလိုတယ်လဲလောကမှာဆရာကျွန်တော်ကျမတော့ဘဝနေကြီးတော့နော်စားဝတ်နေကြီးတော့တင့်တော်တော့လောက်ပြေလဲပါတယ်သေကြီးကြတော့ပြေလဲရဲ့လားသေးတဲ့ကပြင်းထန်စွာတတ်တဲ့ဝေဒနာနဲ့ရင်ဆိုင်တဲ့အခါမှာချမ်းချမ်းသာသာသိတိုင်းတဲ့ပုဂ္ဂိုလ်ရှိလားရှိရင်စစ်လို့ရတယ်နော်ချမ်းချမ်းသာသာဟာရီယူကြီးကဘလောက်တတ်တာထမင်းစားလို့မရလို့ဇေယျဆန်ကားရဲ့လားအာရင်ကြီးကကုန်းရေလေးတစ်ပေါက်တောင်ဟာမရဘူးဟာမယ်ဆိုရင်နှခမ်းကြီးအသားကြီးကွဲသွားတယ်ခြောက်ကနေတော့အဲ့တော့ဂုံးလေးနဲ့ရေစွန့်နေရတယ်အဲ့ဒီလောက်အာရင်ကြီးကုန်းခမ်းရေဓာတ်လည်းကုန်းခမ်းလေဓာတ်လည်းကုန်းခမ်းဘာသူဤဆိုတဲ့အာဟာရတွေလည်းကုန်ခန်းပြီးတော့မြုံမြုံကြနွမ်းပန်းနေတဲ့အချိန်မှာလဲအသေးကိုမိစားနဲ့ထိုးသလိုမှွေနေတယ်။ဟုတ်ပြီတရား Green Cross ဇေဝရှေယပန်းရှင်တက္ကမကြီးတော်ခင်ဩဂျူအလွန်ချမ်းသာတဲ့တရားမှတက္ကမကြီးတရားကျင့်မှလားဆိုတော့တရားမှမကျင့်ရင်မအားဘူးတဲ့။အဲ့လိုနေရင်နေရနေနောက်ဆုံး40နှစ်မှာအသေးကင်စာဖြစ်အသေးကင်စာလည်းဖြစ်တော့ဇေယုံတက်တယ်။သိမဲ့မနဲ့လဲကြရောကရင်ပေါ်မှာမနေနိုင်ပဲနဲ့ကရင်အောက်မှာထမိန်အင်းကြီးချွတ်ပြီးလူးလိုက်နေတယ်တထေးမကြီးအရှက်ရှိသေးလားမရှိတော့ဘူးနော်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ထမိန်နေအင်းကြီးတွေကမီးလောင်နေတဲ့အင်းကြီးထမိန်တွေဖြစ်နေတော့အတင်းဆွဲချွတ်တော့တာပဲဟုတ်ပြီနော်အေးအဲ့ဒါမှတော့အသေးကင်စာဒီခေတ်မှာကင်စာတွေများပါတယ်ဟ
ဦးဇင်းစေယုံကိုလိုက်ခဲ့တိုင်းမှန်သမျှကင်စားကြည့်ပဲအဲ့မှာကဘာကုလသမဂ္ဂလည်းကြည့်ကြရတယ်ကဘာမှာလူ၄ယောက်ရှိရင်တယောက်ကင်စားဖြစ်မယ်ဟာဦးဇင်းဒီမှာစေယုံနေလိုက်ခဲ့တာအကုန်ကုန်နေပြီလိုက်ကြည့်လို့ရှိရင်ကင်စားကြည့်ပဲအဆုတ်ကင်စားဥမာချင်းကင်စားအသေးကင်စားအဆုတ်ကင်စားအယိုးကင်စားကင်စားတွေကြည့်ပဲနောက်ဆုံးကျမ်းမာရေးဆရာမကျမ်းမာရေးဆရာမတထေးတွေကိုသူကဘယ်ချိန်ပါစားမယ်ဘလို့လေးကြည့်ခံလို့မယ်သူကလို့တဲ့52နှစ်မှာအဆုတ်ကင်စာနဲ့သေးတယ်။ဟုတ်ပြီနော်။အကုံဆောင်တဲ့ပုဂ္ဂိုလ်အဲ့တော့ဒကာဓမ္မတွေအရေးကြီးဆုံးအချိန်အရေးကြီးဆုံးနေရာအရေးကြီးဆုံးပြဿနာသည်နောက်ဆုံးသေမဲ့အချိန်မှာပဲ။သေမဲ့အချိန်ကိုဒကာဓမ္မတွေမရောက်ကြဘူးလား။ရောက်ကြရင်အဲ့တော့ပြင်းထန်တဲ့နှိပ်စက်တဲ့ရက်စက်တဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်တဲ့အခါမှာချမ်းသာမှုရရလား။အဲ့ဒါဘာဖြစ်လို့မရှာသေးတာလဲ။ရပြီးပြီလား။မရသေးဘူးဟုတ်ပြီနော်အဲ့ဒါကိုတို့တရားဓမ္မတွေကမရှာတာမေ့နေတာဒါပဲသူ့ဘောသူစင်းရဲချမ်းသာထားအကုန်ထားလိုက်စင်းရဲတယ်လူလဲသေခံနေအမလေးပြအော်အားမှာပဲချမ်းသာတဲ့တထေးကြီးလဲကဲပါအောင်ကဲပါအောင်အော်အားမှာပဲနော်ဘယင်ကြီးလဲလောက်ကြပါအောင်အောင်းလာရဲ့နားလာရဲ့အော်မှာပဲခိုးတွေလဲလူးလိမ့်နေမှာပဲမသေးခင်ရတာချမ်းသာတယ်အဲ့ဒါချမ်းသာတဲ့ပညာရှိတဲ့ဂုံရှိတဲ့မရှိတဲ့ခွဲကြပြီးတဲ့သေတဲ့မသာသေအောင်တတ်တဲ့ယောဂကြတာခွဲကြတာရှိသေးလားမရှိတော့ဘူးအဲ့လို့ဆိုရင်ဒကာဓမ္မတွေမသေးခင်ခွဲကြတာလေးနဲ့ကြည်နတ်မနေဘဲနဲ့နာငါသည်တနေ့ဘလို့နေနေငါမသာကြီးကသေဝါသွားနေတယ်သေဝါသွားလို့သေခြင်းသေးကရောက်တဲ့အချိန်မှာငါတယောက်တည်းသေမင်းနဲ့ရင်ဆိုင်ရတော့မယ်အဲ့ဒီအချိန်မှာသေမင်းကိုတော်လန်နိုင်တဲ့အာဘာမှမရှိဘဲနဲ့ဒီတိုင်းနေမယ်ဆိုရင်သေးမင်းရဲရဲဆက်ဆက်တတ်သမျှငါတို့အကြော်လော်ခံရတော့မယ်ဘဒူးမှလည်းမျှခံလို့မရတော့ဘူးအဲ့လိုဆိုရင်ဘာလုပ်မလဲတရားကတော့မနာနဲ့လို့မဆိုနာပေါ့ပေါ့နာခြင်းလောက်နာပဲပေါ့ဒါပြင်းနဲ့ငါဘာလုပ်ရမှာလဲဆိုရင်ငါသေးတာပေါ့သေးရမယ်လက်မကြီးရထားပြီငါသေးမိတ်ကြထားပြီသေးကြပေါ့သေးရမယ်အချိန်မှငါပလီသေခြင်းစင်းရင်မှလွန်မြောက်ဖို့အတွက်ငါဆရာကောင်းရှာရတော့မယ်မလိုဘူးလားကြားသလားဒီရောက်ကကလူတွေတော်တယ်ခင်ဗျားတို့တော်တော်ပေနိုင်တဲ့ပုံကိုယ်တွေတော်ပါပြီတဲ့တော်ပါပြီတဲ့နိုင်ငံကြီးသားပီတာပါတယ်ပေလဲပေနိုင်တယ်တေလဲတည်နိုင်ရတယ်သေမှန်းလဲသိရသားနဲ့ရှိရသေးသွားတဲ့ပုံကိုယ်တွေပြုံးပြုံးပြုံးနဲ့သေတဲ့မသာရှိလားပြုံးပြုံးနဲ့သေတဲ့မသာမရှိပါနဲ့အော်ဟဲ့ညီပြီးသေသွားတာအဲ့ဒီမှာခင်ဗျားတို့မပါဘူးလားအမေကိုမပါသလိုပဲခတ်တည်တည်ပဲဗျာဟုတ်ပြီလားပြေးလို့လွတ်မလားအေးအဲ့တော့ပါလေလို့မင်းရင်တရားဆရာရှာပြီဆိုရင်ဆရာကျွန်တော်တို့ကျမတို့ကတော့ဘဝနေကြီးကတော့သူ့ဟာနဲ့သူပြေးလဲပါပြီဆရာရဲ့သို့တော်လဲကျမတို့ကျွန်တော်တို့သေတဲ့အခါကျတော့တတိပြည့်ပြည့်အာနာရှိပြည့်ပြည့်စိဉ္ဇာပြည့်ပြည့်မချိမဆန့်အသေးအသခံရတာတော့အပြင်းထန်သောဝေဒနာပါပဲအဲ့ဒီချိန်မှာအလုံးမစင်းမိဒုံတောက်ပါတယ်နော်အသက်တစ်ချက်မနှဲရှူပြီးအချွေးတွေဆိုးပြီးတကောကောနဲ့ဖြစ်နေတဲ့အချိန်ကိုယ်လက်လေးကတော့မမြောက်နိုင်လို့သူများကအကူကြီးတောင်းရတဲ့အချိန်ဗဇက်လေးမဟာနိုင်လို့ရေလေးနဲ့ဗဇက်ဝန်းလေးနဲ့တုတ်ရတဲ့အချိန်အဲဒီလောက်လောင်မြိုက်ပြီးပူလောင်ပြီးရက်ဆက်ပြီးအချွဲတွေဆုပ်ပြီးအပြင်းထန်ခံစားရတဲ့အချိန်မှာချမ်းချမ်းသာသာနေနိုင်အောင်အဲဒီလိုကြင်ကြီးကြံကြီးရောဆရာမရဘူးလားဆရာမတင်ပေးနိုင်ဘူးလားလို့မမေ့ရဘူးလားအခုကတော့အေးလေးလေးပြီးသွားရတဲ့ရိတ်သာအေးလေးလေးဘယ်သွားရလဲရိတ်သာဟုတ်ကြတာပါသားသူ့ဘာသူကြွားတယ်မရတယ်နဲ့တယ်ဟဲ့တရားဆိုတာကြမ်းကြမ်းမကျင်းရဘူးတဲ့ဟောလာပြန်ပြီတရားဆိုတာကြမ်းကြမ်းမကျင်းရဘူးတဲ့တရားဆိုတာပြင်းပြင်းထန်ထန်မကျင်းရဘူးတဲ့တရားကဘာဖြစ်လဲတခါတည်းမလုံမရှဲ့မကျင်းရဘူးတဲ့တရားကိုကြမ်းကြမ်းကျင်းတာအတ္တကိလမထာနိယောဂာတဲ့ဟောဖယားဟောဒီနာနဲ့မကြိုက်ဘူးတဲ့အဲ့ဒီအပိုင်းလေးတွေဦးဇင်းတို့ရှင်းတဲ့ကမ္မထမ်းသိမ့်မယ်အဲ့တော့မြတ်စွာဘုရားလက်ထက်မှာကာမေတုကာမတုကလိကဏိယောဂတိစ္ဆကပရပိုက်တို့သည်မျက်စိဝိထုသည်အစဉ်အာယုံကိုကာမဂုဏ်ခံသာပြီးစိတ်ကကြည်ပြီးချမ်းသာတယ်။နားသည်နားအတန်စရာတာစရာစရာအတန်နေနားထောင်ပြီးတော့တာယာတဲ့အတန်နေနဲ့နေတော့စိတ်ကလေးကကြည်လင်ချမ်းသာနေတယ်။နှာခေါင်းနဲ့ကောင်းတဲ့အနံ့နေပြူတဲ့ကြောင့်စိတ်ကလေးကြည်လင်ချမ်းသာတယ်။ဗဇ္ဇရှားဝတ်အကြောင်းခံပြီးတော့ကောင်းတဲ့အရာသာတွေစားပြီးတော့စိတ်ကလေးကြည်လင်ချမ်းသာတယ်။ခန္ဓာကိုယ်နဲ့ကာမဂုဏ်นี่တိတ်ကြိတ်ခံစားပြီးတော့စိတ်ကလေးချမ်းသာတယ်အရာမမတရားဖို့တရားနိဗ္ဗာန်တရားတဲ့အရာကိုဘာလဲဆိုရင်ကာမယုတ်ခေါ်တယ်မျက်စိနားနာလျာကိုမနှောဆိုတဲ့ဒီခန္ဓာယုတ်ကြီးကဘာယုတ်ကြီးလဲက
ကာမယုတ်ကြီးဟောပြီလားကာမယုတ်ဒီကာမဂုဏ်တွေကိုလက်ခံရာဌာနကြီးတရားခံကြီးဟောပြီလားအဲ့တော့ကာမိတုကာမဒုက္ခလိကနိယောဂကြီးဟာဒီကာမယုတ်ကြီးဒုက္ခဖြစ်လာရင်ဘာလုပ်ပြရမလဲကာမဒုက္ခဖြစ်အောင်မလုပ်ဘူးလားဟောပြီနော်အဲ့တော့တရားထိုင်ပြီးဆိုတော့ဓာလီဘာဖောက်ပြန်တော့ကာမဒုက္ခဖြစ်လာတော့ကြွားတယ်ကြွားတယ်ကြွားတယ်ဆိုတော့ကာမဒုက္ခကနေကာမဒုက္ခဖြစ်အောင်မကြည့်ဘူးလားအဲ့ဒါကာမဒုက္ခလေးကနိယောဂအချင်းမြတ်စွာဘုရားပြီးတဲ့အထက်မှာကြွားပါလို့မပါဘူးမခံနိုင်တဲ့ဒုက္ခဝေဒနာကြီးကိုသက်သာအောင်ပြင်ပါလို့ဘယ်ဒီသနာမှမရှိဘူးအာမခံတယ်မတော်တော့အခုကဘာလဲအဲကျင်းထန်တဲ့အဲ့ဒါတရားမဟုတ်ဘူးအတ္တကိယမထာနိယောဂတဲ့အဲ့တော့ပြင်ရမယ်ဆိုတော့ကာမဒုက္ခလေးကနိယောဂတွေရောက်သွားတော့ပါလားအဲ့ဒါကြတော့အဖြစ်ပါတယ်မပြောဘူးအตาမြုံနေတယ်ဟုတ်ပြီလားအဲ့တော့အတ္တကိလမထာနိယောဂဆိုတော့ဒုက္ခနာရိယောနော်ဒုက္ခနာရိယောအဲ့တော့အဲဟိနောကမ္မပုရိသေနိကောဒုက္ခအနာရိယောအတ္တကိလမထာနိယောကောစိတ်ကောရုပ်ကောဆင်းရဲဒါဖြင့်တရားထိုင်ပြီဆိုတော့ဓာလီဘာလည်းဖောက်ပြန်တယ်စိတ်ကလည်းဆင်းရဲတယ်အဲ့ဒါကြီးကိုပေးတေပြီးတော့ညှို့ချုပ်ပြီးတော့ယုတ်ကောစိတ်ကောအစင်းရဲ့ပေးခံနေရင်ဘာကျင့်လဲခင်ဗျားတို့ဘာမှမသိဘူးကိုရီးယားကအတွဲလိုက်ပြောဘယ်နှစ်ကဟာပြန်ပြောအကုန်ပြောလို့ရဟမ်အဲ့ဒါအတ္တကိလမထာနိယောဂအကျင့်ကိုရောစိတ်ရောပင်မနေအကျင့်ဟုတ်ပြီလားခန္ဓာကိုယ်ကြီးဝိညာဉ်တက်လာတော့တက်တာအောင်ပြင်ရင်လဲဘာကျင့်ဖြစ်မလဲကာမဒုက္ခလိကနိယောဂအကျင့်မှားသလားမှန်သလားစကြတို့ဦးဇင်းကဒီမှာအချိန်များတော့ခက်ဖြတ်ပြပဲဟောရတယ်။အဲ့တော့ပြင်းနေဆိုတာကမခံစားနိုင်တဲ့စိတ်။ငါကိုကြီးငါပေါင်ကြီးငါဒူပေါင်ကြီးဆိုဆွဲတဲ့ဒိဋ္ဌိသက်တာရာကိုလိုချင်တာကဘာလဲ။မာရုဒီကဒါမှမဟုတ်ခင်ဗျားတို့ဒီဘက်ရကွာနေတယ်။နော်ဘုသူတ္တတွေနေတယ်။သက်တာရာကိုလိုချင်တာလောဘဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာကိုလိုချင်တာဘာလဲ။လောဘတရားကိုကောက်တော့တဏှာရာယံတဏှာပေါင်းတော့ဘွေးကတဏှာသည်ကောင်းတဲ့အသေးသေးအောင်လို့ရှင်နေမကောင်းတာမလို့ရှင်ဘူးအဲ့တော့ဒုက္ခကနေဖြစ်လာရင်ထိုဒုက္ခမှတက်တာအောင်ဒုက္ခဖြစ်တော့မလို့ရှင်ဘူးလားလို့ရှင်တော့ဘာခေါ်လဲတဏှာဒုက္ခဝေဒနာကနေစိတ်ကဘာကူးပါပြီလဲတဏှာကူးပါပြီဝေဒနာတဏှာကူးပြီပြိစ္ဆာသမုပ္ပါလဲသွားပြီသွားတာကတော့ဤသာထဲမှာပြိစ္ဆာသမုပ္ပါဖြတ်ဖို့တကယ်လဲကျင်လဲကျင်ဟောပရိစ္ဆာသမုပ္ပါလဲသွားပြီအတိနဲ့ပြင်အမှတ်နဲ့ပြင်နဲ့ဟောပြင်းနေအတိနဲ့ပြင်တာလဲလောဘပဲအမှတ်နဲ့ပြင်တာလဲလောဘမိုးကုတ်စရာတော်ကြီးကရုပ်နာခြင်းနာပါစီတဲ့စိတ်မနာစီနဲ့တဲ့အောက်ကဓာလီဘဖောက်ပြတဲ့ဒုက္ခဝိနာပေါ်လာရင်သွားမပြင်းနဲ့လေသူ့ဘာဆိုကြိုက်ကြိုက်ခက်ခက်နိုင်နာမီစီလေမိမိစိတ်ကလေးဟူတာပြင်ပါလို့ဆရာတော်ကြီးကခိုင်းတာအခုကရုပ်လဲမနာအောင်စိတ်လဲမနာအောင်ပြင်နေဆိုတော့မှန်ပါမလားသေးကံဤပြင်လို့ရပါမလားဟင်ပြင်လည်းမရဘူးမပြင်လည်းမရတော့အကျဉ်းချဖြစ်လာပြီအဲ့တော့ပြင်နေဆိုတာကနော်ငါကိုဆိုတဲ့ဒိဋ္ဌိတီးမခံခြင်းတဲ့ဒေါသတက်တရာကိုပြုတ်လို့ခြင်းတဲ့လောဘဆိုတော့အာဟုသူစိတ်လားကုသိုလ်စိတ်လားအဲ့လိုဆိုကုသိုလ်အကျဉ်းဖြစ်မလားအာဟုသူအကျဉ်းလားအဲ့ဒါကိုယ့်အောက်တာစက်တာသွားတာကတော့ရိတ်တာတရားအထုတ်တာကုသိုလ်လိုခြင်းလို့ပရိစ္ဆာသမုပ္ပါပြတ်ခြင်းလို့ဟိုလဲကြတော့မခံနိုင်တော့ပရိစ္ဆာသမုပ္ပါလဲ့လာအိမ်မနေရင်လည်းမကြွတယ်မရတယ်နဲ့တယ်လုတ်တယ်ပြင်းတယ်တက်တာရအောင်လုတ်တယ်တရင်ကသူတို့ချမ်းသာသည်တရင်ကချမ်းသာမြတ်စွာဘုရားလိုချင်တာကထာဝရချမ်းသာအခုကခဏလေးပြင်းတော့ခဏချမ်းသာတယ်နောက်တစ်ခါကြိုက်ခဲထုံလာတော့နောက်တစ်ခါပြန်မစင်းရလာပြန်ဘူးလားစင်းရတော့နောက်တစ်ခါပြန်ပြီးပြုပြန်ပြန်ပြီးဆုံးသလားမဆုံးဘူးဖြစ်ပြက်မဆုံးဘူးဟုတ်ပြီလားအဲ့လိုဆိုရင်ပေးတည်ပြီးခိုင်းရင်လည်းအတ္တကိလမထာနိယောဂဆိုတော့အဲ့ဒီနှစ်ခုဟာအစွန်းမလွတ်တဲ့အကျင့်ပဲအဲ့တော့အကြွေဒါလေးပါဖောက်ပြန်တဲ့နေရာမှာလွတ်အောင်ဘယ်လိုလွတ်အောင်မလဲရှင်သာရိပုတ္တရာကစိတ်နောက်ကိုမပါဘဲနဲ့စိတ်ကိုကိုလိုရာနောက်သို့ပါအောင်ကျင့်နိုင်တဲ့ပုဂ္ဂိုလ်ရှိရင်မြတ်စွာဘုရားရဲ့သာသနာတော်ကြီးမှာအရိယာတွေနဲ့ပြည့်စုံနေမယ်တဲ့အရိယာတွေပေါ်များနေမယ်တဲ့အဲ့ဒါစိတ်နောက်ကိုမပါလှုပ်ခြင်းနဲ့ဒုက္ခဝိညာဉ်ပေါ်လာတော့ကြက်ကဲထုတ်ခြင်းလာတော့လှုပ်ခြင်းနဲ့ဒီလိုလေးကြွရင်ကောင်းမယ်ဆိုစိတ်ရဲ့မျောမှန်းရာကိုယုတ်ကြီးလိုက်ပြီးကြွတာဆိုရင်စိတ်နောက်ကိုမပါသွားဘူးလားဒါပြင်အရိယသူတော်ကောင်းကစိတ်ကိုကိုလိုရာနောက်သို့ပအောင်ဆွဲရမယ်လို့မခေါ်ဘူးလားအဲ့လိုဆိုရင်စိတ်နောက်ကိုပါနေတဲ့အကျင့်ဒီအရိယသူတော်ကောင်းအကျင့်ဖြစ်ပါမလားပုရုဇဉ်အကျင့်သွားတာကတော့အရိယသူတော်ကောင်းဖြစ်ခြင်းလို့ရိတ်သားတယ်သွားတာ
ိုလဲကြကောပုရုဇဉ်အကျင့်ငါကိုအကျင့်ကြီးပဲတရားမထိုင်ခင်ကလည်းမခါနိုင်လို့ပြင်းတယ်တရားထိုင်တော့လည်းမခါနိုင်လို့ပြင်းတယ်တိုင်ပြီးတော့ပြန်တော့လည်းမခါနိုင်တော့ပြင်းတယ်စိတ်အလိုတိုင်းလျှောက်ပြီးကြွားတယ်မတယ်နဲ့တယ်လှုပ်တယ်အရိယသူတော်ကောင်းကအဲ့ဒီစိတ်နောက်ကိုမပါဘဲနဲ့စိတ်ကိုကိုလိုရာနောက်ပေါင်းဆွဲရမယ်အဲ့လိုမဆွဲဘဲနဲ့ယုတ်ကြီးကိုစိတ်ကနာကိုလိုရာနောက်ပေါင်းလှုပ်နေတယ်ဒါတရားလားမတရားလားတော့မသိဘူးကိုယ့်အဝရာမွေးကြီးဒီကြတဲ့ပြောသေးတယ်ခန္ဓာကိုညှင်းသိပြီးတရားထိုင်မယ်ဆိုလို့ချင်းငရဲသားတွေတရားရကုန်မှာပေါ့တဲ့နော်အဲ့တော့တိုင်းစဉ်းစားဖို့အလွန်ကောင်းလွန်ပြီအာဟုသူတွေအလွန်ကြီးလွန်းလို့ငရဲပြေသွားပြီးငရဲခံနေတာတရားသွားအထုတ်တာလားငရဲခံနေရတာငရဲခံနေအဲ့ပုဂ္ဂိုလ်တရားရှာနာမှာမဟုတ်ပဲဘလို့တရားရမလဲတရားရှာလို့ရပါမလားအဲ့ဒီမှာခိုးတွေခမရတို့မြင်ရတယ်အောင်နဲ့ရေးဆိုခေါ်ရင်လာတယ်လက်ပေးဆိုပေးတယ်ရှူတိုက်ရင်ကြိုက်တယ်သူ့သခင်မှမသိဘူးလားသိတယ်အဲ့အောင်နဲ့ကိုလက်ပြီးလို့တင်လို့ရတယ်ဟဲ့အောင်နဲ့ကြီးအမြအမြဆိုသူတာတို့ခေါ်လာမခေါ်မနိုင်ဘူးရှားရှိတယ်နားလဲကြားတယ်ဗျာဟုတ်ပြီလားအဲ့ဒါငရေကသူ့လက်ဆိုးတယ်အဲ့ဒီလိုတော့အကျိုးကြောင့်အကောင်းဆုံးမသိပဲနဲ့တကယ်နေလားငါလားအယိုးကြည့်ကြည့်အရေးခံခံတရားကိုမရရအောင်ကျူးစာအားထုတ်တဲ့ပုံစံတွေကြတော့အဲ့ဒါခန္ဓာကိုညှင်းစေတဲ့တရားတဲ့အဲ့ဒါကိုလူတွေကိုသဘောကျအောင်အဲ့လိုညှင်းစေတိုင်းတရားရမှာဆိုငရေသားတွေတရားရမှာမဟုတ်တော့ဘူးအဲ့ဒီတော့ပြောတဲ့ပုံစံအဲ့ဒီပြောတဲ့ဘုရားသေချာပေါ့အပေလေးပါသွားမှသေချာတယ်။ဖျားမကြိုက်သူတော်ကောင်းမကြိုက်တဲ့နော်ညွန်ကြားချက်တွေနဲ့ဒကာဓမ္မတွေဇက်သိမ့်ဇက်သွင်းနေတာ။နော်မြတ်စွာဘုရားကဘယ်လိုကျင့်ရမလဲတဲ့တရားကိုမြတ်စွာဘုရားတရားကျင့်တာတရားထိုင်တဲ့ခန္ဓာကိုယ်ယူတဲ့တရားထိုင်နေနဲ့မှဲ့တွေမွေတွေချင်းတွေကင်းတွေကြိုက်နေပါစေတဲ့။မွေပွေးမွေဟောက်တွေကြိုက်နေပါစေတဲ့ဗျ။ထမပြေးနဲ့တဲ့။သိခံပြီးကျင့်ပါဖះဟောတဲ့တရားကတော့အဲ့လိုပါတယ်အရှင်ပြာမွေမွေဟောက်ကြိုက်တာတော့သိခံပြီးဘလို့တရားချင်းမှမလဲဆိုတော့မရနိုင်ဘူးဆိုတဲ့ပုဂ္ဂိုလ်ကဘယ်တော့မှမရဘူးရနိုင်တဲ့ပုဂ္ဂိုလ်ရမှာပဲမိမိရဲ့အာငါးပုံမှာမူတည်ပြီးတော့ယုံကြည်ချက်သရဝရိယပုံမူတည်ပြီးရတာဒီဝနိုင်ငံမှာမထေရဝါကအသက်ကြီးတော့မှသူသာသနာပုံကိုတက်တယ်တက်ပြီးတော့တရားချင်းတော့ဒီဂရင်းဂရိုင်နဲ့မထိန်နိုင်ဖြစ်တော့တမာရီမရနိုင်ဘူးအဲ့ဒီအချိန်မှာဩငါတော့တရားနာမယ်ဆိုပြီးတော့တနေ့တရားဝဲလဲပြီးတော့သူသွားတော့နောက်ကြတော့ ਨੇ တောဇာကတဏီယာနေတပိတ်ကလေးချပြီးတရားနာတာထိုင်လဲထိုင်လဲရောအောက်ကမွေဟောက်ကကြိုက်ရောကြိုက်လဲကြည့်တော့မွေဟောက်ကြီးဖြစ်နေတော့အာဒီမွေကိုလွှတ်ပြလို့ရှိရင်တော့ချားလူတွေကြိုက်တော့မယ်ဆိုတပိတ်တည်းထည့်ပြီးတော့အဲ့ဒါတိမ့်ထားလိုက်သူကိုသူဆုံးမသူတော်ကောင်းသူတော်ကောင်းသာဆုံးမမှာအခုကဆုံးမမယ်ဆိုပွားပြီးထားအောင်လုပ်ပြီးတော့ပို့ဆုကုနာပေါ့ဩငါသည်အသက်80ကျော်လာအောင်နေခဲ့တယ်သာသနာနဲ့ကြုံပါလေးနဲ့သာသနာရဲ့အမွေကိုမယူဘဲနဲ့ကာမဂုဏ်ရဲ့အမွေကိုယူပြီးတော့ကာမကြုံဖြစ်နေငါနေလာခဲ့တာနှစ်ပေါင်း80ကျော်ပြီဒီပြင်ဘဝတွေဘဝတွေမှာလဲသာသနာနဲ့ကြုံခဲ့ပါတော့လဲပဲသာသနာအမွေမယူခဲနဲ့ငါကာမအမွေယူပြီးကာမကြုံနဲ့နေခဲ့တဲ့ဘဝများလာပြီအဒီဒီခါတော့ငါသည်တဲ့ဖရာရဲ့အမွေနော်တရားရဲ့အမွေကိုယူပြီးတော့သေးမယ်ဟောသူ့ဘောသူမွေးတယ်ငါလည်းအသက်ကြီးပြီတဲ့80ကျော်ကြီးနေလာခဲ့တာသာသနာနဲ့ကြုံပြီးတော့ကာမဂုဏ်နှောက်လိုက်ွားတာတဲ့ဒီအချိန်ကျမှငါတော့အရှုံးမခံတော့ဘူးတဲ့ဘဝတိုင်းဘဝတိုင်းကသားသာမယားသာရှာရင်းနဲ့နော်အဲ့ဒါမွေကြိုက်ခံရတဲ့သေတဲ့ဘဝများလာပြီတဲ့တရားနာပြီးသေတဲ့ဘဝမရသေးဘူးတဲ့သူကိုယ်သူဆုံးမတာမှတ်မိပြီလားယောဂီတို့လည်းသူတော်ကောင်းဖြစ်ခြင်းကိုယ့်ဘာကိုဆုံးမပါဟုတ်ပြီလားသူတော်ကောင်းနောက်လိုက်ချင်းသူတော်ကောင်းတို့ရဲ့အလေးကိုကြည့်မှသူယုံမှနောက်လိုက်ချင်းမင်းပါလဲငါပါလဲညီရပါလဲဟိုကပါလဲရှုပ်ကြပါနှစ်လမ်းတော့ရှိတယ်ရှုပ်တဲ့လမ်းနဲ့ရှင်းတဲ့လမ်းအဲ့တော့မှသူကိုယ်သူဆုံးမပြီးငါအရတော်လေးသာကဲမွေကြိုက်လို့သေးပျောက်လို့ဈေးသွားကူလဲပြန်သေးမှာပဲအဲ့တော့ငါတရားနဲ့သေးမယ်ဟဲ့ဆိုပြီးတော့လုံးဝဆုံးဖြတ်လိုက်ပြီးတော့မထေဟောတဲ့တရားအောင်နားတယ်အဲ့တော့မထေကလည်းဘာတွေဟောလဲဆိုလို့ရှိရင်ရှေ့ရှေ့မထေတွေဟာစုပ်စုပ်ပြပြပေးပေးတူတူတော်တဲ့တောင်ထဲမှာတရားမရမချင်းခြေကုတ်ကြက်ဲဆိုတဲ့သင်္ကန်းကြီးနဲ့ဖြူဖွေးပြီးတော့မုန်းစိတ်မွေးဖြူဖွေးနဲ့နော်ခြေကိုက်မှဲကိုက်နဲ့ဂူရီလောင်နေသစ်ပင်ဒီမှာဘလို့ကြင့်နေဘလို့ဒုက္ခခံနေဆိုတာဟောခုနမွေးကိုက်တဲ့ပုဂ္ဂိုလ်ကအရာဒီအာကြပြီးပီတိတွေဖြစ်နောက်ဆုံးကျပီတိဒုက္ခဧကဂရာဆိုပြီးတော့ဇိုင်ငါ၅ပါးလဲပြည့်ရောဥပိ္ပခာဧကဂရာနဲ့ခွာပြီးတရားရှုလိုက်တာသောတာပတ္တိမေသရာဂါမိမေအနာဂါမိမေဆိုသုံးမဲ့ကူးသွားကဲဒကာရမနေစဉ်းစားပြီကြောက်တာလေမပြည့်နိုင်ပါဘူးဆိုဖြစ်ပါမလားမဖြစ်ဘူးဖြစ်အောင်လုပ်မယ်ဆိုရင်ဖြစ်တယ်အဲ့တော့မြတ်စွာဘုရားကဘာခိုင်းလဲဆိုတော့အဘိဓါဒေါမနတာဝိနည်းဆိုတာပေါ်လာပြီအကဲကြီးမွေကြိုက်တဲ့နေရာကိုနော်
ချမ်းသာကြင်နာကအဘိဓါချမ်းသာရမရလို့မွေစည်းတက်လို့စင်းရဲနေလို့ရှင်ဒေါမနတာအဲ့ဒါကိုဝိနေယခွာပါလို့ခိုင်းတယ်ဝေဒနာခွာပါလို့ခိုင်းတယ်အဲ့ဒါကိုအထာဂရဆရာတော်ကသိအောင်ဘာထပ်ဖွင့်လဲဆိုတော့ဘိဓါဒေါမနတာဝိနေယဆိုတော့ဝေဒနာဝိခံဘိဓွာတဲ့ကြိုက်ခဲထုံကျင်လာတဲ့ဝေဒနာကိုမသွားပြီးတော့ဆက်ဆံနေတဲ့စိတ်ကိုမဆက်ဆံတော့ဘဲနဲ့ခွာခဲ့ပါလို့ခေါ်တာအဲ့ဒါကိုဘိဓါဒေါမနတာလို့ခေါ်တယ်တဲ့တီကာဆရာကဘာပြန်ပြီးအဓိပ္ပာယ်ဖွင့်လဲဆိုတော့ဝေဒနာခွာတယ်ဆိုတာဝေဒနာအမနတိကာရတဲ့ကြိုက်ခဲထုံကျင်နေတဲ့နေရာကိုနှလုံးမသွင်းတာတဲ့အခုတော့တရားတိုင်းပဲသူကြိုက်တယ်ကြိုက်တယ်ကြိုက်တယ်မှတ်တယ်ကြွားတယ်ကြွားတယ်မှတ်တယ်နှလုံးသွင်းတယ်ခွာလဲမခွာဘူးပြီးလဲပြီးတော့တခါလာရင်ကြွားတယ်ကြွားတယ်ကြိုက်တယ်ကြိုက်တယ်ဆုံးသလားမဆုံးဘူးတရားကျင့်တဲ့လမ်းမှားလားမှားလားကိုယ့်ဘာကိုယ်အတွက်ပြီးတော့မှအယူအပြန်ပြောသေးတယ်အသိဉာဏ်သွားမကြည့်နဲ့ကြမ်းနေဆိုတော့သိဉာဏ်ကြမ်းတာဘလို့ကြမ်းနေလို့လာအောင်မေးလို့လားနော်အခုကောင်းပြီတရားအခုတရားထိုင်တဲ့ယောဂီတွေအခုဦးစင်းနဲ့တရားဟောထိုင်တာငြိမ်ငြိမ်လေးထိုင်တဲ့ပုံကိုရှိလားဟိုဘက်လဲလိုက်ဒီဘက်လဲလိုက်ဟုတ်လားငါချောက်ဖို့လားလို့မုတ်လပွေခင်လို့ပြီကျုပ်လောက်တာတွေ့လားကြားတိုင်းနဲ့ဒီတိုင်းမလောက်ဘူးအောက်မှာတော့ဝေဒနာတွေတက်တာပေါ့ဝေဒနာခွာရလေအမနတိကနာနှလုံးမသိဘူးလေဝေဒနာငါသွားကတဲ့ပုံကစောက်တရားမြဆင်းရတာပေါ့အဲ့တော့မှဝေဒနာအမနိတိကာရဝေဒနာကိုနှလုံးမသွင်းနဲ့ဆိုပါလေနဲ့အခုတော့ဘယ်လိုဖြစ်လဲဆိုတော့ဝေဒနာကိုအတိနဲ့ပြင်းနဲ့အမှတ်နဲ့ပြင်းဆိုတော့ဝေဒနာလည်းနှလုံးသွင်းနဲ့စိတ်တော့လည်းကိုပါတယ်မိုးကုတ်စရာတော့ကြီးကရုပ်နိုင်နာပြီဆိုတာကိုတော်လှန်ပြီးတော့ရုပ်လည်းမနာအောင်ရှောက်လို့တယ်ဒီတရားဟုတ်သေးလားဟောပြီးတော့သေကံကြီးကြတော့အဲ့လိုအလိုလိုက်ပြီးပြင်တာသေပွဲကြတော့ဘလို့ပြင်ပြင်လွတ်ပါတော့မလားစီးရတဲ့နှိမ့်ဆက်တဲ့ဒုက္ခဝေဒနာလွတ်လွတ်စရာရှိသေးလားအရိကြမှာအကျဉ်းချဖြစ်မယ်မပြောပါတော့သေးတဲ့တဏှာကြီးနှစ်နာရီလောက်တက်တဲ့ဝေဒနာလေးကိုမှသိခံနိုင်မှုမရှိဘဲနဲ့ဒေါသတွေပဲထွက်လာတဲ့တရားမထွက်လာဘူးလောဘတွေပဲထွက်လာတဲ့တရားမထွက်လာဘူးအဲ့လိုဆိုရင်သေအောင်တတ်တဲ့ဝေဒနာကြလို့ရှင်ဗမာမြတ်မတရားတွေရပါမလဲအပြောကတော့ဒိဋ္ဌိနဲ့အပြောကိုပြုတ်တာတော့လွယ်လွယ်လေးပြုတ်တာဝေဒနာလေးတက်ကောဒိဋ္ဌိအားကပြီးငါမခံနိုင်ဘူးဒေါသနဲ့ပါလာပြီဟုတ်ပြီလားအဲ့တော့ဒကာဓမ္မတွေသတိထားပါအဲ့တော့အရိမထေသည်တဲ့ကြိုက်ခဲထုံကျင်တဲ့မွေစိတ်ကိုနှလုံးမသွင်းမဲနဲ့စိတ်ကိုခွာလိုက်တာခွာလဲခွာပြီးတော့မတိဟောတဲ့တရားရှိစိတ်ကိုပို့တာဝိတက်မတိဟောတဲ့တရားပေါ်မှာဝမ်းမြောက်စရာတွေကိုသုံးသပ်နေတာကဝိစာရဝိတက်ဝိစာရဝိတက်ဝိစာရနှလုံးလဲအကောင်းဟောပီတိဆိုပြီးနှစ်သက်မလာဘူးလားပီတိဒုက္ခဧကကရာစိတ်ကလေးအဲ့ဒီမှာလဲတည်လဲသွားရောဘဝင်ကြသွားပြီးတော့ဥပိ္ပကဧကကရာနဲ့ခွာလိုက်တာခန္ဓာ၅ပါးယုံနာနှစ်ပါးပြင်းနေအဲ့လိုဆိုမွေကိုက်ရင်ထမပြေးရဘူးဆိုတာဘုရားဟောတဲ့တရားမမှန်ဘူးလားသိရင်သွားမကျင်းနဲ့နှစ်နာရီများတယ်ဒီလောက်ဝိညာဉ်တွေတက်တာဘလို့လို့တရားရမှလဲဆိုတော့သူကိုယ်တိုင်မရလို့ရှောက်ပြောတာပေါ့သူကိုယ်တိုင်ဆရာကိုယ်တိုင်သိမခံနိုင်လို့ပြောနေတာသူကိုယ်တိုင်ဒုက္ခဘုံမှာလွတ်အောင်ဝိညာဉ်ကိုမခွာတတ်သေးဘူးဒါအစလေးရှိသေးတာဝိညာဉ်ကိုလည်းမခွာနိုင်သေးဘူးတဏ္ဏာနောက်ပဲလိုက်ပြီးတော့ဤလည်းမသိပဲနဲ့သူလည်းစည်ရဲနေလို့သူနဲ့တိုင်းပြီးတော့ဟဲ့မနိုင်ဘူးနှစ်နာရီပြင်းထန်နေသွားပြီးပြောနေတာဖះဟောဒီသနာနဲ့ကဲ့ရလားစိတ်လောက်စိတ်နောက်ကိုပါမနေဘူးလားပရိစ္ဆသုံးဘဝလည်နေပြီဖះကဝေနာခွာခိုင်းနေသူကပေါင်းခိုင်းနေမြတ်စွာဘုရားကစိတ်ကောက်ကိုပါခိုင်းနေရှင်သာရိပုတ္တရာကနော်သူကတော့စိတ်နောက်ကိုပါတယ်မှားနေတယ်မြတ်စွာဘုရားကဆုံးစားပြီးတဲ့ယဟန်တဘာဟာတမလင်ကိုခွေလိုက်ပြီးတော့မဲ့တရားဖို့တရားမှမရရင်တော့ဒီတင်မလင်ကိုမပြုတ်ဘူးဆိုတာအဲ့ဒီလိုယဟန်ကောင်းနေရှိမယ်ဆိုရင်ငါသာသနာတော်ကြီးဟာနော်သောတာပန်သရာဂံပြီးတော့အင်ကြီးဝတီနဲ့စူပြင်းနေမယ်တဏှာကြီးဖြုတ်ပါနှစ်နာရီဖြုတ်ပါလို့ပါသလားဘယ်ပါဠိတော်မှာမှတဏှာကြီးအဋ္ဌံမရှိဘူးမရမချင်းမထဘူးဆိုတာအဲ့တော့ကွဲတော်ကြနဲ့ပါတော်ကြလှုပ်ပါလို့ဖြုတ်ပါလို့မပါဘူးမဲ့မရဖြစ်ဒီတင်မလင်မပြုတ်ဘူးမထဘူးမလှုပ်ဘူးဧကဘောဘောဓရသာမဏေဒီမလေးဆိုလို့ရှိရင်ခொနည်းနဲ့သမီးပဲရှိသေးတယ်။တဲချောင်းလေးနဲ့နေတာရှင်းတော်တဲ့ဗရာစာရီရဲ့သမဲမလေး။သူဗရာစာကြီးသွားပြီးတော့ကမ္မဏန်းတောင်းတယ်။တောင်းပြီးတော့သူ့ရဲ့ကမ္မဏန်းရည်သားထဲမှာခொနည်းရဲ့လုံးလုံးမလှုပ်မပြုတ်မထစီးမသွားဝမ်းမသွားထမင်းမစားလမ်းမလျှောက်မအိပ်ဘဲနဲ့ခொနည်းရဲ့လုံးကျင့်တာရှိရမြောက်မှာယဟန္တာဖြစ်သွားတယ်။နင်းလားငါလားပို့ပြီးကျင့်ရမယ်လို့တိုက်တွန်းရမယ်အစားနေနေလေးလောက်ကျင်းနေမပြောပါလောက်လေးစူးစမ်းမှုလေးတောင်အများကြီးကြောက်เสียရကောင်းအောင်လျှောက်လို့တော့ဒီသာသနာမှာအရိယာကွယ်ပြီအရိယာကွယ်ပြီလူတွေကလည်းဘုသူဒ္ဓလည်းမရှိဘူး
ခမားတို့အိမ်နေအခုတရားနာတဲ့အိမ်ဒီမှာပိဋကဘာသာပြန်လာတဲ့စာအုပ်တော့ရှိလားမရှိဘူးတဏ္ဍခါတရော5000ဝယ်တယ်2000ဝယ်တယ်ဖဏတ်တန်2000 4000 5000ဝယ်တယ်ကိုရီးယားကအတွဲလိုက်ဝယ်တယ်ကိုရီးယားမိတ်ကဘလောက်ပြီးပြီးဝယ်တယ်အိမ်ကြီးဝယ်စားဘလောက်ကြကြခေါင်းသီးတစ်လုံးဘလောက်ရခေါင်းတဲ့အုပ်ထုပ်ဘယ်နှသိမ့်ပြရပေးရဝယ်တယ်ပိဋကဘာသာပြန်တဲ့စာအုပ်တော့မှမရှိဘူးအဲ့တော့ဘုရားဘာမှမသိတရားဘာမှမသိနိုင်ငံသားအနေနဲ့တွေ့တာတော့မှကိုဘာသာကိုဘာပြောရမှမသိအဲပြောတော့ပြောပါတယ်ဟဲ့ဘယ်နိုင်ငံတော့ရောက်သွားပြီဘယ်နိုင်ငံတော့ US ရောက်သွားပြီဘယ်သူကတော့စင်ကာပူရဒါပဲလျှောက်ပြောနေရဩအခုနိုင်ငံသားလေးတရားလာထိုင်တော့ကြည့်တော့ဩချင်းမွန်းနေတို့နိုင်ငံကငွေလိုပြီးသူများနိုင်ငံသွားရှာတယ်သူတို့နိုင်ငံတရားလိုချင်ပြီးတော့တို့နိုင်ငံလာတယ်ရှစ်ပါးသီလနဲ့တတ်တတ်လို့စားပြီးတော့ယူသီလေးစားလိုက်တာနော်တော်တော်လေးကွာကုန်ပြီအတိတရားတွေဒီຢာထဲမှာတကယ်လဲတရားကြိုးစားအားထုတ်မှုလဲလောက်ကဟဲ့ကျမ်းနာတရားမဟုတ်ဘူးဆိုတော့နုတာနဲ့ငါဘာရပြီလဲမပြောနိုင်ဘူးအာမခံရမယ်ကျမ်းနာကဒီလိုမားတယ်ဆိုနုတာနဲ့ငါလာအာမခံနေလာခဲ့ဒါပေမဲ့ကျမ်းနဲ့နုတယ်ဆိုတာကျင့်စဉ်ကိုပြောပြင်းနဲ့အဖြေကဘာကိုသတ်မှတ်မှာလဲကျမ်းလို့ရတယ်ဆိုတာဘာကိုသတ်မှတ်မှာလဲနုတို့ရတယ်ဆိုတာဘာကိုသတ်မှတ်မှာလဲဆိုတဲ့သတ်မှတ်ချက်စံငိမ့်တော့ရှိရတယ်သတ်မှတ်တာမရှိဘဲကျမ်းနာတရားမဟုတ်ဘူးနဲ့ပြီးသွားရောเอจันจันนุนุอภิโลจินาก็รอขะมะโดทุกข์เวทนาเนตุ้ยซีเยมุชั่วผู้อติตะผู้ดอสังเกงบ่ปอลาอูล่ะตีเดซื่อว่าอยู่จี้ปิ้นท่านตัวไปไนเสร็จตาปิ้นท่านเนทุกข์เวทนาเนตุ้ยลาได้คามาอะริเสกเลียซีเยมุชုံนี่สังเกงบ่หมดอูล่ะอะเดมาบ่เวเนออลิตานาลิตาจอกลิตาเกวาอยู่บาซุโลชิยปะตุบาซุจั่วๆมามา10นาทีจิ๊งๆสะคันบ้อง100จ่อเอาแม้จิ๊งๆออวิเตไดนออวิเตได้อย่ายัดวาเลยဟုတ်ပြီလားအဲ့တော့မြတ်စွာဘုရားကမူကြီးလေးកောင်ပါလေဒီလိုဟောတယ်အဲခုနတော့သုတ်တံမှာမဲ့ကျင်ရင်မွေကင်းတန်းကြိုက်နေပါသေးတယ်သိခံရမယ်ထားမပြေးနေတယ်တရားကျင့်တဲ့ပုဂ္ဂိုလ်ကိုယ့်ရဲ့နားကိုစူးစူးဝါးပြောတဲ့အတန်ကိုလည်းသိခံရမယ်တဲ့တရားထိုင်တဲ့ခန္ဓာကိုယ်မှာတဲ့နာကျင်ခံခဲ့သေလူမတတ်အသက်ထွက်မတတ်အသက်ကိုယူဆောင်နိုင်တတ်တဲ့ဝေဒနာပေါ်လာတော့မှသိခံပြီးကျင့်ရမယ်တဲ့ကဲမနဲ့လေအခုကသိခံပြီးကျင့်ရမယ်လို့ကိုတိမခံမင်းနဲ့ဒေါသလျောက်လောဘလျောက်ကြည့်နေတော့ဘယ်ရဝိပဿနာအစစ်ရှိတော်မလဲ။အခုတော့ရှေ့တန်းနေရောက်လာပြီ။ဦးဇင်းတို့ကနောက်တန်း။ဦးဇင်းတို့ကဒါရှင်းပြောတာကတုံးကြီးနဲ့ငတုံးကြီးဖြစ်နေဘဒူးလာလာမလာလား။ကိုယ့်ဝယ်ကိုယ့်ဝယ်အကြောင်းမဟုတ်ဘူး။ငါသည်မြတ်စွာဘုရားရဲ့သာသနာအရေးမြတ်စွာဘုရားအဖို့မြတ်စွာဘုရားချင်းကြည့်ပြီးတော့ဖျားမကြိုက်တဲ့အလုံးမလုံးမိဖို့မြတ်စွာဘုရားရဲ့တာဝကတွေကိုပရိယေနဲ့လှည့်ပြီးအချောင်သမားဘဝသေမခံမဲ့ဘဝတဲ့ဆွဲတင်တဲ့ဘုန်းကြီးမဟုတ်ဘူး။ဟုတ်ပြီလား။ဒါပဲကြိုးစားတယ်မှန်မှန်ကန်ကန်နဲ့ဖြောင်းအောင်ကြိုးစားတယ်အဲ့တော့ဒကာဓမ္မတွေသေတတ်တယ်ဆိုတာဘာဘူးပြောက်တာလဲဓာလေးပါဖောက်ပြန်တဲ့ဒုက္ခဝေဒနာမှာဟိုလူလေးသက်တာခြင်းနဲ့ဆိုတဲ့တောင်းတတဲ့အဘိဓါဒီလိုမှမရရင်မခံစားနိုင်ဘူးဆိုတဲ့ဆင်းရဲမှုဒေါမနတာအဲ့ဒီနှစ်ခုချုပ်တာကိုအဘိဓါဒေါမနတာချုပ်တယ်လို့ခေါ်ပါတယ်ခိုက်အေးပဲသူတို့ကတော့ခိုက်အေးပဲစိတ်နဲ့ယုံနဲ့ယုံအောင်ကိုယ်ရည်နေမယ်လူတဲ့စိတ်ကအိမ်မှာယုတ်ကဒီရောက်ဘုန်းကြီးတို့ကသွားဟောနေတာပဲဟောပြီလားအခုတော့သင်းကကြမ်းနေဆိုတော့ယောဂီတို့အခုတရားအခုတိုင်းငုတ်တုတ်ထိုင်တော့အောက်ကကြိုက်ခဲထုံကြီးနာတွေပေါ်မလာဘူးလားအဲ့ဒါသင်းဘုန်းကြီးကဟိုဒကမာကြီးကြိုက်ဒီဒကမာကြီးခဲလို့ခိုင်းလာတိုင်သင်းဘုန်းကြီးနဲ့ဗာဆိုင်လို့လေဒါပေမဲ့အဲ့လိုဖြစ်လာတော့စိတ်ထဲမှာဆင်းရဲမှုတွေပေါ်မလာဘူးလားအဲ့ဒါကဘုန်းကြီးကြောင့်ဆင်းရဲတာလားကိုယ်ယုတ်နဲ့ကိုယ်နံဆင်းရဲတာလားကိုယုံကနှိမ့်ဆက်ကိုနံကနှိမ့်ဆက်တဲ့အာယုန်နဲ့ပေါင်းသင်ပြီးတော့ကိုဒိဋ္ဌိကငါခံစားတဲ့ငါလို့ဆွဲတယ်အဲ့လိုဒိဋ္ဌိနဲ့ဒေါသမိရလောက်ပြီးကိုယ့်ဘာကိုစီးရနေတာသင်းဘုံကြီးနဲ့ပါဆိုင်လို့လေဟုတ်ပြီလားအတွေးခေါ်တို့ဗမာလူမျိုးအယံနေတယ်နော်အဲ့လိုတမမကန်ကန်တွေးခေါ်မှမတွေးခေါ်ပြက်ပြက်သားသားမေးရမှမမေးရဘူးအခုခမားတို့အခုတရားသွားရှာတယ်ဆိုတော့ဘာဖြစ်လို့ရှာမှလည်းမသိအဲ့ရလေးကြွားတာပဲနော်ပြန်လာတာဘာရလာမှလည်းမသိဘူးဘုရားကအရေးကြီးတယ်ဆိုတာလည်းမသိဘူးအခုတော့သိပြီသေဘေးဟာအရေးကြီးဆုံးပဲသေချင်းစင်ရမီတောက်တာခြုံငင်းဖို့လောက်အရေးကြီးတာလောကမှာမရှိသေးလဲမရှိတော့ဘူးဟုတ်ပြီနော်အဲလိုဆိုသေချင်းစင်ရမှခြုံငင်းတဲ့အကြောင်းတရားတွေယုံမှဖြစ်တာလားစိတ်မှဖြစ်တာလားကိစ္စယောဂဖြစ်လို့သေတယ်ဆိုတော့ဘာမှဖြစ်တာလဲစိတ်မှဖြစ်တာအကယ်၍မေးစည်းပေးထားတဲ့လူတယောက်ဘိုက်ခွဲမယ်ဆိုလို့ရှိရင်ဘိုက်ခွဲတဲ့ဝိညာဉ်ကြီးစီးရဲလို့ထားပြီးတာရှိသေးလားဟင်ဥမာတချို့ကလေးမွေးတယ်တဲ့
မမွေးနေတဲ့အခါကလေးဘိုက်ခွဲမှုရတယ်တစ်ဝါလောက်ဘိုက်ခွဲပြီးတော့ကလေးတစ်ကိုယ်လုံးဆွဲထုတ်တာအဲ့ပုဂ္ဂိုလ်អော်ပြီးထပြေးလာဘာဖြစ်လို့လဲမစင်းရဲလို့ဒါရင်သေနေလို့လားရှင်နေတာလားရှင်နေတဲ့စိတ်ရှိပါလင်းနဲ့သူစင်းရဲလားအဲ့လိုရှင်စင်းရဲချမ်းသာဆိုတာဘယ်မှာသတ်မှတ်မှာလဲစိတ်မှာမေးစည်းလဲပြေလာရောမစင်းရဲဘူးလားအဲ့လိုဆိုမေးစည်းဆိုတာဘာလောက်တာလဲဆိုရင်အဲ့ဒီစိတ်ကလေးဟာဓွာရကိုလိုက်ညွတ်မဲ့စိတ်ကလေးကိုမညွတ်တော့ဘဲနဲ့သူ့တဲ့တာတဲ့မော်ဖီထိုးရပြီးတော့မော်ဖီမှာဒစိမ့်စိတ်နှိမ့်မြုပ်ပြီးတော့ခံစားလိုက်တာခံစားတော့မော်ဖီဒုက္ခဝေဒနာမှာတဏှာကူးခိုင်းလိုက်တာဒုက္ခဝေဒနာတဏှာကူးခိုင်းတော့ဒီစိတ်ကြီးဘိုက်ခွဲတဲ့ဒုက္ခအယုံကိုညွတ်သေးလားညွတ်တော့မညွတ်တော့မတွေ့ထိဘူးမတွေ့ထိတော့မရရှိဘူးဒုက္ခရတာမရရှိဒုက္ခရတာမရရှိတော့မခံစားတော့မစင်ရဘူးသူ့ပါသူဘာကြီးခွဲတာလဲမသိတော့ဘူးမစင်းရတော့ဘူးနှလုံးမသွင်းတော့ဘူးဟုတ်ပြီလားအဲ့လိုဆိုရင်ယုတ်ကြီးမှစင်းရတာရှိရလားစိတ်မှရှိရလားအဲ့လိုဆိုတရားထိုင်တာနှစ်နာရီကျန်းနေကြာကြာထိုင်တာတရားမဟုတ်ဘူးဟာရီယုတ်ကြီးဒုက္ခရောက်တော့ဘလို့လို့တမာတိဖြစ်မှလဲဆိုတာအဲ့ဒီပုဂ္ဂိုလ်ကအရေးနဲ့အကောင်မမြင်တော့ဘူးတန်လျက်ကိုရည်ထင်ပြီးရွှေသမင်အလိုက်မားတဲ့ပုဂ္ဂိုလ်ပဲဖြစ်နေပြီအရေးနဲ့အကောင်နဲ့မကွဲဘူးဖြစ်နေတာကစိတ်ကိုသူယုတ်ကြီးအကြောင်းကြားနေတာကပုထုဇဉ်ဆိုတာအမှန်မှမမြင်တာပဲအဲ့တို့ဆိုရင်တရားဓမ္မတွေမေစင်းနဲ့တူတဲ့ဇန်နဲ့သိမ့်စည်းလိုက်မယ်ဆိုလို့ရှိရင်အာနာပနာကမ္မဋ္ဌာန်းကိုထူထောင်လိုက်မယ်ခုနကတော့ကြိုက်ခဲထုတ်ကြည့်တဲ့နေရာကိုသွားရတဲ့စိတ်ကလေးကိုခွာပြီးတော့နှလုံးမသွင်းမနဲ့ထားရင်ဒီတိုင်းကြီးလွတ်ထားလို့မရတော့တဏှာရာထားဖို့တော့မလိုဘူးလားလူတွေအတွက်ကြောင့်ဖောင်းနဲ့ပိန်နေမှာထားလဲရတယ်စိတ်ကထားတယ်အောက်ကပြန်ကြတယ်ကိုယ့်ဘက်ကပြန်ပြီးဆွဲတယ်မို့ဟုတ်ပြီလားအဲ့တော့ပဲကြိုက်တယ်ကြိုက်တယ်ကြိုက်တယ်သွားမပြင်းနဲ့နောက်တစ်ခါလဲကြိုက်တယ်ဘယ်တော့မှမပြီးဘူးအကယ်၍အာနာပါနကမ္မဋ္ဌာန်းမှာသိသိမယ်ဆိုရင်မရဘူးလားရတယ်စိတ်ကိုအောက်ကကြိုက်ခဲ့တဲ့နေရာကိုနှလုံးမသွင်းမဲနဲ့လေးနဲ့နာဒီဘွားထိတဲ့နေရာလေးမှာကမ္မဋ္ဌာန်းလေးမှာစိတ်ကလေးကိုတားတာထားတိုင်းနဲ့ရှူရင်းနဲ့ဝေဒနာပြင်းထန်တော့စိတ်ကအောက်ကိုပြန်ရောက်မယ်ဆိုရင်အောက်ကဒုက္ခဝေဒနာဘက်ကသားမလာဘူးလားဥပမာချိန်ဝင်တစ်ဖက်ပေါ်အသားတစ်ဖက်အလေးတစ်ဖက်ရှိတယ်အကျက်အကောင်လုံးထည့်လိုက်တဲ့ဇောက်ထိုးကြီးဖြစ်သွားတယ်ဆိုရင်ကျက်အသားလျှော့မလားအလေးထည့်မလားနှစ်ခုတစ်ခုတော့မဖြစ်ရှင်းအောင်လားအဲ့တော့ဟုတ်လဲချင်းကွင်ညာကဇောက်ထိုးကြီးကြမသွားဘူးလားကြသွားတယ်အဲ့တော့ဟိုဘက်ဒီဘက်ညီအောင်အလေးလဲထက်လဲထည့်လဲရောမျှလဲမျှသွားတော့ချင်းကွင်ညာလေးကပြေးနေလားရပ်သွားလားပြေးသေးလားမပြေးတော့ဘူးအဲ့ဒီလဲဒီလိုပဲဖတ်တာဆိုတဲ့မနောဝိညာဏတတ်တဲ့ရှင်မဲ့မနောတံဖတ်တာသည်အောက်ကရုပ်ကိုလည်းသွားညွတ်တယ်။နာသီဝထိတိလည်းညွတ်တယ်။ကိုယ်ကနာသီဝကိုစိတ်ကိုသိနေတော့နာသီဝရဲ့ထိတိုက်မှုကိုသွားညွတ်တယ်။ကိုယ်ကသရဝိယနဲ့လို့ရှိရင်အောက်ကဝေဒနာရှိသွားညွတ်တယ်။အောက်ကဝေဒနာမှာညွတ်တာများပြီးတော့တကြသားဖြစ်ပြီးတော့ကိုယ့်ရဲ့နာသီဝဘက်ကထိတိဒုက္ခဝေဒနာလေးကတမသာဖြစ်နေဒီချိန်ဝင်ရှာနဲ့တူရင်ဖတ်တာကဘယ်ကိုညွတ်မလဲ။အောက်ကဒုက္ခဝေဒနာများတဲ့ရှိမညွတ်ဘူးလား။ညွတ်မဲ့ဆိုရင်ကိုယ်ကပြန်သိသိချင်းဘာလုပ်ရမလဲ။တိုးပြီးတော့ရှူလိုက်ပေါ့။ဖြည်းဖြည်းလေးရှူလို့ရပါမလားတချို့ကမလေးတရားဆိုတာဖြူချက်ရှူရတဲ့ပြင်းပြင်းကြီးမရှူရဘူးတဲ့ဖြည်းဖြည်းရှူရတာပြင်းပြင်းရှူတာတရားမဟုတ်ဘူးတဲ့သူ့ဘောသူဖြည်းဖြည်းနဲ့ရောရှူကြည့်ပြီးပြီလားကိုယ့်ဘောကိုဖြည်းဖြည်းနဲ့ရှူကြည့်ပြီး3နာရီ4နာရီလောက်ဒုက္ခဝေဒနာနဲ့မှတ်တင်ကြည့်ပါအောင်လားကိုလည်းဘာမှမလုပ်ဘဲနဲ့ပြင်းတာတရားမဟုတ်ဘူးရော့တာတရားလျှောက်လုံးနေတာဘာကြောင့်သိရင်မှပြင်းပြင်းရှူရတာလဲဆိုတာလဲသူလည်းမမေ့ဘူးသူလည်းမသိဘူးသူ့ကိုယ်တိုင်လည်းလွတ်မြောက်အောင်လည်းမကြင်ဘူးနော်ဒေသနာမှာသူပြောတာကမှန်ရဲ့လားလို့လည်းဒေသနာကိုနှံ့အောင်လည်းသူမကြည့်ဘူးမြတ်စွာဘုရားရဲ့ဒေသနာမှာဖြည်းဖြည်းမရှိဝဘူးလို့တော့မဟောပင်နဲ့ပြင်းပြင်းရှူရမယ်လို့တော့ဟောထားတယ်။ဖြည်းဖြည်းရှူမှပဲလို့မဟောထားဘူး။ပြင်းပြင်းရှူရမယ်လို့ဟောထားတယ်။ဘာပြောလဲ။ပရိသတ်မိတ္တမဲမှာဟောထားတယ်။ကြီးခွက်ခောက်တဲ့ဥပမာ။ကြီးခွက်ခောက်ကသာတော့ဒေါင်းလို့အတန်ကျေတယ်တဲ့။နောက်မှတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းတိမ်သွားတော့အဲ့ဒါပတ်တံဗျာလို့ခေါ်တယ်။ပါဠိကိုမြန်မာပြန်တဲ့နေရာမှာမကျွမ်းတဲ့အခါကျတော့အဓိပ္ပာယ်လွဲကုန်အောင်။ပတ်တံဗျာဆိုတာကအစဉ်လို့ခေါ်တယ်။အစင်ဆိုတာကမြင့်ရမနှိမ့်ရသောအစင်တဖြည်းဖြည်းမြင့်ရမတဖြည်းဖြည်းတဖြည်းဖြည်းနှိမ့်လာတာတဖြည်းဖြည်းကျန်းရမတဖြည်းဖြည်းနှုလာတာကျန်းတာလည်းမနေဘဲနဲ့နှုတဲ့တည်းကနောက်ဆုံးရက်သွားတာအဲ့ဒါပတ်တံမြန်လို့ခေါ်တယ်အဲ့ဒါမကျန်းရဘူးနှုနှုလေးဆိုအဲ့လိုသွားပြန်တာမှားသွားရောအဲ့ဒီအတွက်ကြောင့်ဟာကျန်းကျန်းရှူတာတရားမဟုတ်ဘူးဆွဲကုန်တော့ကိုယ်ကိုယ်လည်းနှုနှုနဲ့လှုပ်ကြည့်အောင်လေကိုယ်လည်းနှုနှုနဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်ကြည့်အောင်ဒါဦးစင်းကဝမိကတုတ်တော့အာတိသမတုတ်တာနဲ့ဟောမယ်ဆိုနောက်တော့တဏှာကြီးကနဏှာကြီးလောက်ကြာသွားလို့မရဘူးဓမ္မရုဒီပတ်ပုံတွေနုတယ်အခုတရားနာတဲ့ပုံကိုဒီဘုသူရနဲတယ်ရိသာအတွေ့ကြုံနဲတယ်เนาะအဲ့ဒါခင်ဗျားတို့နဲကြီးနဲ့မနဲနေ
သေတက်လို့အတိမတက်တဲ့ပုဂ္ဂိုလ်ဘလောက်နေနေရွှေပဲဘလောက်ကောက်ကောက်ဂျုံးပြန်ပါပဲတပိတ်တော့လည်းမရဘူးအေးအဲ့ဒါကြောင့်မလို့ယောဂီတို့အခုသေပြီးနဲ့ကြုံလာတဲ့အခါမှာအဲ့ဒီတည်အောင်တတ်တဲ့ယုတ်တရားမှာစိတ်ကိုအာနာပါနာကမ္မထံသို့သိမ့်စီပါအာငါးပါးနဲ့သိမ့်စီပါဖောင်းနဲ့ပိန်းနဲ့သိမ့်စီပါရှေးစိတ်လှုပ်ဝဲပြင်မဲ့စိတ်ကိုနောက်စိတ်မဲ့စိတ်နဲ့အာငါးပါးနဲ့ရှုပါငယ်ဒိဗ္ဗံအာငါးပါးနဲ့ထားပါသူ့ကမ္မထံငါးကမ္မထံညင်းစရာမရှိပါဘူးဟုတ်ပြီလားကမ္မထံဆိုစိတ်ကလေးတည်တဲ့နေရာထားတဲ့နေရာဒုက္ခဝေဒနာမှာဆက်ဆံမဲ့စိတ်ဒုက္ခအာယုံကိုပေါင်းမဲ့စိတ်မှာဒုက္ခယုံနဲ့မဆက်ဆံမဲ့နဲ့ခွာပြီးလို့ရှိရင်အလကားထားလို့မရတော့တနေရာမှာခြိတိုင်းတစ်ခုထားရတဲ့အဲ့ဒါကိုကမ္မထံလို့ခေါ်သည်သူ့ဘာသူဗိုက်ထားတာရှူရှူကြမ်းကြမ်းပြေးပြေးကိုယ်လုံးမဟုတ်ဘူးကိုယ်နိုင်အောင်ထားထားနိုင်ပြီးရောသဘောပေါက်ပြီလားအဲ့တော့ယောဂီတို့တနေ့သေပြီးအတွက်ဆရာရှာဖို့မလိုဘူးလားမလိုဘူးဆိုလည်းနေပေါ့မကြီးမလို့လဲကောက်ကောက်ပြန်ပြီးသေးကြပဲအများကြီးပဲဦးစင်းကဒီမှာအခြေအနေမရှိတော့ဘူးပရိုဂျက်တာတွေမပြဘူးဆေးဦးနေမှာလိုက်ခဲ့တာတွေရှိတယ်အဲ့တော့သေဘေးကိုမိမိငါရင်ဆိုင်ရတော့မယ်ငါဒီကျွေးနေတာလဲမသာအတွက်သွားနေတာလဲမသာအတွက်အိတ်နေတာလဲမသာအတွက်အလုံးလုံးနေတာလဲမသာအတွက်ဟာဒီမသာကြီးရှင်နေသေးတော့အလကားထားလို့မရတော့မသာကြီးကျွေးပြီးတော့နေရတယ်နောက်ဆုံးဒီမသာကြီးသတ်ပြီးတော့သေရမှာဟာဒီတရားနာတဲ့ပုံစံတွေနောက်အနည်းတရားဆိုရှိသေးလားအကုန်သေးမှာအကုန်လုံးသေးမှာသေးကြတယ်ဘာပြဿနာမှပြောမနေသေးမှာသေရမှာသေးကြနေပါလိမ့်နဲ့သေကြတဲ့သေခြင်းဘဝသေဘဝရောက်တဲ့အခါမှာမျှခံမဲ့လို့မရှိဆောက်တရားမရမကြည့်မဆန့်သေရမဲ့ဒီဒုက္ခကြီးမှာလွတ်ဖို့မလိုဘူးလားအဲ့ဒီအတွက်ကိုဘာဖြစ်လို့မရှာကြတာလဲအခုတော့တရားပြတဲ့ဆရာကလည်းဒါကိုမပြောဘဲနဲ့ဟဲ့ဖြည်းဖြည်းချင်းတဏှာကြီးကြွမတော်ပြီသူ့ဘာသူငိုင်ငိုင်ဆိုင်ဆိုင်ဒီကြားထဲပြောသေးရဲ့ကိုကြီးကနေသူများကြီးသွားမှကြောက်ကြမ်းတာတရားမဟုတ်ဘူးအဲ့ဒါညင်းစေတာအတ္တကိလမဏနေရောကိုကတော့ပြည်လိုက်တဲ့ကာမတုခလိုက်ကနေယောဂရမပါလာဘူးအဲ့ဒါထဲမပြောဘူးဦးစင်းတော့ရှူးချဲကျွဲနဲ့ဝေနာတက်လာပြီးပွေးတိပ်ပြီးညှိချုပ်ခိုင်းတာမဟုတ်ဘူးအဲ့ဒီစိတ်ကိုလှုပ်လို့တဲ့ပြင်းတဲ့လောဘပဲလည်းမရောပွေးတိပ်ညှိချုပ်တဲ့ဒေါသပဲလည်းမရောဖဲနဲ့စိတ်ကိုလေးနဲ့နာသီးဘွားထိတဲ့နေရာလေးကိုရောက်အောင်ပို့နေတာအဲ့ဒါကြောင့်ဖြည်းဖြည်းနဲ့ပို့လို့မရတော့အစာပိုင်းကြမ်းကြမ်းလေးရှူတာရှူသိမ့်လို့ရှူတာတန်လို့ရှူတာနောက်တော့ရှူလို့တော့မရတော့ဘူးရက်သွားပါသည်ဟုတ်ပြီလားစက်ဘင်းစသီးတဲ့ပုံကညွန့်ညွန့်လေးနဲ့လွယ်လွယ်လေးနဲ့တက်လို့ရပါမလားကိုယ်ကထိုးထောင်တော့ဖြစ်မလာဘူးလားအဲတက်လဲတက်သွားရှုပ်ခနေပဲပေါ့အစကဒီလိုဖြစ်တာပါလားလို့စလာတဲ့ပုထုဇဉ်ကြီးကစိတ်ကြံစရဲကြံငါနဲ့ဒိဋ္ဌိနဲ့မာနနဲ့လာခဲ့တဲ့ပုံကိုရောနဲ့ဓမ္မယုံနဲ့လာတဲ့ငါနဲ့တဏှာနဲ့ဒေါသနဲ့လာခဲ့တာတွေ့လဲတွေ့ရောငါနဲ့တဏှာနဲ့ဒေါသနဲ့ပဲပြန်တွေ့ပါပဲအဲ့ငါနဲ့တဏှာနဲ့ဒေါသကိုပဲပြန်ခွာပြီးတော့အဲ့ဒါကိုကျင့်နေဆိုတော့အဲ့ဒါကိုပဲတရားကျင့်တာတရားကတတ္တလောဘဒေါသတတ္တမဟုတ်ဘူးပထမဇာ၌ဒုက္ခိတွေအကျွင်းမဲ့ချုပ်သည်ဟောဒုက္ခိတွေဆိုကာယကဒုက္ခဝိညာဉ်မှာမခိုင်းတဲ့ဒေါသပြုနေလောဘချုပ်တာနော်ပထမဇာဧကဂရာရအောင်မနေကြိုးစားရတယ်အဲ့တော့ပီတိဒုက္ခဆိုပြီးတော့အဘိဓါကျန်တယ်အဲ့ဒါကိုပထမဇာပြုတ်ဒုတိယဇာတတိယဇာပြုတ်သတိဇာလည်းကြာရောပီတိရောဒုက္ခရောပြုတ်တော့အဘိဓါရှိသေးလားပထမဇံကဒေါမနတကိုပယ်ပြီဒုတိယဇံတတိယဇံသရုရဇံကဒုက္ခလို့ဒုက္ခကိုပယ်ပြီဆိုအဘိဓါဒေါမနတရှိသေးလားအဲ့တော့မှဥပိ္ပခဝေဒနာအဲ့ဒီတတိကြဓမ္မဝိပဿနာရှုတယ်အခုတော့ပထမဇံနဲ့ပြောအောင်လဲကြွားလိမ့်မလိမ့်နဲ့လုံနေတော့ပထမဇံမရောက်ဘူးဝိပဿနာနဲ့ပြန်ကြိုက်တော့လဲနဲ့နေလုံနေတော့လဲဘာဘာညာမှမဆိုင်ဘဲနဲ့အဲ့ဒါကိုဘာတရားတွေလုပ်ပြီးပြောနေကြလဲတကယ်လဲတိတိကြကြစနစ်ကြနဲ့သေပြီးမှကေတင်နေတဲ့ပုံကိုကြတော့ကျမ်းနဲ့ကြားတယ်ပြောတယ်သာသနာပြုတာလားဖြစ်တာကိုယ်ကိုယ်တိုင်လည်းလုပ်ကြည့်ဦးဆရာဆိုတာကိုယ်ကိုယ်တိုင်ကောင်းကောင်းဆိုးဆိုးအရင်လုပ်ကြည့်ရတယ်ကိုယ်ကိုယ်တိုင်ငါးစီပေါအောင်ကျင့်ထားတာလားလွတ်အောင်ကျင့်ထားတာလားဖះလို့တော့ကြာတွေ့အောင်ကျင့်ထားလားကိုယ့်အကုန်မေးအခုကတော့သင်္ဍန်းတက်ပြီးတရားပြတယ်မြတ်စွာဘုရားလက်ထက်မှာသင်္ဍန်းတက်ပြီးတရားပြတခါမှမကြောက်ပါဠိတော်လည်းမရှိဘူးအဲရှိတော့ရှိတယ်ဖះဟောတဲ့အထက်မှာသာသနာပြည့်မဲ့ဘီ25ကျပ်ထဲမှာတော့ပါတယ်တိလောက်မကျင့်တမာတိမကျင့်ကိုမပွားစိတ်မပွားဆိုလိုတာကတော့ကိုကိုယ်တိုင်ဝိပဿနာတရားမကျင့်မင်းနဲ့သူများတက်ကဝိပဿနာကျင့်ကြီးတွေဟောမယ်ပြောမယ်ပြမယ်အဲ့ဒီသင်္นานမှာတက်တဲ့တပည့်တွေကလည်းဆရာလိုပဲတဲ့ကိုကိုယ်တိုင်ကျင့်ကြံပွားများမှုမရှိဘဲနဲ့တပည့်တွေကိုပြမယ်တဲ့တိလပြတ်တော့တမာတိပြတ်တယ်တမာတိပြတ်တော့သာသနာပြတ်မယ်အခုမဟုတ်ဘူးနောင်ဖြစ်မှာတဲ့ပြောပြပြီးတာတဲ့ကြီးဟောပြီလားခမားတို့ကစာမဖတ်တော့ဘာမှမသိဘူးအေးအဲ့ဒါကြောင့်မတော့ဒကာဓမ္မတွေသေးဘေးနဲ့ကြုံတဲ့အခါမှာချမ်းသာဖို့မလိုချင်ဘူးလားလိုချင်တယ်ဒီပြည်နေရာမှာမရှိဘူးရှိတယ်ဥစဉ်မသိဘူးဒီပြည်နေရာမှာသေခြင်းစေမလွတ်တဲ့နီးပေးနိုင်တဲ့ဆရာရှိတာမရှိတာဥစဉ်မသိဘူး
ဦးစင်းရှိမှာတော့ဆယ်ရက်နဲ့ချင်းအာမခံတယ်အာမခံနဲ့ပြောင်းအလကားလဲကျွေးတယ်အလကားလဲပေးတယ်သေကြောက်တယ်လို့သေပုတ်ချင်းပွားချင်းတောက်ချင်းအယောင်ပြက်ချင်းမချိမဆန့်အော်ဟင်းရချင်းလုံးဝမရှိရဘူးဟုတ်ပြီလားဟုတ်ပါဟုတ်ပါမလားဗျာလို့ဆိုရင်ဒီမှာစာချုပ်ချုပ်တာကျင့်တဲ့ပုဂ္ဂိုလ်ကကျင့်တဲ့တဏ္ဍာနဲ့တူအောင်လာခဲ့။နောက်ဆုံးမိုးရွာရင်တော့မှခွက်မောက်ထားရင်ရေရပါမလား။ရေမရဘူးဒီဖုန်းကြီးကခွက်လံပြီးထဲတယ်မို့။ပြောရရင်တစ်ကြိမ်နဲ့ပြတာနဲ့ခင်ဗျားတို့လွတ်တယ်။တစ်ကြိမ်နဲ့ပြတဲ့ကံနဲ့သေစမ်းကြိုက်တယ်လို့ဘတော်မစင်းတော့။ဒါပေမဲ့တိစရာတွေမှတ်စရာတွေဘုဒ္ဓရာရစရာတွေကျင့်စဉ်တွေကျင့်စဉ်အဓိပ္ပာယ်တွေအခုကျင့်ပြီးတဲ့သဘောတရားတွေဝိပဿနာကြည့်တယ်ဆိုတာဒီလိုပါလား။နောင်ကြည့်ရမှာဆက်ကြည့်ရမှာငါဒါကြံပါလားဒါတော့ပြီးခဲ့ပြီငါဒီတော့ရောက်လာပြီဒါတော့ကြံနေသေးတယ်အဲ့ဒါ၄ပါးတိကျင်လို့ကြည်ကျင်ညံ့ချက်ဖြစ်ချင်းလို့ဆယ်ရက်ခေါ်တာသေဖို့အတွက်ကတော့ဒီကျင်နဲ့ပြတာလည်းလွတ်တယ်နော်အာဘခဏ်နေအေးအဲ့တော့အလကားကျွေးပြီးတော့အလကားပေးပြီးတော့ကျမ်းတာတွေကြာတာတွေနဲ့ရှောက်ပြောမနေနဲ့အသေးတက်လာမတက်လာတာဆုံးပြအကယ်၍ဆရာကအသေးတက်ပါတယ်ဆိုဆရာကိုယ်တိုင်မဟာပလင်၃နိုင်လောက်ချိန်ပြတယ်ဖျားရှိမှမဟာပလင်၃နိုင်လောက်ချိန်ပြခိုင်းဒေါသတွေပဲဖြစ်လာမလားမက်တွေပဲထွက်လာမလားဖို့ပဲခံစားနေမလားတဏှာပဲကူးနေမလားတွေးပါပဲသူ့ဘာသူအကျမ်းနဲ့ကျမ်းပါတယ်ပြောအနုနဲ့လည်းသူကယ်လေသူ့ဘာသူနုလည်းတရားရမှာပဲကျမ်းလည်းတရားတရားဆိုတာတမျိုးတည်းပဲအဲ့တော့သောကပတိတဝါငြိမ့်မနေဘူးလားမငြိမ့်မနဲ့ထားတော့ရင်တော့ဘာတရားမှမရတော့အမှတ်ထားအဲ့ဒါလိန်စားပဲလှုပ်စားကိုယ်လည်းဘာမှမကြည့်ပဲနဲ့ကြားပွဲစားဖခင်ကဒီလိုဟောတယ်မင်းတို့ကဒီလိုဟောတယ်ဟိုကဒီလိုပြောတယ်ကြောက်ပြောသူမပါဘူးเอออุเซนโนก็โกไรป่าวออกจินทาละอะเทเรียสิทธิ์ดิสิทธิ์เล่แท้กั่นจี้ซุเมียนออกปะทาละจี้ทาละอะตะโกลงเมียนเมียนซุเลยตอดะปัตติเมชุบะจั้นซุบิยี้ทาละมานะเดเปียวดาหมอขะมยาโตตนาโลเปียวดาตะเกยอามากันเนเกยไนโลเกยไนเนโลเปียวดาดิปิหนูมะกาวมุโลมะซอโลกูไอ้ดออคูลาเม20นี่เยนี่ญัตนี่อะยอกอะละกาจุบิอะละกาปี้เมเนาะอะดาโลจีนลาจะมะโลจีนเล่มะลาจะเนไอ้ดอโยคีโตเยနောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးပြဿနာပါပါလေ။ easy ဒီပဲ။ခမလူရောက်ကနည်းနည်းဝေးတယ်ဗျ။ဦးဇင်းတို့တရားဟောတဲ့ပုဂ္ဂိုလ်သိတယ်။ဒီရောက်ကနုလားယင်လားတဘာရှိလားမရှိလားဆိုတာ။တရာအားတွေဝိပဿနာနဲ့ဆရာကောင်းတွေနဲ့နေတယ်။ဟောပြီနော်။ဝိပဿနာအင်အားတွေနေတယ်။ဦးဇင်းတို့ရှင်းနေပြီ။နောက်ဆုံးအချိန်နောက်ဆုံးနေရာနောက်ဆုံးအဲနောက်ဆုံးနေရာနောက်ဆုံးပြဿနာကသေခြင်းပဲမဟုတ်ဘူးလားသေခြင်းစီးရဲမှလွတ်ဖို့တဲ့လောကမှာဘာများလူချင်းသေးလဲဟုတ်ပြီလားစီးရဲတဲ့ဘူးလဲနဂတ်မပါတော့ဘာဖြစ်လဲလူတယောက်ကစီးရဲတဲ့နဂတ်မပါနိုင်ဘူးသူဘာဖြစ်လဲဘာဖြစ်ဘူးနေလို့ရတယ်နဂတ်ပန်တော့လဲဘာမှမဖြစ်နေလို့ရတယ်ဆိုးကျူးမဆိုးရလဲဘာမှမဖြစ်ဘူးနေလို့ရလူဖြစ်လို့ရနော်စိတ်မြေကြီးရရလဲပန်စင်းရလဲဘာမှမဖြစ်မပန်စင်းရလဲဘာမှမဖြစ်ဘူးသေးတယ်လို့ရှိရင်စိန်ပြကြီးဆွဲတာလည်းဘင်းကြီးကစားလဲပြောအမလေးအမလေးအော်နေပြီဖြစ်ပြီလောကဆိုတာလွန်လာတဲ့လွန်ကဲပြီးတော့ဆင်မြန်းနေကြတာတကယ်တမ်းကျလူဆိုတာနားငကပေါက်ပဲပါတာနားပိုင်ပြီးရောနကမဖောက်လဲဘာမှမဖြစ်ဘူးကြားရရင်ပြီးရောနားရရင်ပြီးရောမြင်ရရင်ပြီးရောသွားရရင်ပြီးရောစားရရင်ပြီးရောနောက်ဆုံးတော့သေဖို့ပဲတိုက်ကြီးမဆောက်ပါလဲကောက်ရိုးပုံနဲ့သွားနေလဲနှွေးအိတ်ရအိတ်တဲ့ခါအိတ်လို့ပျော်သွားပြီးတာပဲအိတ်ရနိုးအတူတူပဲတကူစာလုံရင်အတူတူပါပဲတတိယဆိုပြီးတော့ဆယ်ကြလဲပုံဝင်နိုင်ပါဘူးဝင်နိုင်ရဲ့လားအပူရီလျှောက်လုံနေတာဘဝဆိုတာသေဖို့အတွက်သေရွာရောက်ဖို့သေညီကရောက်ဖို့အတွက်အဲ့ဒါသွားနေတာတခုပဲရှိတယ်အဲ့ဒါလေးကိုတကူစာဖုံးနိုင်ရင်တော်ပြီတကူစာကျွေးနိုင်သိမ့်နိုင်ပြီးတဲ့အလုပ်လေးကိုလွန်လွန်ကဲကဲသူကဒီလိုလုပ်ရတယ်ငါသူ့တဲ့ဒီလိုလုပ်မယ်နဲ့တက်ကြီးတွေဘုံကြီးတွေပြန်ကြတာဘာမှမဟုတ်ဘူးအဲ့လေအဲ့ဟောတက်ကြီးဘွားလူတွေခေါ်ခေါ်သူ့ဟိုသူယောက်ျားမမေးမှမသိဘူးချမ်းသာတယ်ဆိုပြီးတော့ငကတစ်ဖက်တပိတ်သာဝင်နိုင်လားစိမ်ပြေကြီးတစ်ဖက်ကို30သားဝင်နိုင်လားထမိန်30တယ်ဝင်နိုင်လားမဝင်နိုင်ပါဘူးဗျာဟုတ်ပြီနော်အေးအဲ့ဒါကြောင့်မလို့ဒကာရမပေါင်းသူတော်ကောင်းတို့20နှစ်ရဲ့ညနေကုန်းတလပေါ်မှာတိုက်ကားပြရာရှိအမတ်ကိုတိုက်ရင်ဝေလူဝင်လားအဲ့မှာတက်ခွဲမှ3နှစ်တဲဝိပဿနာဓမ္မကြီးတာအစာကြွေတရားပြီးကိုယ့်ရဲ့အစရဲ့စကံဖွင့်ပါလေအသေးတက်လို့ဤလိုချင်ရင်တော့ဟုတ်ပါမလားဆိုစာချုပ်ထားပါအာမခံနဲ့ပြီးတယ်
အခုလိုကြည့်သေမမဟုတ်ဘူးတော့ရိတ်သာထဲမှာကိုသေပြပြီးမှအဲ့တော့မှဩဘလို့သီးသီးဒီလိုလွတ်ပါလားဒါကဆက်လွာလားဒါကလွတ်ပါလားဒါကွာပါလားလို့ကိုယ်ကိုယ်တိုင်ကွာပြီးနေမဲ့သူ10နာရီမကလို့နာရီ20နေလဲရတယ်မလွတ်ချင်တော့ဘူးအောက်ကဝေဒနာတွေဘလောက်တက်တဲ့စိတ်ကလေးကငြိမ့်ပြီးတော့မလွတ်ချင်တော့ဘူးဟုတ်ပြီလားအဲ့ဒီနီးမလို့ချင်ဘူးလားမလို့ချင်လဲနေဖို့ဗျနေနိုင်တဲ့လူနေဖို့ပေးနိုင်တဲ့လူပေးဖို့ဒီနေ့ညအရေးကြီးဆုံးနေရာအရေးကြီးဆုံးပြဿနာအနော်အရေးကြီးဆုံးအချိန်မှာရင်ဆိုင်ရမယ့်သေခြင်းစည်းရဲမှလွတ်တဲ့တရားတော်ကိုဟောကြားတဲ့အကြွတ်ကြောင့်တရားနာကြတဲ့ရောဂီပေါင်းသူတော်ကောင်းတို့သည်အိုခြင်းနာခြင်းသေခြင်းဘဝရဲ့အဆုံးရင်ဆိုင်ရမယ့်သေမင်းနဲ့တိုက်ပွဲမှာသေမင်းကိုတော်လန်နိုင်ပြီးလင်အနေတက်၍အသေးမြတ်ပြီးလင်ချမ်းသာတဲ့ဘဝချမ်းသာတဲ့သေခြင်းမှာအသင်္ကရတနိဗ္ဗာန်သို့ရလွယ်ရောက်လွယ်မြတ်မောပြီလည်းနိုင်ကြပါစေကုန်သတည်း